ไม่ว่าอะไรไปอ่ะไม่ว่าอะไรไปปีลาตายอ่ะเจ้าว่าไล่แค่แม่กบหมูเอ๊ะเจ้าว่าไล่แค่แม่ต้องอ๋อกบหมูเอ๊ะดีนักกันก็สิลิดูไปอยากตัวมาเลยเฮ้มาเอ๋สาวดูเลยโอเคมีบาเลยปีลาตายอ่ะเจ้าว่าไล่แค่แม่กบหมูเอ๊ะเจ้าว่าไล่แค่แม่ต้องอ๋อกบหมูเอ๊ะดีนักกันก็สิลิดูไปอยากตัวมาเลยเฮ้มาเอ๋สาวดูเลยโอเคมีบาเลยปีลาตายอ่ะเจ้าว่าไล่แค่แม่กบหมูเอ๊ะเจ้าว่าไล่แค่แม่ต้องอ๋อกบหมูเอ
lan pun nabi. Kaisa garo, toro yang nabi ya. Ha, sa lan pun nabi suro. Siamu elonga, ya ane bibo. Hukane ma biaw yao, sya jab yo. Siamu ga yo yo mo bu ya. Sae wai ya pini ra. Ada, jauh jauh mesti layar, nak dia? Oh, jika jika, mohon malu yo. Siamu hati orang cabi, biar hati orang cabi. Tuh si mata cari siapa, siapa, siapa. Oh, dia dia, dia dia. Turu biar dulu. Apa tengah ini yo? Biar saja dulu. Nah, tengah wajah macam ini sih lah. Telat dekat lumba. Sweet jatuh, jatuh, jatuh. Nah, ni dia. พี่อ่ะลุงเนี่ยย่าเนี่ยจะจัดตาเราช่วยลุงมาเลยเนี่ยตลาดราคาสูงตัวลุงมาคุยเมนูเช่าชิ้นงานจ้างเซมิจงซาเลยมิวเลยเงาเขาอยู่คือยี่ทวีสิโอ้กูมวยเชลูเรล่าเบี้ยมวยยาบีน่าเบี้ยมวยยาบีเชลูกับเบี้ยอันนี้บีเด้เต๋อหนูมวยบีเชื่อไม่ใช่เลยว่าเล่นมาลงยาบีเลยเชื่อไม่ใช่เลยว่าเล่นมาลงยาบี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 เชื่อไ
ပဲထွက်သလားတရေပဲဖြစ်သလားမသိဘူးဖော်တဲ့တစ်ခုလုံးတော့ကျုပ်အိမ်မှာပြောတော့မယ်ကိုမူရဲ့ဒီမှာတော်မခဆရာမူဇာပနာကိုမိတိကျူပြင်ရင်အယုံနဲ့ပြားတွေကိုရန်ကုန်ပြူသွားပြစေတော်မခရဲ့ဘာလို့မလို့လဲဥတွေ့ရဲ့ဟိုရန်ကုန်ငါးချက်ကြီးဖျားနာမှာကြကြနနာဥက္ကူသွင်းပြီးကန္တာရီဝိဇ္ဇတို့ဆရာမူဤခန္ဓာဟောင်းအယုံပြတီရှိရဥက္ကူနံလို့ကပီးထုတ်လိုက်ရင်စ
ဆေးဝိဇာလန်းလိုက်တဲ့နောက်တပည့်တွေပူဇော်ရတာဘောဒမကရေကျိတ်တလို့လာလောက်ကြပါဆရာတွေ့ရဲ့ကျိတ်တလို့လာလောက်ကြပါအိုးကိုမူရဲ့ဆေးဝိဇာကြီးရဲ့အသေးထွက်ကြီးရဲ့ကျုပ်ကသာပြီးပြောကိုတော့ရှင်လက်သမိတ်သာတော့ပေးမသွားတော့ပါလားတော်မဆီလီတို့ဘယ်ရောက်သွားပါလိမ့်ဟဲ့လူလေးเอซาเมย์จนอกกอกนี่แหละเมย์เมย์อเมย์โป่นมาทาดูงายังงูเต็ดล่ะเจ็ดตองตองจาบ่ล่ะงางะบะเนกลาเซรันสู่รอเตยโฮเทลมาစပွဲတို့တော့ချက်ကိုမလွယ်ဘူးအဲ့ထဲမှာလည်းမလွယ်မကြံပဲကြံတော့တယ်ဒါကုံငါဘယ်လိုစားမလဲဝိညာဉ်ကဘယ်လိုပြန်ရပါ့မလဲဟေးဟေးဟိုမောင်ရဲ့မင်းဟိုဝိညာဉ်မျိုးကဆရာမူရတာမောင်ရဲ့ဆောင်မလားဟင်ခင်ဗျာဦးလေးဦးလေးကကျွန်တော်ကဩမင်းဖေးအဲ့ဒီကတော့ငါလာတယ်ကွာအဲ့ဒါမင်းကမမှန်းမိဘူးဟုတ်ကဲ့တို့ကမင်းကိုလိုက်ရှာနေတာခင်ဗျာအဲ့ပါလေကောက်ဝတ်တက်ပါเฮ้ยไม่ซ่าบ้าง่ายนี่ล่ะแหกว่าก้าวออกได้ป่ะฮึๆโอเคอูลิเอ้ยเมย์ไม่ชื่อได้นาวเมย์งูกุญีสร้างชอกกูง้ามาตาวันชื่อได้มองซ่าโอเคครับเมย์อะกูยังมาอลุชานนี่ล่ะไม่อยากได้หมดล่ะลูกจนโหไม่อยากเลยปูนี่มาเนี่ยกว่าง้าสิมานี่บ่โอเคครับเอ้ยโหญุ่นเหโหกะลุญุ่นชื่อมาก้ายะซันแกไม่ซ่าเดี๋ยวหอเดมาโดตะคุกุซ้าไปเองอังกฤษอยู่ชังกาวินจี้ยาหรอล่ะดิลุงจี้อ่ะใต้ตะโบก้าวมาล่ะซะแท้ก็โลดุขะยောက်นี่ตรงตะจามันซิ้นเกไล่ตรุเวออมไม่ได้งาบัวงาอีเมียนแม่นี่ล่ะไอ้แม่แม่นี่ล่ะหมอบุหมาวิสาไอ้แม่แม่นี่ล่ะหมอบุยาโอเคดีมาแม่พี่ส่งเนี่ยซินซวยดำเหมี่ยงเลยอะกูเบมาရှိတယ်ဆိုတာแม่ไม่ပြောနိုင်ရင်တော့ไอ้แม่ซูดิตะแกไม่ย่าတော့แม่งาดูตะแกไม่ย่าတော့ခင်ဗျာအဖေဆုံးတော့တော့အကြီးရဆရာတွေအင်းဆေးဆရာတွေတိုက်ဆရာတွေကအဖေပစ္စည်းအားလုံးကိုသူယူလာယူနေအဲ့ဒါဟိုသူပြောတယ်အဲ့ဒီซินซวยดำเหมี่ยงဆိုတာတော့တတိမထားလိုက်ဘူးခင်ဗျာဒီလိုလောက်ပါမောင်ရဲဆောင်ခင်ဗျာအဲ့ဒီဓမြောင်ဥကိုပြန်ပေးရဲ့ဟုတ်ကဲ့ဥကမောင်ရဲဆောင်ကိုရွှေငါအပြား9000 9000အေးဟုတ်ကဲ့အေး9000ပေးဖို့ဥကစိတ်ကူထားကဲဘယ်နဲ့လဲဟုတ်ဥတောင်းတဲ့ပစ္စည်းကျွန်တော်စီမှာမရှိတာအမှန်ပါခင်ဗျာကန့်ကွာမောင်မူရဲ့သားအလားကြီးပါလားကွာဟင်မဟုတ်ရပါဘူးခင်ဗျာဒါမင်းဖေစီကတက်လာတဲ့ညံနေညံတဲ့တွေပေါ့ဟုတ်လားမဟုတ်ပါဘူးခင်ဗျာမဟုတ်ပါဘူးလေခင်ဗျာအေးအဲ့ဒီဓာတ်ကိုမပေးရင်မင်းကိုပြန်မလွတ်ဘူးဗျာပြန်ဒီမှာအေးသာခင်ဗျာကဲလက်ပရိုစီဝန်ကျော်ကောင်နဲ့နာတို့ဝတ်တရုပ်ဟုတ်ကဲ့လာရသားဟောဒီကောင်ကိုနောက်ဆုံးပေါ်တီလုံးစန်းနေနဲ့အသားအရာလေးချော့သိလိုက်ပြစမ်းပါကွာနာမည်ပါအေးကျောက်ကမဝိကာကဲကမိငါ့ဘာကောင်မှန်းလို့နေကွာဟင်ဒီနဲ့တန်းတော့မျက်မလို့နေတာငါ့မဲကွာမင်းမလဲငါတည်းမြောက်မင်းမလဲတည်းမြောက်ကျွန်တော်ဒီမှာမကြည့်ဘူးမမကဲကမင်းမလဲဟဲ့ပမာကြီးတစ်ခွေလုံးဟုတ်ကဲ့ဆန်းနဲ့လိုက်လိုက်ရှာနေတဲ့မင်းမလဲတည်းယုံညူဦးလဲဆိုရငါကွာဟုတ်ကဲ့မဟုတ်ကဲ့မင်းမလဲတည်းမြောက်မရှိပါဘူးခင်ဗျမရှိဘူးမမင်းမလဲတည်းမြောက်မကြည့်ပါဘူးခင်ဗျာတမျောဟာဟာငါဘယ်ရောက်နေတာလဲငါတကွန်လုံးလေးလှုပ်လိုက်တိုင်းအသေးခဲအောင်နာနေပါဘူးလားဟင်ဟင်မရှိမအင်္ဂလိပ်စကူတွေကလာစစ်သားတွေ
ယုံရှာဆက်စပ်တဲ့ကြည့်တယ်နဲ့ငါကိုဝိုင်းပြီးကြည့်နေကြပါလား Hello Batan you're the interpreter one out and do that man in order to get what we want you see especially for your belt the only letter which had been found in his pocket really is the letter which was sent from Germany and it's a secret letter you see hence you can make any kinds of accidents very questions of making necessary investigation in connection with the letter if there is no vital factor during 3 days send an address blow to the jello insane ဒီစာကိုမင်းဘက်ကယူလာတယ်လေဘယ်စာကိုလဲခင်ဗျဘယ်စာကိုလဲခင်ဗျအောင်မဘယ်စာကြီးပါလုံးမနေနဲ့မင်းကန်တော်ကြီးနားမှာအရင်မူပြီးလဲနေခဲ့တယ်မှာလေကျွန်တော်မဟုတ်မင်းရဲ့အစ်ထေကနေပြီးတော့ဒီစာကိုတွေ့တယ်ဘာဖြစ်လို့ညင်းနေရတာလဲကွာကျွန်တော်မဟုတ်ပါဘူးခင်ဗျကျွန်တော်အဲ့ဒီစာကိုအဲ့ဒါဟုတ်အဲ့ဒီစာကျွန်တော်စာမဟုတ်ဘူးခင်ဗျဒီစာနဲ့ပတ်သက်ပြီးကျွန်တော်ဘာမှမသိပါဘူးခင်ဗျဟေးဒီစာကဂျာမနီကနေပြီးပို့လိုက်တဲ့လျှို့ဝှက်စာတောင်ဖြစ်တယ်ကိုလူ။ဗျာ။ကျွန်တော်မင်းကတော်တော့ကိုစပိုက်ပီဇာလေခေါ့ဟင်။ကျွန်တော်စပိုက်မဟုတ်ပါဘူးခင်ဗျာ။အင်မတန်ကောင်းပါတယ်။အင်မတန်မာယာများတယ်။ဒီတော့မင်းကိုအင်းစိန်တောင်ကိုမပို့ခဲ့ဘူး။ဗျာ။ဒီစာနဲ့ပတ်သက်ပြီးမင်းနှုတ်ပြားကနေပြအပြေထွက်လာအောင်။ဟွန်းကဘာသုံးဘာသာစကားနဲ့မင်းကိုမိကုန်ထုတ်ရတော့မယ်။ခင်ဗျာ။ကဲခေါ့။အေးတင်းအေးဟွန်းအေးဟေ့ကမင်းနာမည်ဘယ်သူလဲအေးဆောင်ခွေးမာတာတိတ်မရင်းနဲ့ကောင်မင်းမင်းလေးဗျာကျွန်တော်နာမည်မုံအေးဆောင်ပါခင်ဗျာလို့ပြန်ပြောစမ်းပြန်ပြောစမ်းဟုတ်ဟုတ်ကဲ့ဟုတ်ကျွန်တော်နာမည်မောင်အေးဆောင်ပါခင်ဗျာဒီလိုမပေါ်กว่าငါကိုမှတ်ထားထောင်ကြနှစ်ကြီးတမရှစ်မှတ်ဆိုတာငါပဲငါပဲဟုတ်ကဲ့ဟုတ်ကဲ့ဟေ့ကောင်ဒီနေရာကိုဘယ်လိုခေါ်လဲกว่าထောင်ပါခင်ဗျာထောင်လို့ခေါ်ပါတယ်ဝေးမသာထောင်မှန်းတော့သိတာဗောกว่าသိတာဗောဟဲ့ကဲกว่าကဲဟဲ့ကဲတလိရမေးမေးဒီမချင်းမှတ်ထားဟုတ်ကဲ့အဲ့ဒါမင်းကြီးกว่าမင်းကြီးလို့ခေါ်တယ်မင်းကြီးဟုတ်ကဲ့ဟေ့ကပုံစံခင်ဗျာဘာပုံစံလဲခင်ဗျာအဲ့ဒီပုံစံကွာအဲ့ဒီပုံစံကွာပုံစံဆိုရင်ဒီလိုထိုင်ရတယ်ကွာဩတင်းလင်းကိုထိုင်ခိုင်းပြီးပြီးပါဦးဥစ္စာညာဟေ့ကသိမလားဟုတ်ကဲ့ဟုတ်ကဲ့အေးငါ့ကိုမှတ်တာငါကထောင်ကျနေကြီးသမား၁၂မှတ်โอ้โอเคทมิ้นซ่าได้ตํานานมาซ้องได้ไว้ขุบได้ตัวนี้อ่ะงาตะเบ้นี่มัดอ่ะดีคอนกรีตเยกันนี้อ่ะตูรู้ပြောได้ยีชูได้อุกกาผิดอ่ะงาหลูทองซ้านี่เยกันนี้ตะเป็ดตะเฉ็ดมาแขวกกูสีไก่มีตั้งสีนี่ไล่จ้ะโอเปร่าต้าได้อตายไปเปาะเสียยีค่ะအောင်မခွေးမလာမင်းတို့ခိုင်းနေခိုင်းတာဘယ်လိုချုပ်ခိုင်းလို့လဲခဲကွာခဲကွာခဲကွာတေးပါပြီအမေထောင်မှုကဝင်ကလေးကရက်တိုက်ဆောလာလိုက်ကြတာပါလားတစ်ချက်အတိုးခါတိုင်းငွေတစ်ချက်သာရရင်တော့ငါအခုနေငွေ30လောက်ပိုင်းနေပြီခါချိုးခါချိုးခါထောထောထောအော်ထောင်သားတွေတဒန်းစီဝါကြိုက်ပြီးရေချိုးနေလိုက်ကြဒီလုံးလေးနဲ့လာထက်လိုက်ရမယ်ဆိုရင်တော့တော်တော်ကြီးကောင်းမယ်ရေကတ်ချိုးတဲ့အော်ပရာနေမှာနဲ့အိုးပါတယ်လို့စိတ်လိုက်ကွာစိတ်လိုက်ကွာထောထောဒီအကူလူကသိကြောက်နေရဲ့ထင်တယ်ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကြောက်နေပါတယ်ခင်ဗျတော်တော်လေးအရိုက်နဲ့ခံခဲ့ရတယ်မှတ်တယ်မကြောက်ပါနဲ့ဗျာဒီလိုပေါ့ဟုတ်ဖြစ်လာမှကြောက်နေလို့ကဘာထူးမှလဲဟုတ်ပါတယ်ခင်ဗျစိတ်မငြင်းနဲ့
ဘာမှကိုယုံမဆိုင်နဲ့ကြားလားဟုတ်ကဲ့ကျေးဇူးတင်နေပါဗျာထောင်ထဲဝင်ကလေးကဇက်တိုက်အစော်အမဲ့ခံထားတော့လူတွေ့တိုင်းကျုပ်ကိုလိုက်မြင်ကြီးချင်းနေလားဒါနဲ့မိတ်ဆွေနာမည်ဟာကျောင်းနာမည်အင်္ကာပါအင်္ကာနာမည်လည်းအဆမ်းပါလားအော်အင်္ကာနေ့မှမွေးလို့ပဲဆိုပါတော့ဗျာဟုတ်ကဲ့ဟုတ်ကဲ့အခုလိုကိုအင်္ကာနဲ့မိတ်ဆွေဖြစ်ရတာဝင်လေသားအားလေးတက်ပြီလေဗျာဟင်ခင်ဗျားနဲ့ကြောင့်မိတ်ဆွေမဖြစ်သေးပါဘူးခင်ဗျာမိတ်ဆွေပြား၅ပါးရှိတဲ့နေ့မှာဟုတ်ကဲ့ယတနာရခိတဆိုတဲ့မိတ်ဆွေဥစ္စာပြောက်တဲ့အခါဒုက္ခရောက်တဲ့အခါကူညီကာကွယ်ပေးတဲ့မိတ်ဆွေမျိုးမှကျုပ်ကမိတ်ဆွေလို့ခေါ်ချင်တာဟုတ်ကဲ့ဗျာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့အင်္ဂုတ္တပါဠိတော်နဲ့ဥဒ္ဒရတ္တကထာမှာမိတ်ဆွေကောင်းတို့လိုက်နာအပ်တဲ့အချက်ကိုလည်းလိုက်နာနိုင်ရမှာပေါ့ဗျာ။ကိုင်းကဘယ်နှတန်းဒီစာတင်မှုတည်းလဲ။ကတိကတမေးရုံပဲဗျာ။ဘာဖြစ်လို့လဲခင်ဗျာ။ကျုပ်ခနွားကြောင်းတာဗျာ။အင်္ဂါဆိုတဲ့အကောင်ကိုမင်းကဘာမှတ်လို့လဲ။ဟမ်ဒီကောင်ကနွားကြောင်းသားမို့လို့ဟဲ့။ကောလေကြောင်သားများဆိုရင်မိုးတောင်တက်ပြီးမိနဲ့ရှို့ရဲကွာဒီကောင်ကနွားကြောင်သားပညာရှိကွာသူနဲ့အတူဟောဒီကျိုးရိုက်ထဲမှာလာနေရတာနဲတဲ့ကူတော့မဟုတ်ဘူးမောင်ဟုတ်ကဲ့ဒီမှာကပညာသာရှိတာမဟုတ်ဘူးတတ်တည်လည်းမခေဘူးကောလူကဟုတ်ကဲ့တေးရမှာကိုတေးလောက်အိပ်ရတာလောက်အောင့်မိနေတဲ့လူသားနော်ခံဘူးအမရှစ်မှတ်လို့လူသားရဲ့မျက်နှာကိုခြေရမ်းတော့ကန်ခဲ့တဲ့ကောင်အဲ့ဒီတော့ဒီလိုလူမျိုးနဲ့ကိုလူလူနေရတာဂုံယူစမ်းပါဂုံယူစမ်းပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာကိုလူဒုံဝဲတော်ဟေးဒုံဝဲတော်ဘူးအာဩနေသလားဗျဒီလူကြီးကဘာသာလို့ခေါ်တဲ့ဖြစ်ကြီးသမားအကျဉ်းသားကြီးပေါ့ဩဟုတ်ကဲ့တောင်ကူတင်ချိုင်ကူသူဘရာသာကြီးဗျဩမြိုင်ရာသာတာတေဆိုတဲ့လူတယောက်ကိုလူသားမှုကျူးလွန်အောင်သူစီစဉ်ပေးလိုက်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့လူတော်ကြီးပေါ့ဗျာဟုတ်ကဲ့သူနာမည်ကစိတ်ဖွာတဲ့စိတ်ဖွာဟုတ်ကဲ့ထောင်ထဲရောက်မှအင်္ဂလိပ်စာတွေဘာတွေတော်တော်တတ်ပြီး professor စိတ်ဖွာလို့တောင်းအားလုံးကခေါ်နေကြတယ်ဗျာဒီမဲ့ပြောဟုတ်ဒီမဲ့ပြာตุ่ยกะตะมาดุ๋ยเตียงโกเตียงโกตุ่ยยาบะมาหุ๊ยาเปียนเนเตียงโกหุ๊ทีนี่ตุ๊ซาติตะมามวยตะเลทองเนทองเนตุ๊พี่ตะมาละต้องกะบ่ปาเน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 พี่โอเลพี่ดาบะเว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 เอตุ่นน่ะแม่ก็ดูได้ติจ๋าล่ะตุ่นน่ะแม่ก็ดูได้ติจ๋าล่ะตุ๊บายาตามาลูกตาขอเป็นตาตาดีมาขอเป็นตาเสียกูสိတ်พ้อเนี่ยกูเองงารู้กูอะคูจุ๊บเปล่าได้อภิเพ็ดหาอํานใต้มาเว้ยครับเนี่ยจุ๊บอภิเพ็ดดำหนองนี้ตะเล็กกูไม่ย่าดาเนย้ายแน่หญิ้มปังเกเรลูกยี้อ่ะบดุแล้วสู่ราจุ๊บไม่ตีบ่าวจุ๊บกูตะรีไม่อย่างย้ายปีล้ําหมอปิดท่าတော့ปลิกาพั้นปีกลาสิตะกูปู่เลยกลาสิตะก็ล่ะจุ๊บกูตะชูซูปีอายาปายาย้ายปีอะคูโหลถองแน่ปู่ไล่ตาเว้ยครับเนี่ยโอเคแกแกโกเองอ่ะโซอะเถิดถั่วถั่วได้เซวิซาเสียมูโหลอะเมียก็ပြောနေတယ်หมองเอ๋ဆောင်ရဲ့အဖေဟာဘယ်သူလဲဆိုတာကိုခမားနဲ့ကြုံနဲ့ဆွေးနွေးရင်းအဖေထုတ်ကြသူလားအာဆရာမူဟာလူတယောက်ဖြစ်တယ်ကိုစိတ်ပွားဟုတ်ပြီဟုတ်ပြီဟုတ်ပြီလူတယောက်ဖြစ်တယ်ဆိုတဲ့အဖေကိုပေးသေးချာချာ깟ထားရမယ်နှုတ်လို့ရင်ဝိဇ္ဇထိုလိုလိုသောကြီးလိုလိုအဖြစ်ပြက်တွေကချုပ်တို့ရဲ့အတွေးကိုနှောက်ရှက်နိုင်တယ်ကိုင်ကနော်ဟုတ်ပြီဟုတ်ပြီအဲ့ဒီတော့ကဆရာမူသည်လူတယောက်ဖြစ်၏ဒါဖြင့်ဘယ်လိုလူစားမျိုးလဲအဲဆရာမူဟာအဂိယသမားနဲ့လဲတွဲတယ်ဟုတ်ပြီအဂိယသမားတွေဆေးဆရာတွေတိုက်ဆရာတွေကလဲဆရာမူကိုအဂိယဆရာဆေးဆရာတိုက်ဆရာစသဖြင့်အတီးတီးပြောကြဒီတော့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 ဆရာမူဟာဘာဆရာညာဆရာရဲ့လို့
နာမည်တစ်ခုကိုပြီးပြီးပြင်းပြင်းရထားတယ်လူမဟုတ်ဘောမှန်တယ်तू ဘာမှမဟုတ်ဒါဆိုဆရာမူဟာဘာမှမဟုတ်တဲ့လူတယောက်လို့အဖြေရနေပြီပဲလူတယောက်ဖြစ်နေပါလေဘာမှမဟုတ်ဘူးဆိုတဲ့အဖြစ်ကိုခံယူထားတဲ့လူတွေဟာအစုံတရားဖြစ်တယ်လို့မကြွေးကြော်ရတဲ့လူတွေအထင်ရှားမပြူရဲပဲရှုပ်ဖွဲ့တော့ပြုတ်မှုကိုပြုတ်နေတဲ့လူတွေဖြစ်တယ်ဒီတော့ဆရာမူဒီရှုပ်ဖွဲ့တော့အမှုကိုပြုတ်တော့လူဖြစ်နေတယ်လို့အဖြေရတယ်ဘယ်လိုရှုပ်ဖွဲ့မှုလို့လဲဆရာမူဟာအကြေထိုးတဲ့ဖိုလ်ယုံထဲကိုဝင်ပြီးရွှေပြုတ်လို့လေရှိတယ်ပြုတ်လို့လို့ရတဲ့ရွှေတကြတာတိတိသာအမြဲဖြစ်နေဤဆိုတဲ့အချက်ကြောင့်ဆရာမူဒီရွှေကိုတိကျတဲ့အတိုင်းအတာတစ်ခုနဲ့သာထုတ်လုပ်နိုင်မှုဖြစ်တယ်ပေါ့ဗျာဒီတော့ကဒီတော့ဆရာမူဟာအကြက်သားရှိတဲ့ရွှေချင်းကားကိုအရေးကြိုတဲ့သူပဲဖြစ်တယ်လို့အပြည့်ထုတ်ရမှာဟုတ်ရဲ့နော်ရွှေချင်းကားကိုဒီတိုင်းမရောက်မဲနဲ့ဟုတ်ပြီဆရာမူဘာကြောင့်အရေးကြိုပြီးမှရောက်တယ်လက်ရှိဂလုံးတစ်စိတ်စတဲ့တရားဝင်ရောက်လို့မရတဲ့ရွှေချင်းကားမျိုးဖြစ်နေလို့ပဲလို့သင်္သာနိုင်တယ်ဟုတ်ပြီအဲ့ဒီဒင်ငါဟာဘာဒင်ငါလဲဒီနိုင်ငံကမသုံးနိုင်တဲ့နိုင်ငံသားဒင်ငါဖြစ်ရမယ်ဟုတ်ပြီတနည်းအခြားသောအဆက်အသွယ်မရှိတဲ့တိုင်းပြည်တစ်ခုကရွှေဒင်ငါလို့စဉ်းစားရမယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီဒီတော့တစ်ဆရာမိုးဒီလူတယောက်ဟုတ်တယ်နှစ်ဆရာမိုးဒီဘာမှမဟုတ်တော့သူတယောက်သုံးဆရာမိုးဒီကျုပ်ကတော့သူ့ကိုပြုတ်လို့နေသူလေဆရာမူဒီအခြားတိုင်းပြည်တစ်ခုကရွှေတင်းကားပြားများကိုတရားမဝင်ရှုတ်ခွဲ့အရေးကြိုး၍ရောင်းစားနေသူပဲပေါ့နော်ရွှေတင်းကားဒီအဖိုးတိုင်းဟုတ်ပြီတို့ရွှေတင်းကားကိုဆရာမူအလကားမရနိုင်ဟုတ်ပြီပင်လေရခြားတိုင်းတစ်ပါးကရွှေတင်းကားဖြစ်သည့်အပြင်ဟုတ်ပြီရှုတ်ဝဲချင်းဆိုတဲ့အတွေးခေါ်များအဲအဲ့ဒီအတွေးခေါ်များကိုပေါင်းစပ်လိုက်ပါကဆရာမူဒီကဲကဲမောင်ရေးဆောင်ခင်ဗျာတို့နှစ်ယောက်ကအတွေးခေါ်ဓာခွဲစမ်းသပ်ခံမှာအစမ်းသပ်ခံလိုက်တော့မင်းအဖေဟာပင်လေဓမြတူဖြစ်တယ်ဆိုတဲ့အဖြေဖတ်ခဲ့ပြီပေါ့ခင်ဗျာကဲမောင်ရေးဆောင်ခင်ဗျာဓမြောင်တောင်းပြီးမင်းကိုရိုက်တဲ့လူကြီးကဓမြောင်ပြန်ရရင်ချွေရင်းကပြ900ပေးမယ်လို့ဆိုတဲ့စကားကိုထောက်ပြီဟုတ်ကဲ့မင်းဖေနဲ့ဒီလူကြီးဟာပင်လယ်ဓမြတွေဖြစ်ခဲ့တယ်ဆိုတာရှင်းပါလေဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ပါရှင်းပါလေရှင်းပါအဲ့ဒီဓမြောင်ရဲ့တံပိုးဟာမသေးဘူးလို့လဲသဘောပေါက်ရမှာဟုတ်ပါတယ်နော်ဟုတ်ကဲ့စင်စွဲရိုးမှာအင်းွက်လိုလိုစားရီးတွေ့ဘူးတယ်ဆိုတဲ့မောင်အေးဆောင်ရဲ့စကားကိုထောက်ချက်ကြည့်ရရင်ဟုတ်ကဲ့ဟုတ်ကဲ့ဒိန်နဲ့ဓမြောင်တစ်ခုပေါင်းမှဖတ်လို့ရတဲ့ရတနာလမ်းညွန်မြေပုံတစ်ခုအဲ့ဒီမျိုးပုံတစ်ခုဖြစ်ရမယ်လို့ယူဆရမယ်ပေါ့ဟုတ်ပြီဆရာမူလက်ထက်ကဓမြောင်ကိုလိုချင်နေတယ်ဒီလူကြီးရဲ့လက်ထက်မှာတဲ့အိမ်တစ်ခုရှိနေတာအမှန်ဖြစ်ရမယ်ဒါဆိုရင်ဓမြောင်နဲ့တဲ့အိမ်တစ်ခုကိုဆက်ဆက်ပြီးရလာတဲ့မျိုးပုံညွှန်းတိုင်းရှားပွေနိုင်ဆုံးရှိရမယ်ဆိုရင်ပေါ့လေဟုတ်အဲ့ဒီလူဟာအင်မတန်များပြားတဲ့ယရနာတိုက်ကြီးတစ်ခုကိုပိုင်ဆိုင်သွားနိုင်တဲ့သူဖြစ်ရမယ်လို့ကျုပ်တို့နားလေကြဟုတ်ကဲ့ဒီတော့မောင်အေးဆောင်ဒီတော့ဒီကျိုးလိုက်ကိုရောက်တဲ့လူတွေမှန်သမျှကျိုးပေးခိုင်းရဆိုပါလားကိုရင်ကဒါဆိုသူတို့တရားတော်မှာပေါ့နော်ကိုအေးဆောင်ကလည်းဗျာလောကကြီးမှာရှိသမျှအကုန်သေးရမှာကြီးပါပဲဟုတ်ပါခင်ဗျာအရင်သေးတာနဲ့နောက်သေးတာဒါပဲကွာတော့မပေါ့ဗျာဒါပေမဲ့ခုကိုရင်ကရင်ကိုအေးဆောင်ရာခက်ပါရောလားဗျာကျုပ်ဖြင့်အေးစေးသေးရမလားမှတ်တယ်ခင်ဗျာမြင်တာနဲ့စိတ်မချမ်းသာလိုက်တာလေကြောက်တတ်တဲ့လူကနှခါသေးတယ်တဲ့ကိုအေးဆောင်ရနားလည်ဟုတ်ကဲ့ဟုတ်ကဲ့တကယ်မသေးခင်သင်ရမလောက်ကိုကြောက်တာကအဆိုးဆုံးပြဟုတ်ကဲ့ကဲပါ
ဆုတောင်းလိုက်စမ်းပါဗျာဖြစ်လျာဘွားမှာဟုတ်ကဲ့စင်ဖြစ်ရင်လည်းတိုက်စင်ဟုတ်ကဲ့ကျက်ဖြစ်ရင်လည်းတိုက်ကျက်ဟုတ်ကဲ့ဒေါင်းဖြစ်ရင်လည်းခွတ်ဒေါင်းလူဖြစ်ရင်လည်းတေးရဲသတ်ရဲတဲ့လူဖြစ်ပါစေလို့ဒီကနေ့မှဆုတောင်းလိုက်စမ်းပါဗျာဒီလူတော့ဒေါင်းမင်းရဲ့လူပဲခွင်ကတသက်မှတခါရှာရှာပါပါသေးရဘူးရများကြောက်နေတယ်လူများအိုးပိုက်ဆက်ကြီးလို့မြေနှခါသက်မှသေးရတဲ့လူများအောင်းပင်နေသလားဟမ်ကိုစိတ်ဖွာရကျုပ်ကိုကျိုးပင်းရင်လေဟုတ်ကျိုးကိုတော့ဟိုတတရရကလေးလုတ်ခင်းလာမှာပါအဆုံးအစာတွေထွက်နေတဲ့ဟိုအုံးစံကျိုးမျိုးဆိုရင်ကျုပ်ကရရတယ်ဗျာတော်တော့အောင်းအောင်းစရာကောင်းတယ်လူတွေဗျာတကယ်ပြောတာလားကိုဝင်ပါလေအိုးထောင်းလူဖောက်ပြီးမှုဆိုတာလွယ်ပါမလားကိုလူတော်တော့ဒုံးဝဲတဲ့လူပဲအခုတော့ဒုံးဝဲတော့ဘူးကိုလူအခုတော့ဒုံးမတော့ဘူးကိုလူတို့ပြေးရမယ်ပြေးရမယ်ကိုလူတို့ပြေးရမယ်ဟွခင်ဗျားကလိုက်မလားကိုစိတ်ဖွာအာရုပ်ကလွတ်ရနေပြီဗျအင်းအေးစီစီပဲထွက်ရမယ်လေကိုလူတို့ကထွက်ရင်ကြောနဲ့ထွက်ရမယ်လူတွေဆိုတော့ကကြံနဲ့ကြံနဲ့နော်ကြံနဲ့ဟိုဟိုဟိုကြောနဲ့ထွက်ရမယ်လူတွေဆိုတာကဘာလဲကိုရင်ကဟိုထောင်ထဲကနေကြောနဲ့ထွက်ရမယ်လူဆိုတာကအသက်ခံရတယ်ဗျဟုတ်လားစိတ်အေးအေးနေကြပါဗျာပြီးတော့လည်းပြီးတာပါပဲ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 အေးသူ့နာမည်ကဘယ်လိုပြည့်သိကြသလားကဘယ်နဲ့ဖြစ်ရသလားသူပါရသာမလူတော်သူပါရောမေသာမတိပါအရောသေသာမတိပါအရောသေသာမတိပါဟေးဒီမင်းငင်းကရှိသလားငင်းဆောင်ရှိသလားရှိပါလားခင်ဗျအေးသူတို့နှစ်ယောက်ကိုထုတ်ခဲ့အမေအဖေနာမည်မွေးသက်ကြီးကျူးလွန်တဲ့ပြစ်မှုကိုမေးပြီးလက်ပွေပုံစံယူဖို့မင်းဂျဲလ်ကိုခေါ်ခဲ့ကြကဲဟာကဲဟာခွေးမသားမင်းကြောင့်ငါကြားပြီးပြီမင်းကိုလွှဲတာနဲ့ထောင်ပြောင်းဖို့လာခေါ်တာကန္တနာလုံးဝမကြမ်းရနော်ဖက်ပြင်းမဲ့မကြမ်းနဲ့ငါအင်ကသေသွားမယ်နားလေလားဟဲ့ကောင်မင်းရဲ့တတိထဟောမိတ်ဆွေကြီးကိုအင်ကနဲ့မောင်ရေးဆောင်ပါလားဟမ်ဟုတ်ပါဘူးထောင်ပြောင်းကြမလို့ဒီမရဲ့ဟာလားဟမ်ဒီရဒီရပြီးတော့လဲပြီးတာပါပဲပြီးတော့လဲပြီးတာပါပဲဗျို့ဟုတ်တယ်ကိုစိတ်ဖွာရေးပြီးတော့လဲပြီးတာပါပဲပြီးတော့လဲပြီးတာပါပဲခင်ဗျားလေးဘာပြီးတော့လဲပြီးတာပါပဲလဲအတိတ်ပဲမရှိအချုပ်ကားပေါ့တက်ကျုပ်တို့ပြောင်းပေးမထောင်ကဒလာဘက်မှာရှိလို့ကျုပ်တို့ကတာမန်နဲ့ခေါ်လာတာလားဟင်ဒါပေါ့ဒါပေါ့ကဲစင်းကြဗျာဒလာရောက်ပြီအဲဗိုလ်တက်တို့လည်းကြိုနေတကူဗျာကြိုရမယ်ဝန်တရားကရှိပေတာကိုဗျာဆရာကိုရင်ငါရောကြကိုကြီးဆောင်ရောလက်တွေတွေအကုန်လုံးဖြုတ်ပြီးပါပြီ။ခင်ဗျားတို့သွားကျင်တဲ့နေရာကပြောပါတော့။ဗျာ။သွားကျင်တဲ့နေရာသွားနိုင်ပြီ။ဟုတ်ကဲ့။ဟုတ်လား။ဟုတ်ကဲ့။လို့ကျွန်တော်တို့ထောင်ပြောင်းတာဆို။ကျုပ်တို့ကဆရာကိုစိတ်ပွားရတဲ့တပည့်တွေပါ။ဆရာကိုစိတ်ပွားအစီအစဉ်ရထောင်ပြောင်းဝရမ်းပုံစံနဲ့တရားသူကြီးလက်မတုတစိတ်တုံးအတုတွေကိုအသုံးပြုပြီးထုတ်ခဲ့တာပါဗျာ။ပြီးတော့လည်းပြီးတာပါပဲဗျာ။ဩအေးလေ။ပြီးတော့လည်းပြီးတာပါပဲဗျာ။အမေကိုရေးဆောင်ကဘယ်ဆိုးလို့လဲ။ဗာပြီးတာလေဗျ။ဟုတ်။ခြာပြီးတာလေဗျ။ဟောဗျာ။ဒီဖဲတို့တွေအယူကောင်းနေဒီပလီတွေကဘာလို့ပူလဲကိုရင်က။ခင်ဗျားနဲ့ကျုပ်မျက်လှပြစားမယ်လေ။ရရ။အစ်ဘော။ခင်ဗျားကတပည့်အောင်ဆောင်ပြီးကျုပ်ခိုင်းတာတွေလို့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျားနဲ့ကျုပ်ကဝရမ်းကြီးကြီးဆိုတော့ဟောဒ
ီနီးနဲ့ရှောင်းဝတင်းရတာအကောင်းဆုံးဖြစ်တယ်လို့ဟုတ်ပါဟုတ်ပါဟုတ်ပါလားစားစီတို့လမ်းစီတို့လည်းမပူရတော့ဘူးပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲစိတ်ကမ်းမြို့လူတွေမှာအဲ့ဒီလိုမျက်လှည့်ပြရင်အေယာဝရီမြစ်ကိုဆန်တက်ပြီးဟုတ်ကဲ့ခင်ဗျားတို့ပွင့်ပြူမြို့ကိုသွားမယ်လေညာပွင့်ပြူကိုအင်းပေါ့ပွင့်ပြူဘာလို့သွားမှာလဲကိုဝင်ကကျုပ်ကိုကိုဝင်ကလို့မခွန်နဲ့တော့ဗျာဩခုချိန်ကစားပြီးမျက်လှည့်ဆရာမိုးသီးလို့ခေါ်ကိုမိုးသီးဟုတ်ပြီဟုတ်ကဲ့ဆရာကိုမိုးသီးခင်ဗျားနာမည်ကိုဟုတ်ခင်ဗျားနာမည်ကိုအော်ရလို့ပြောင်းခေါ်မယ်ဟာဘာလဲအော်ရဆိုတာဩအံအော်လောက်အောင်များပြားတဲ့ယရနာတွေရမှာမို့အော်ရလို့ခေါ်တာဗောဗျာယရနာတွေရမယ်ဓာတ်ပေါ့ဓာတ်ပေါ့ခင်ဗျားအဖေအနှစ်နှစ်အလားလားကစူးစမ်းရှာဖွေပြီးမရခဲ့တဲ့ယရနာတွေကိုဟုတ်ကဲ့ဟုတ်ခင်ဗျားရတော့မယ်လीဟာအဲဒါကြောင့်ခင်ဗျားနေခဲ့တဲ့ပွင့်ပြူမျိုးကိုသွားပြီးဟာခင်ဗျားအဖေအမြဲဆောင်ခဲ့တဲ့စင်စွဲတမြောင်လေးကိုရအောင်ရှာရမယ်ကိုဩရာရေဟုတ်ပါခင်ဗျာအလုံးမြင်ရတဲ့အတိုင်းပါပဲပရိသတ်များရှေးမှောက်မှာဟောဒီလူရဲ့ဘိုက်ကိုဓာတ်နဲ့ခွဲပြီးဥတွေလဲထုတ်ပြပြီးပါပြီကျွန်တော်ဂါထာမန်းလိုက်ပြီးပလွေမှုတ်လိုက်တာနဲ့ဒီလူဟာအကောင်းပဂရိအတိုင်းအသက်ပြန်ရှင်ပြီးထထိုင်ပါလိမ့်မယ်ကဲကြည်ကျင်တဲ့ကလေးတွေလက်ခုပ်နဲ့နဲ့တီးပါอมกรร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 มิอาเฮเสียอาตะโกจี้เดโมดีอาลาเสียอาเมงาเมวิญญ์อตุวิญญ์อควางาไข่นาลุเฮกุงงตกถะดาเฮตีตวาเรลูจีเปียชินลาบิโดอีหนอเมเลเสียกุมูตีอาไส้จ่อลาเบนหนอดาอุลันหนีพี่ยามเเกวเฮแกแกปริตาจิครับเนี่ยครับจนเสียโกโมซีอนาอยู่ตรงเสียก้องตะเป็ดปานก้องปานซูซุโลจนก็เลยเนี่ยแหละตะกั่วนกั่วแล้วก็ปะปะสิครับเนี่ยเอ้าจริงๆแล้วคลีนมาสิเล็กขุกคลีนมาซะไปครับเนี่ยเล็กขุกคลีนมาซะจ้ะบาโอ้มาจริงๆแล้วหลุนมาสิเล็กขุกที่จ้ะบาครับဟုတ်ကဲ့ဒီလောက်ဆိုသဘောပေါက်ပါပြီခင်ဗျဟုတ်ကဲ့ဟုတ်ကဲ့အခုလိုအားပေးကြတဲ့အတွက်ကျွန်တော်ကဇွတ်ပဲပြတော့မယ်ခင်ဗျအဲ့ဒါကျွန်တော်နာမည်ကရောပြန်ဩရပါဘာဖြစ်လို့ရောပြန်ရတယ်ဆိုတော့တယောက်တည်းပြန်သရေချောင်းမှာဆိုတော့ခင်ဗျရည်ကြပြောတာကရည်ကြပြောတာပါဟောဟောဒီနာပဝင်းညင်းထဲမှာစနေကြိုးတတ်တဲ့လူများရှိရင်စီဝိုင်းတဲ့ကိုဝင်ခဲစားမှာဝင်ခဲစားမှာဟမ်ချင်းတော်တောင်မှုလေးကြိုးတော့ဝယ်ချင်လို့ခင်ဗျနောက်တာပါခင်ဗျာနောက်တာပါဟောနောက်တစ်မျိုးကအစိပ်ပြင်းတဲ့မွေလောက်ကိုတော့ကျွန်တော်ကစကားထဲမှာထဲ့ကိုမပြောဘူးခင်ဗျဟမ်ငကားပစက်ထဲမှာကျွန်တော်လည်းကိုထဲ့လိုက်အဲ့ဒါငကားမကိုက်စီရဘူးခင်ဗျအဲ့ဒါလို့နော်ချုပ်ကငကားတကောင်ရဲ့လေးပင်ကိုပြတ်လာဖះကခေါ်ပကအဖွဲ့ထော်ခဲ့ရတယ်ခင်ဗျာကဲဝန်တာပါခင်ဗျာကဲမြင်းလက်စပြပါတော့မယ်ဟောဒီကျုပ်ကိုဟမ်ပဇာတဲ့ကမျိုးချပြီးတော့ကျွန်တော်ဂျိုင်းနေရထုတ်ပြမယ်ခင်ဗျာအစမ်းတစ်မျိုးနဲ့ဝမ်းစုံမလိုက်ပါဆရာရေဝမ်းစုံမလိုက်ပါဟိတ်အချ်လောင်ဟိတ်အရှက်ခွဲတာချိန်ရဲမှာကမန်ကန်ဖြတ်လာနေလားကျဲဦးမို့ကိုနဲ့တမ်းမရသည်ဖြစ်လာတာဘူးဒီလိုရှိပါလားခင်ဗျာဒီလိုဟိုကျွန်တော်ဟေးရှောက်ကျိုးနဲ့တော်ရမြဲလေဆရာဟေးငါအသက်80ကျော်လာပြီကွာဟိုကျဲဦးကိုတမ်းမရသည်ဖြစ်အောင်လုပ်နေတဲ့ကောင်ဒီတစ်ခေါက်ပဲရှိတယ်ဟေးအာကြီးတော်တဲ့နင့်မဲ့ကလေးနဲ့ကွာခင်ဗျာဟာဟာဟိုမ
ွားလူပြောက်လာနေဆရာကမူသည်ဟုတ်ပြီဗျို့ဆရာစိတ်ဖွာစီကလွတ်လိုက်တယ်လူပဲဗျညာဘယ်လိုလုပ်ပြီးတိတာလဲဆရာကမူသည်ရဲ့ဩခင်ဗျာလေညာဥမာကြည့်စမ်းညာဘက်ခြေချင်းကမှတန်ကျိုးခတ်ထားခံလို့ပုန်းနေတဲ့ဒဏ်ရာတွေတွေ့တယ်မှာဟုတ်သားပဲအဲဆရာစိတ်ဖွာလွတ်လိုက်တဲ့ထောင်တွက်တယောက်ဖြစ်မှာလေကြတယ်ဗျို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပြီးတော့လဲပြီးတာပါပဲဗျာဟင်ဒါဆရာစိတ်ဖွာတင်လိုက်တဲ့အဘိဓမ္မာဆန်းဆန်းနှုတ်ဆက်စကားခွက်ပဲဖြစ်ရတယ်ဆိုပရိုဖက်ဆာကြီးကလွှတ်လိုက်တာဗျာခမ ्या တို့ဆောင်ဖို့အင်မတန်စွမ်းတဲ့အင်ပြားလေးနှစ်ချက်လဲပေးလိုက်သေးတယ်ရော့ဒီမှာအင်းခွက်ထဲမှာရေးထားတဲ့အခရာတွေကအတိတ်ပဲတဲမရှိလာဘူးဗျာကြီး33လုံးကိုပြောင်းပြန်ပြန်ဖတ်လိုက်ရင်အော်ခင်ဗျားနာမည်ညိုသစ်ဟုတ်ကဲ့ဟုတ်လားဟုတ်ကဲ့အာတင်ဟုတ်ကြပါလားအတိဘယ်ပြေဆုံးဖတ်လိုက်တော့ပထမအင်းချက်ကဓမြောင်းငါရကြီးမှရှိမယ်လို့အတိဘယ်ရဒုတိယအင်းချက်ကညိုသစ်အဲညိုသစ်ကိုစစ်ဆေးပြီးခေါ်သွားဆိုတဲ့အတိဘယ်ပေါ့ဟုတ်တယ်မလားဟုတ်တယ်မလားကိုညိုသစ်ဟုတ်ပါတယ်ဟုတ်ပါတယ်ပြီးတော့လည်းပြီးတာပါပဲဗျာပြီးတော့လည်းပြီးတာပါပဲဗျာပြီးတော့ပြီးတာပါပဲပြီးတော့ပြီးတာပါပဲကဲကိုဩရရဲ့ဖြစ်ကြောင်းကုံစင်ကတော့ဒါပါပဲပြုဟုတ်ကဲ့ကျုံနဲ့ကိုဩရကိုစားရန်ကုန်မှာရှိနေတဲ့အဲ့ဒီဓမြောင်လေးကိုခင်ဗျားစုံစမ်းပြီးရအောင်ယူခဲ့ရဘယ်နဲ့လဲလုံနိုင်မှာပြီးတော့လဲပြီးတာပါပဲဆရာကိုမူဒီရဲ့ကျုပ်ကလည်းအင်ငါဆိုတဲ့နာမည်ကိုဖျောက်ပြီးမူဒီလို့ပြောင်းထားပြီဩဟောဒီကကိုရေးဆောင်ကိုလည်းကိုဩရလို့ပြောင်းထားပြီဟုတ်ကဲ့အဲခင်ဗျားကလည်းနာမည်ပြောင်းရလိမ့်မယ်ဗျလှုပ်ဆမ်းပါဆရာကိုမူသည်ရဲ့တိုက်တော်လှုပ်ဆမ်းပါကျုပ်ကတော့ဒီတစ်ခါနာမည်ပြောင်းရရင်နာမည်ပေါက်20ကျော်ပြီဗျ20ကျော်ပြီအဲအရင်တစ်ခေါက်ကထောင်ငှအတွက်တုန်းကဘာလဲထောင်ငှအတွက်တုန်းကတော့ဟိုငတူညွန့်ဝင်ဆိုတဲ့နာမည်ကနေပြီးစံချပလင်းကျော်ကောင်ဆိုတဲ့နာမည်ကိုပြောင်းလိုက်ရသေးတယ်ပြောင်းလိုက်ရသေးတယ်လှုပ်ဆမ်းပါအောင်ဗျာဟမ်ထောင်ကိုမကြာခဏသွားနေနေဆိုတော့ဘာလုပ်လို့လဲကျုပ်ကပခိုးလိုက်ဗျာပခိုးအာမကိုကိုကိုတခိုးလေးပါလိမ့်နဲ့ကြည့်ကြလာရည်လားဗျာဟင်ဘုရားစူးရပါစေရကိုမိုးကြီးရကျုပ်ကတခိုးအစ်စ်ပါဗျာဒီမှာကြွားပြောတာမဟုတ်ဘူးเนาะတခိုးပညာနဲ့ပတ်သက်လို့ကျုပ်ရဲ့ဥပစ္စေဆရာက3000ခွေကဝတ်တလုံးဖုံးလျှောက်กินပါတခိုးအခြေခံပညာမလုံလောက်သေးတာနဲ့ကြံတော်ဝါကဆရာကြီးခွဲ့အေးကျော်စီမှာ3နှစ်တုံးမူပညာရေးတောက်ဆုံပြီးဆရာကိုယ်တိုင်ကငါတပည့်ပညာပြည့်စုံပြီးခိုးစားပြီးတော့ဆိုမှခိုးစားတာပါဗျာတခိုးကောင်းတယောက်ဖြစ်နေတဲ့ဇာတာဆန်းလက်ပါမပါတွေ့ဆက်ပြီးမှအိမ်ကန်နီးချက်ဖြုံနီးတော့ဖွင့်နီးဖောက်ထွင်းနီးထွက်ပြေးနီးပါဆိုအောင်တင်ပေးခဲ့တာပါဟိုမကြသေးခင်ကပဲခိုးဝဲချင်းဆိုင်ရာမဆုံးရှုံးနိုင်သောလောကသဘောတရားများဆိုတဲ့တခိုးကျန်းတဲ့ကျန်းကိုပြုစုပြီးဆရာကြီးစင်တင်ပြထားတယ်တင်ပြထားတယ်ကျုပ်ရဲ့ကျမ်းသာအစဉ်အတန်းမြည်ပြီးဆိုရင်လေကျုပ်ကတခိုးပါရကူ PhD ပွဲ့ပေးပါလိမ့်မယ်ဗျတိုက်ပြီဟေ့ဒီလူမျိုးမှငါကအထင်ကြီးတာမင်းကနာမည်ပြောင်းမယ်ခင်ဗျာတခိုးတယောက်အတွက်လုပ်ငန်းခွင်နဲ့လိုက်တဲ့နာမည်ပေးရရင်ဒီနေ့ကစပြီးမင်းနာမည်ကိုတစ်တာလို့ပြောင်းခေါ်ပါတစ်တာဓမြောင်ရှာဖို့ရန်ကုန်ကိုကြွပြီးတော့ကိုတစ်တာကြီးဟုတ်ကဲ့ဟုတ်ကဲ့ပြီးတော့လဲပြီးတာပါပဲလေตั๋วบิเสียกุมุดิแกโกราตั๋วแม่พี่တော့แลพี่ด่าบาเวอุปัญชาเยปะๆๆบาเปียอ๋อจี้บิเนงาติดตาลุยองเนจโนอุรีตั๋วตริยะลุบาอ๋อกะเมียตรุนอกแกโกราบยาเสียกุมุดิโกติดตาเปียงลาเรที่จุ๊ดโตไม่ส่องแน่นอกบาพี่ลุเลเสียมื้อบอมาส่งนอกดิฉีจิ้งเล้งดิจาดิเปียอ๋อจุ๊อหมุตั๋วหมุခင်ဗျားလွတ်သွားတာကိုမယမကရှားနေကြတာကျွန်တော်လွတ်သွားတာကိုအဲခင်ဗျားကိုစစ်တရှုထင်နေကြတယ်မလားဒုက္ခမလားဒါကြောင့်လေတဲကြီးမဲကြီးလိုက်ရှာနေကြတာဗျကဲဗျာပစ္စည်းတွေသိမ့်သွားကြပါစို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ထွက်သွားတာဟုတ်ပါပြီဆရာရယ်ဟိုတစ်တာဆိုတဲ့လူနဲ့ဟိုစုံမှုချိန်ထားတဲ့ဥစ္စာလွဲကုန်မှာပေါ့ဆရာကမှုတည်းရယ်ဟွန်းခင်ဗျားကအုံနိုင်ရမှာစာရေးခဲ့ပြီပါဘီကိုမရရယ်ခုမှတွေ့တယ်မလားအော်ဟိုအဲတဲ့အပေါင်းနှစ်ညီမချင်း945မှာသေနှစ်မယ်ဟုတ်တယ်ဟာဘာဖြစ်ပြန်လဲဗျ
ဒီလိုရင်းလို့ဘလုံးလုံးကိုတိတာဆိုတဲ့လူကသိနိုင်မှာမလဲခင်ဗျားနဲ့ကိုတိတာနဲ့အဲ့ဓာ ड़ी ကွာတာပေါ့ပေါ်တာကြီးဘလို့ဖြစ်လို့လဲဆရာရဲ့ဒီလူကချက်ဆိုငွက်ကမိတောက်တဲ့လူသားဗျအမှန်တကယ်ဒီစာကိုလိုရမယ်ရေးခဲ့ဟုတ်ကဲ့မရေးလည်းရတယ်တော်တယ်ဗျဟုတ်ကဲ့ကျုပ်တို့ဘယ်မှာရှိတယ်ဆိုတာခတ်မှန်းနိုင်တယ်လူဗျဟုတ်ကဲ့ဟုတ်ကဲ့ကျုပ်တို့မော်လမြိုင်ဘက်ကိုသွားကြတာပေါ့မော်လမြိုင်ကိုဟုတ်တယ်အဲလူကြီးလူကောင်းဝရမ်းပြေးမပြီးပြီးနေနေုံတင်းချိုင်းစီစုံတင်းချိုင်းနဲ့ဖက်ခင်းတင်းချိုင်းတွေမှာတလဲစီပုံအောင်စိုးဆန်တော်မူကြတာပေါ့ဗျာဟုတ်ကဲ့အဲပြီးတော့လဲပြီးသွားကြတာပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့မပြီးသေးလို့ပြီးနေကြတာပေါ့ဆရာကမှုသီးရဲ့ဒါပေါ့ဒါပေါ့ဟန်ကြကြသေးတော့ကိုဩရရဲ့ဘာလဲဆရာကမှုကြီးရဲ့တင်းကြိုင်ကအုပ်ကူတွေမှန်သမျှကျုပ်တို့အတွက်ကြောက်တဲ့ပုံပဲဗျဟုတ်ကဲ့ဟာဟိုတင်းကြိုင်ကစားကရွှေသွားသိမ်းပေါင်း55နှစ်အုပ်ကူကစားပြီဟုတ်ကဲ့မှတ်တယ်လားဒေါနာ28နှစ်ဆိုတဲ့အုပ်ကူအထိဟုတ်ကဲ့ကျွန်တော်မီးသွေးခင်းနဲ့ရေးခဲ့တဲ့တင်ကန်းသားတွေကိုကိုဩရဟုတ်ကဲ့ဆရာခင်ဗျားသေးသေးချာချာလိုက်ဖတ်ရင်ဒူးကနန်းကြီးကနန်းရင်းနီကိုခင်ဗျားတတ်ပြီလို့မှားဗျဟုတ်ကဲ့ဟာကျွန်တော်တို့အမေကလေးပြောက်တာမဲကြ။ဟာကျွန်တော်တွေ့ရပေါ်တာ။အမျိုးကြီးတောင်းနေလေမောင်။ကဲလာကြရင်ပွားကြပြီ။ဟေးဆိုကြီးတော့ဖွဲ့လာပြီဟေး။ဟေး။ဟေး။လာပြီကြောက်ပေါ်။ဟေးပကတ်ပဲပေါ်လာရဲ့။ချမူဒီလိုက်။ဟာ။ဟာ။ဘယ်တော့လဲ။ဘယ်လိုမျိုးပေါ်လာလဲ။ပြီးတော့လည်းပြေးတာပါပဲဆရာရဲ့။ကဲမင်းကလေးရှင်ဟမ်ဟိုဟိုမင်းတို့လုံလဲအဝတ်စားတွေမြင်မကောင်းအောင်စုပ်ပြင်းနေပြီလေဟုတ်ပါဘူးညဒီတစ်တာလေးကမင်းဟာနဲ့တူတယ်ဟုတ်လားဟုတ်ကဲ့ပါရှင်ဩဩဩဟုတ်ကဲ့ပါအဲဩဟောဟိုအကွယ်လေးမှသွားပြီးတော့လေအဝတ်စားလေးပါလေလဲချီကွာဟဲ့ကျွတ်တို့ဒီဇေယျပေါ်မှာစောင့်နေမယ်ပြီလားပြင်းဒီလာခဲ့ဟုတ်ကဲ့ဘာမှမကြောက်နဲ့နော်ဟုတ်ကဲ့ဟုတ်ကဲ့အနိဒမလေးနဲ့တူတယ်ဗျာ။ပါလို့လုံးဆရာ။နေုံနေုံနေုံ။ခင်ဗျားမမီးနဲ့ကြုတ်ပြောမယ်။ရုပ်ကလေးကလည်းလှတယ်ဗျာ။ဟုတ်ပါတယ်။တန်တိဒါလေးတလုံးလည်းပါတယ်ဗျာ။ဟုတ်ကဲ့။လေပြင်းမှလည်းသမချောက်ပတိလေးဆွဲထားတယ်ဗျာ။မှန်ပါတယ်ဆရာ။ဟောဒီမှာရက်တောင်လေးလည်းပါသေး။ဟုတ်သားပဲ။လှတယ်ဆရာ။အေးဗျာနော်။ဒီတော့ရရဆက်ဆက်လှတဲ့မင်းကလေးတယောက်ကိုအခုလိုတကောင်ကျော်ကြီးမှအာပုပ်ကူတွေကြာဘွားကနေတွေ့လိုက်တော့တွေ့တဲ့လူကကြောက်လာမိထွက်ပြေးမှတေးကြတယ်ဆရာကမူတည်ဒါပေါ့ဒါပေါ့နော်အော်အော်အော်ဟာဟိုမင်းကိစ္စပြီးခဲ့ပြီလားမင်းကလေးဟုတ်ကဲ့ပါဟာနာမည်ဘယ်လိုခေါ်တယ်လဲကွာကျမနာမည်မမင်းမြူရဲ့ပါခုဘယ်လိုဖြစ်တာလဲမမင်းမြူကျမအညိဆရာနဲ့အညိနဲ့ကလူရက်တည်းလေဟိုကျမတဝဲပြန်မယ်ဆိုတာနဲ့လိုက်ပို့မယ်ဆိုပြီးတဝဲကိုဘာဖြစ်လို့ပြန်မှလဲမမင်းမြူအမေတော်တော်နေမကောင်းဖြစ်နေလို့ရှင့်အော်ခရိုင်းနေတယ်ဆိုကျမသွားရနောက်ကိုတကောက်ကောက်လိုက်နေတာမမင်းမြူကဟိုအညိခေါင်းဆောင်မင်းနမီလာရင်ခေါင်းဆောင်မဟုတ်ပါဘူးရှင်ကျမကလက်ထောက်ပါကျမဦးလေးထောင်နဲ့ပြောညင်လေးမှာကနေရတက်လန်းရှိမလားလို့အညိတောင်ဆရာနဲ့တွေ့ပြီးလိုက်လာတာဩဒီအညိတောင်ဆရာကလူလေလူမိုက်အညိအမလေးတွေခြေတော်တင်းမဟာရင်တောင်းပြန်ဖို့ဟုတ်လားဟုတ်ပါတယ်ရှင်မမင်းမြူကဟိုကျုပ်တို့စန္နာလာတွေလို့ထင်နေတယ်နဲ့တူတယ်။ကျုပ်နာမည်ကမူဒီ။ဟုတ်ကဲ့။သူ့နာမည်ကကိုဩရာတဲ့။ကျုပ်တို့ကလေနဲလက်နဲ့လက်ဆရာတွေပါ။ဟုတ်။အောက်လန်းဆရာတွေထင်ပြီးတော့လဲလက်ထွက်မသွားနိုင်ဘူးနော်။ဟုတ်ပါရဲ့။ဟိုရိုးရိုးပင်စလက်နီလေးပါလေးနဲ့ဟိုပြတဲ့လူတွေပါဗျာ။ကျမဟိုဒဝေကိုပြန်မှုအခုကြီးပြီးပါရှင်။နော်။အခုကြီးပြီးကြပါနော်။ကျမတယောက်တည်းပြန်ရင်ကိုစံထူးတို့ကလိုက်နောက်ရှက်ဦးမှာ။အော်ဟိုကိုစံထူးဆိုတာအငိမ့်ထောင်နဲ့ဇက်ဆရာပါ။အော်။ဟိုကျမကိုလိုက်ပို့ရင်ရှင်တို့လည်းတဝဲဘက်မှာညစ်လက်ပြကြပေါ့။နော်။ဟုတ်လား။ဟုတ်ပါတယ်ဆရာကမသိ။ဟုတ်ပါတယ်။ကျုပ်တို့မမင်းကြီးကိုလိုက်ပို့ကြရင်မကောင်းဘူးလားဆရာ။ကိုဩရာခင်ဗျာခင်ဗျာကိုတိတာကိုမေ့သွားပြီထင်တယ်။ဟင်။ခင်ဗျာဝန်ချခိုင်းလိုက်တဲ့တကူပါတကူကြီးလေဗျာ။ဒါဆိုဒီဘာတွေလုပ်နေပါနဲ့ကိုဩရာရဲ့။ဟုတ်ဆရာ။ဟောဒီဇီယနိုင်ငံမှာမိသွေးခဲနဲ့စကားခွဲရေးခဲ့ရုံပေါ့ဟုတ်ပါရှာဟုတ်ကဲ့တဲ့ပေါင်းသုံးညီများချင်းခ
84ဟုတ်ပြီဆရာဟိုဒါဆိုဟိုကိုတစ်တာလိုက်လာနိုင်ရောတဲ့လားဆရာကိုမူတီရဲ့ဟာပြီးတော့လေပြီးတာပါပဲကိုအော်ရရဲ့လှတော့လေငန်းညတာပါပဲဆရာကိုမူတီရဲ့ရှင်ကဲမမီယူကောရင်ကြီးရဲ့လေနဲ့တဝဲကိုခီးယုံသေးယုံစီးတော့ဟာမဲကျုပ်ချက်တဲ့ထမင်းနဲ့ဟင်းကိုလည်းကြီးစမ်းကြည့်ပါဦးဗျာဟူအာနာဇာကြီးကမူတီရဲ့ယေမီကိုရာတိုရေနာနာအဒရေကိုရာဟာဟာဟာရီဂျာပရူယာသီနာတီကမူတီကိုဟင်းဝဲယူလာပြီးတဲ့ကောရင်ကြီးကလားရဘာပြောတာလဲဟင်းပြီးတော့လည်းပြီးတာပဲလို့ပြောတာဖြစ်မှာပေါ့ဘာဟင်းနဲ့စားတယ်လို့မေးတာမမီကြီးကျုပ်ကငါဟင်းလို့ပြောတော့သူချက်တဲ့ငါ၆ဟင်းကိုယူလာတာလေဟိုဒီကောင်ကြီးကငါ၆ဟင်းတော့အနံချက်ကောင်းတာမမင်းကြီးရဲ့ चवार मैं लेते चकलिए पी लेते चवार खा लेते ताता ताता ဈေးမောင်ခေါ်ရရင်ကိုမိုးတရားတော့စေစုံပဲရွှေလီသေးပိုင်းမှာကိုရင်ကြီးကလားနေရောပြီးကလားပုံတစ်လုံးနဲ့လေကိုရင်တီဗီသိုးနေပုံကြည့်သားမအောင်ပြီးတော့လည်းမိသားပါပဲမမင်းမင်းရှင်ဘလို့နားထောင်လို့ကောင်းနေလို့ပြောတာပါအမလေးမသေးကောင်းမပြောက်ကောင်းသမီးရဲ့လူသူတော်ကောင်းတငယ်လေးနှစ်ယောက်နဲ့တွေ့ပြီလို့သာပေါ့ကွအမလေးဖြစ်မှဖြစ်ရလေတဲ့ဒူမာရှင်ငါကမကြီးကြီးပွားခြင်းနဲ့ဆိုလို့ကအငိမ့်ထောင်ဆရာနဲ့ထက်လာတာ။အေးဦးလေးတို့ပြောအငိမ့်လည်းစတော့မှာပဲကွ။အရင်အတိုင်းမပြန်ကြကြတာပေါ့ဟုတ်ကဲ့။ဒီမှာကုသိုလ်ကမကောင်းပါဘူးဦးလေးလာပါရဲ့။ဟိုဒီလူလည်းပဲပြိုနေပြန်ပြီးကပါမယ်။အိုး။မမင်းမြူဟာခေါင်းဆောင်အငိမ့်မင်းသမီးတိတ်ဖြစ်ချင်လို့ရတယ်။ငါသာချမ်းသာရင်မမင်းမြူအငိမ့်ထောင်ပြီး။တလောက်ချူတလောက်ကြက်တည်ရှိတဲ့မင်းကလေးကောင်းဆောင်မင်းမီဖြစ်တဲ့နော်ဘာတွေတွင်းနေတာလဲကောရာဘာလဲမမင်းမျိုးကိုအငိတ်ထောင်ပေးဖို့စိတ်ကူးနေတဲ့နဲ့တွေ့ရဟာလားပြီးတော့လဲပြီးတာပါပဲညာကဲယင်းနေကြတော့ဟာဟုတ်ကဲ့ဟုတ်ကဲ့ပေါက်တော့လဲပေါက်တာပါပဲဆရာကိုမိုးသီးရဲ့ແມ່ກຸນຍາຍအချင်းရပါလားဗျာကိုပုံနီရောဒူစစ်တွေဖတ်ပြီတယ်နော်အဲဦးစောထွန်းကစီးကိုတိတ်တောက်မထားနဲ့ဗျာငါးဘူးစိန်သမားကမလျင်ကားတဲ့လူတတ်တာနဲ့တူတူပဲဗျာကဲမမင်းမြူလေရှင်ဩစောစောကကြိုးလေးကိုပြန်တိုက်ကြည့်အောင်နော်ဟုတ်ကဲ့ရုပ်လှသလောက်အကတော်တော်ညက်တဲ့မင်းကလေးပဲဩမမင်းမြူရေမင်းကတိတ်ချစ်စရာကောင်းတယ်မင်းရလားဆရာကမူတီလိုရတယ်လက်ချားခါလောက်တော့ပါပြီခုလေးကြည့်ကျင်းအောင်ဆရာကိုပါတောင်းအင်းသာတက်နေတော့ကျင်းအောင်ဝင်ရဲ့အကြော့သားဝင်ထိုင်လိုက်တော့လဲအဟုတ်ကြီးပဲဘယ်လိုလဲမောင်အော်ရရဲ့မောင်မိုးတီလိုတခုခုဝင်မတီးတော့လားဦးလေးလာပါကလည်းကျင်းအောင်တော့မောင်တိုင်းတော့ဆရာကမူတီနဲ့ပဲပြီးပါလေခင်ဗျာဟုတ်ပြီဟုတ်ပြီခက်ခက်ခဲခဲနဲ့တို့ပလွေတို့မှဒီမှောက်ပဲထင်တယ်ကွာလားဟာအဲ့ဒါလည်းဟိုကိုမြကြီးတို့ကိုကျော်စင်တို့ရှိတာပဲဟုတ်ဒီလောက်ပဲလေခင်ဗျာအသိမောင်းပါလို့မောင်ရင်ကသူတို့ပြောအရင်မှအဲဘာတွေများအကူအညီပေးနိုင်မှာလဲကွာကျွန်တော်လားအေးဟိုရင်းနှီးကြိုပေးမယ်အမြင့်ဝယ်ပေးမယ်ခင်ဗျာဟုတ်လားမမိုးလေးခင်ဗျဒဝင်မြို့ပေါ်ကရော့ကမန်ဘာဘူးတထဲကြီးကအညစ်ခွန်တဲ့ချီအတွက်ငွေအပြည့်ပေးသွားတယ်ကွာခေါင်းနာပါဗျာ
မောင်မိုးဒီရဲ့ကျေးဇူးတွေပါပဲကွယ်တချင်းရေတော့လဲမောင်မိုးဒီအကတင်တော့လဲလေမောင်မိုးဒီပဲကလကားတွေနဖူးစည်းတွေတိုင်မုန်းတွေချုပ်တာကအစမောင်မိုးဒီကိုယ်တိုင်ချုပ်တာဆိုတော့ဟုတ်တယ်ဟုတ်တယ်မောင်မိုးဒီရဲ့ဇာလုံးလုံးဖြစ်နေပါပြီငါတူရဲ့ဘယ်လိုပေါ်တော့ရောရဲ့အတတ်ပညာဆိုတာမျိုးကလူကျင်ရင်မဲ့ရှိရင်တတ်တာပါပဲဗျာဒါပေါ်ကျမတော့အော်သာငူပလိုက်ချင်တော့တာပါပဲဦးလေးလာပါရဲ့ဟုတ်ဘာဖြစ်လို့ဘာဖြစ်လို့လဲမမင်းလေမပြောချင်တော့ပါဘူးကိုမိုးဒီရဲ့အကုန်လုံးပြည်စုံနေပြီးမှအရေးအကြီးဆုံးလူရင်းမြောက်ကိုရှာမရသေးဘူးဆိုတော့ဒီညီကဘယ်လိုလုပ်ကားမှာလဲလို့ဒီချိန်ကျမှတော့တခြားညီတွေကလည်းထွက်ကုန်ကြပြီဘယ်မှာလဲလူပြက်ရှာရမှာမဟုတ်တော့ပါဘူးစိတ်ပူတာကမမင်းကြီးရဲ့အချိန်တိုင်းလူနေတဲ့လူပြက်နှစ်ယောက်သူ့အလိုလိုရောက်လာမှာပါဘီတော့လည်းပြီးတာပါပဲမမင်းကြီးရဲ့၆ရက်ပဲလူတော့တယ်ကိုမိုးတည့်ရဲ့ဘေးကလူရှင်တော်ကဘယ်တော့ရောက်မှာမို့လဲလို့ဟောဒီမှာလူရှင်တော်ရောက်လာပါပြီခင်ဗျာရောက်လာပါပြီဟာကိုသေတာကြီးကြောင်လာပြီရောဆရာကမိုးကြီးဒီမှာခနဲ့ကိုသေတာဘလုံးလုံးကျွတ်တော့လိုက်လာနေတယ်လေကြာဥစ္စာလွယ်ပါတယ်ကိုဩရာရဲ့ဟုတ်ကဲ့ဆရာကမိုးကြီးရေးထားခဲ့တဲ့တစ်အပေါင်းနှစ်ညီမြချင်း945မှာတည်နှစ်မယ်ဆိုကြတဲ့ကတယောက်တည်းဖြစ်တဲ့ကျုပ်ဟာနှစ်ယောက်ဖြစ်တဲ့ခမားတို့ကိုဇာတပတိအစဗုဒ္ဓအလေဇာတပတိအဆုံးဖြစ်တဲ့မော်လမြိုင်မြို့မှာတွေ့ရမယ်ဆိုတာသဘောပေါက်ပါတယ်ဗျသဘောပေါက်ပါတယ်ဟုတ်ကဲ့အဲတင်းနှဲ့မယ်ဆိုတဲ့ဇကားအရမော်လမြိုင်မြို့ကတင်းချိုင်းတွေမှာလိုက်ရှာတော့တစ်အပေါင်း3ညီမြချင်း84ဆိုတာထပ်ပြီးတွေ့ရတယ်တယောက်ဖြစ်တဲ့ကျုပ်ဟာ3ယောက်ဖြစ်တဲ့ခမားတို့ကိုတွေ့ဖို့စနေအစဗုဒ္ဓအဆုံးဖြစ်တဲ့တဝဲမြို့ကိုလိုက်ရမယ်ဆိုတာသိရပြန်တယ်လေဗျဟုတ်ကဲ့အဲနောက်တစ်ယောက်ဘသူများတိုးလာပြန်ပါလေလို့လေးလာလိုက်တော့ဟောဒီရတ်တောင်လေးကိုကောက်ရပြန်တယ်ခင်ဗျာဟုတ်တော့ဒါဆိုရင်အငိမ့်မင်းသမီးလေးတစ်ယောက်နဲ့အကြောင်းတစ်ခုကြောင့်စုံသွားကြတယ်လို့နားလည်ပြီးလိုက်လာခဲ့ကြတာပဲဗျာကိုဩရာရဲ့ကဲပြီးတော့လဲပြီးတာပါပဲလေဟုတ်ပါရဲ့ကိုတစ်တာရဲ့ကျုပ်ကတော့တုံးကိုလည်းတုံးတာပါပဲဗျာဘယ်နဲ့ကိုတည်တာလဲဟမ်ရခဲ့တယ်မဟုတ်လားရတာပေါ့ဗျာရဆိုခမည်းအဖေရဲ့အယိုးကိုဂူသွင်းတဲ့အုပ်ကြီးကရခဲ့တာဗျာဩခမည်းကိုဖမ်းပြီးရိုက်တဲ့လူကြီးနာမည်ကလေဒီမှာအဲ့ဒီလူကြီးရဲ့နာမည်ကိုလည်းသိခဲ့ပြီဗျာပါတယ်ခမည်းအဖေရဲ့ငယ်တငယ်ချင်းဥမောင်လေးဆိုပဲအဲခမည်းအဖေဆရာမူနဲ့အတူပင်လယ်ဓမြကြီးတွေလုခဲ့ကြတာဗျာဟုတ်ဗျာကဲပါလေရောပါရောပါဟောဒီမှာခမည်းတို့လူကြီးနဲ့တမြောက်ဟုတ်ကဲ့အာကျုပ်တို့ထင်တဲ့အတိုင်းပဲဗျို့ကဲကိုရခင်ဗျာဒီမြောင်မော်ကစာတွေကိုဖတ်ပြစမ်းမအောင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဒီတော့လေဟိုစာရွက်တည့်နဲ့လဲကူးထားဗျာဟုတ်ကဲ့စာရွက်ရတော့ခတ်ကြောင်မှုမဲဗျာဗါတဲ့အဲမင်းအာအဖြူပျော်မင်းမမင်းမှန်မင်းဖြူမင်းပျော်ပျော်အပြောပြူအမှန်မင်းမှန်ပြောဟာဘာဒီမှလည်းမသိပါဘူးဗျာတကယ်ဖွယ်ဗျာဟုတ်ကဲ့နောက်တော့ဒီမှာပါဗျာအခုမိုးသည်နဲ့တော်ပြီးမှန်းနေပြီချင်းနေနော်ဟောမပင်မမအောင်ဗျာမမင်းမြို့အငိတ်တွေလူပြည့်နှစ်ယောက်တော်ရပြီဗျာဟုတ်လားကိုမိုးသည်ဒီမှာလဲဟောဒီကိုတစ်တာနဲ့ကျုပ်ပေါ့ဟုတ်တော့တကယ်ကိုရရောဟင်အိုး तू ကကားဆွဲလေဟုတ်ပါတယ်မမင်းမြို့မမင်းမြို့အောင်မြင်မှုရဖို့အတွက်ဆိုရင်ကာဆွဲအဆွဲဘာလို့လုပ်ရပါခင်ဆရာကိုမူးသီးတို့လိုသဘင်ပညာဘာမှမတတ်ထားဘူးလားတတ်များထားရင်တော့မင်းသားနေရာကနေပြီးမမင်းပြူနဲ့တွဲကလိုက်ချင်ပါဗျာဟိုမာကိုတိတာတန်ကမိမသားလေးပဲ။ဟုတ်ဘယ်လိုလဲကိုမိုးသီး။ဒီမိမသားမျိုးဟာရှောက်သီးစေးပြားရောက်မှုကောင်းတဲ့မျိုး။တော်စားမကိုမိုးသီးရအချင်းချင်းမနှိမ့်စမ်းပါနဲ့ဗျာမနှိမ့်စမ်းပါနဲ့။ဟုတ်ကဲ့ဟုတ်ကဲ့နှိမ့်မဲ့နေရင်ကျွေးရှိတဲ့လူကိုနှိမ့်စမ်းပါစေဗျာ။အဲဒ
ညီမ కుమోది కుమోది ရေ ညာ ဗျ ఏ ခစ်တရားဓမ္မချိုးကလည်းအတော်ကိုအတန်ရောအကာရောကောင်းတာပဲဗျမဟုတ်ဘူးလားဩဗျဒါပေါ့ဒါကြောင့်လဲပြည်သူတွေရဲ့ပါဇက်ဖြားမှာရေပန်းစားနေတဲ့အစိုးရမင်းသမီးတယောက်ဟုတ်ဘူးလားခင်ဗျဟုတ်ပါတယ်အစိုးရမင်းသမီးတယောက်ဖြစ်တာပေါ့ဗျာကိုတိတာရေညာ కుమోది ခစ်တရားဓမ္မချိုးလည်းပြီးသွားပြန်တော့ဟုတ်ကဲ့ပြည်သူချစ်တဲ့ပြည်သူသမီးလေးဟုတ်ကဲ့ပြည်သူချစ်တဲ့ပြည်သူသမီးလေးမင်္ဂလာခင်ဗျအမှုပညာမမင်းပြူမမင်းပြူဟုတ်ကဲ့ကဲအများမိပါပြည်သူများအောင်လှုပ်ကြည့်ပြီးပါအောင်ကဲခေါ်လိုက်ဆမ်းပါ కుమోది ရေကျုပ်မင်းသမီးခေါ်မယ်ဗျာခေါ်လိုက်ဆမ်းပါ కుమోది ရေခေါ်လိုက်ဆမ်းပါမမင်းပြူဆိုတာနဝရယရနာတသွဲမမင်းပြူဆိုတာနဝရယရနာတသွဲဆိုလို့တော့ కుమోది ရေပြတ်ဓမ္မအလေကโอ้ဗျဆက်ပြတယ်ရေကိုမိုးဒီရလဲကောင်းကောင်းခေါ်သားမှာဗျာအဲ့လေအဲ့လေအဲ့လေမှားသွားလို့ပါဗျာမှားသွားလို့ကတိကကောင်းကောင်းခေါ်ဗျာကဲခေါ်မယ်ပြည်သူတွေကလည်းမျောနေပြီဗျာခေါ်ပါခေါ်ပါအလှအကြီးပပါဦးဒီလိုမျှတာညီနှုတ်တယ်လှပတဲ့စာသားပါလားကိုမိုးဒီရဟိုအလှအကြီးပပါဦးဒီလိုမျှတာညီနှုတ်ဗါလေလို့ချိုးကြကြတမျိုးလှဖို့ကမိုးကြမယ်ရှုံလောက်ပါတဲ့အိုးကွက်ကလေးမလေးမမင်းမြူရေမမင်းမြူရေလို့จิตเด้เด้ฮล่ะไอ้นี่จิตเด้สุราไอ้นี่จิตเด้สุราเมตตาลูกโกรีกว่าไอ้นี่เมตตาสุรามิ้นติยะไม่ติหลุชินซามองกุมูดิยะเกมัดดามิ้นมิเทยีจูรอยีหาเบปูซานีเดละอ๋อกุมูดิยะละมิ้นเทกะยีหาปยาปยาจีบอเปมัดดาหนอโอเคมิ้นเปียวเดปยาปยาจีหาเมญญิเอ้ตาสุรากะลูรีเลรีตวอลูยอกอมีกูผู่ทาเดลุงลุงจีหาตาโอ้ลุงลุงจีกะตาเดละโอเคไอ้ลุงลุงจีเนี่ยปยาปยาจีนครปอกไลยีเอ้อล่ะเมตตากูมาตริยะละมามิ้นปิ๋ยบาแม่ไลกูเปียวเมเปียวเมเนแท้ขณะหลอกเนี่ยนะเอาบาเลยงาเมนี่ดูหาเนี่ยเปียวมุลุเปียวลิโมดีจองโมดีจองเอกาวบาเลยดิบาโมดีอ่ะลิกูโมดีอ่ะบาเร่ดูโมดีอ่ะเอกาวไม่เปียวเนซุไม่เปียวกว่าอ๋อไม่ป่าวงามูราบากว่ามูรจีตูนี่เลิกดาบาเปียวเปียวเปียวเมเปียวเมบาเลยกูเยเปียวซะมาตีจินละบิมาเมนี่โมดีอ่ะเลยบาเลยนี่โมดีอ่ะเลยโมดีอ่ะบาเลยเมียๆเมียๆมาอ๋อนี่กูได้นายจะโมดีอ่ะนี่โฉิดเด้อโอเคล่ะจะได้ก็เลยฉิดเด้อโปวาลูดาก็เลยฉิดเด้อโอ้ยกูได้นายบามาเลยดิไม่ใช่หรอกจีซังเสียกูโมดีอ่ะเป็ดล้มทุบตาอยู่ยูๆหมูตะตะอ้าอยู่ล่ะสกาจีนี่อ๋ออ้าจีนที่อ๋อลุกไปอปัญจันในตะบงเลยถ้าซูเมนายีลุกขึ้นลุษัดตองในตะบงสู่ว่าชินไปแล้วปริตัตติตะองค์ยีนี่แหละตามเนี่ยง่ายินแล้วบงใจนี่ดูมามิ้นอยู่ว่าฉิดแต่だใบแม้มามิ้นอยู่ว่าเสียกุมูที่อยุคลีติยุคผิดเบนนี่เนี่ยมามามิ้นอยู่ง่าไม่สนหรอกเดี๋ยวซูง่าบาลุกอ่ะง่าบาลุกอ่ะน่าบาลุกอ่ะมึงพี่รอเลยพี่ด่ามาเลยสุดแล้วตูสกาไตตูโหลอฉินๆอติพี่รออย่ามาพี่
ကဲပါဒီစီးလေးတစ်ခွက်တော့ဝင်းအောင်တောက်လိုက်စမ်းပါဦးမမင်းမြူတို့တပည့်လောက်ပြီးမှန်းခံနေမှာတော့ဒီနေ့ဒီလိုလဲလိမ့်မယ်ဆိုတာသိသားပဲအိုးမမင်းမြူထူပြီးမှာပေါ့တကယ်စိတ်ညံကုန်များကြီးပဲသူမမင်းမြူလောက်တာနဲ့တကယ်လူမာကြီးဖြစ်နေရပါပြီဗျာဒါလောက်လည်းမဟုတ်ပါဘူးမမင်းမြူရဲ့စကားများနဲ့တိုက်တဲ့ဆေးကိုတောက်ဇက်စီမမဇက်စရာခုချိန်မှလူမမဒါပဲနော်ဆရာကြီးเออไจตรูดาลุบาร่อดอกเตอร์มัมมินอยู่เยพี่รอแล้วพี่ดาบาเวเลยพี่จะบ่กวาพี่จะบ่เบดูก็ตะเกปี้แม้สู่ดาดีกะนี้รอพี่บ่จี้ซ้ำบ่ตะหยอกก็เลยไอ้หยังเป็ดเลยกะเลยตะหยอกก็เลยถูกเป็นยาดาแน่ซีไตยาดาแน่ง่าจ้ะกาซวยเอ้မင်းတို့ထားတဲ့ကားဆွဲပြီပြီဒီကနေ့ငါကပဲပြည်ပုံကန်ချပြတော့ပေါ့ကွာနန်းကတော့မဟုတ်ဘူးတုတ်တန်ကားတုတ်တန်ကားကျုပ်ကိုယ်တိုင်ွယ်လာတဲ့ကော်ဖီနှစ်ခွက်ဂိုင်းအကျူးကလေးနဲ့ကော်ဖီပကံကမမင်းယူတော့ကျန်တဲ့ကော်ဖီတစ်ခွက်ကလူမမာကြီးတောက်လူမမာကြီးတောက်မဲ့ကော်ဖီခွက်ထဲမှာဗီတာမင်အပြည့်ပါတဲ့မရှင်းဘူးတန်ပြီးဆုံးပဲဒီထဲထားပြီးပါကြောင်ဆရာကိုမူတည်ဘယ်လိုလဲကောတာဟမ်ဟောကော်ဘီပကနှစ်ခွက်ကင်ပြီးဘာငိုင်းနေတာလဲလို့ဟောဟုတ်တယ်ဘယ်လိုပါဆရာရဲ့ဟိုမမင်းမြူကလည်းဆရာကိုမူတည်ကိုပြုစုနေရတော့မအားရှာဘူးမဟုတ်လားဆရာကိုမူတည်ကလည်းသမင်းမစားနိုင်ဘူးဆိုတော့လေခန်းဒီမှာဆိုးလို့ကော်ဘီသွားဝင်လာတာခင်ဗျာချွေးလေးပါလေထွက်သွားအောင်ကော်ဘီလေးသုံးဆောင်ပါဦးခင်ဗျာအားရဆရာကြီးကိုရတာရဲ့โอ้อานาจาไม่รู้หรอกยะๆๆเฮ้ยดาก็มาเมมี่อยู่ด้วยดิโอ้มาเมมี่ก็เมมี่เดียวลงเลยพี่ไก่จุกขั้วจีเนี่ยตอกลูกเบ้ผิดป่ะมะเลยเปียแกขั้วจีเนี่ยไล่ยอดีกว่าเนี่ยตอกหาฮะลูกก็เลยงเรมี่แจกได้กาแฟกระป๋องนึงมาเมมี่ตอกมากาแฟกระป๋องเนี่ยได้ดิลูกก็เลยตอกเลยมาเมมี่ကိုရာဤဒါနမြောက်သွားအောင်တောက်ရမှာပေါ့လေတောက်ရမှာပေါ့ခဏနေဦးမမင်းမြို့ရှင်ကော်ဖီမတောက်နဲ့ဦးဩကုမတရီရတယ်အဖေါ်ခေါ်ပြီးဈေးကိုသွားစမ်းဟုတ်ကဲ့ဈေးုံကြီးတောက်တိုင်းပါလေကြီးပါရောင်ပေါ်ပါလေသွားဝယ်စမ်းအရေးကြီးတယ်မမင်းမြို့ပြန်လာမှတောက်နော်ဩကျမဟုတ်ဟိုသွားမှသာသွားစမ်းမှာမမင်းမြို့ရဲ့ခိုင်းလာလို့စမ်းမှာဩဆရာကုမူတီကလည်းကော်ဖီလေးတို့ကတော့တာဘာကြတာမှတ်လို့တောက်ပြီးမှသွားပါစီကဲမင်းတို့မမေးမိတောက်လိုက်တောက်လိုက်တောက်ပြီးမှသွားနေပါစီရောဂုတိတာရေပြန်လာမှပဲတောက်ပါမယ်ရပါတယ်ကဲကောရာမမေးမိပြန်လာရင်ကော်ဖီလေးအေးကုန်မဲ့တူတူတော့ခင်ဗျားပဲတောက်လိုက်ပါတော့ဗျာရော့ဗျာဟုတ်တယ်ကောရာရော့ခင်ဗျားပဲတောက်လိုက်တော့ခင်ဗျားပဲတော့နေပါလားကိုတက်တိုင်လုတ်ပါနဲ့ဗျာချုပ်ကတက်တယ်လို့ကော်ဖီကြိုက်တာမှမဟုတ်လားခဲပါကောရရဲ့ခင်ဗျားပဲတောက်လိုက်ပါဗျာအေးကုန်တော့မယ်အတူတူဗျာကိုအောရကိုအောရခင်ဗျားခင်ဗျားကကျုပ်ကိုအသေးတက်ပြီကိုခင်ဗျားကော်ဖီခင်ဗျားမတောက်ဝန်းတော့ဘူးမလားဘယ်တောက်ဖို့မှမလဲခင်ဗျားကိုယ်တိုင်ခတ်ထားတဲ့အစိတ်တွေပါနေမှကိုခနာစရာကောင်းလိုက်တဲ့ကိုဩရာရဲ့ကဲကိုတက်တာခင်ဗျားဟောဒီကော်ဖီပကံကိုတစ်စိတ်လောက်ကိုခွေးကိုတိုက်ကြည့်လိုက်စမ်းပါဟုတ်ကဲ့ဟုတ်ကဲ့ဟေးကျင်းနဲ့ကျင်းနဲ့လာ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 ကျင်းနဲ့ခွေးတွေသွားပြီဇာကမူဒီကိုကိုရကဲဘယ်လိုလို့ရတာလဲဗျဘယ်လိုလို့ရတာလဲဘယ်လိုလို့ရတာလဲကိုအေးဆောင်ဖြစ်နေကြိုးလိုက်ထဲမှာကျွန်တော်ပြောခဲ့တာမှတ်မိသေးလားကိုဩရဟုတ်ပါဟောမိပါလေခင်ဗျမိတ်ဆွေ၅မျိုးထဲမှာယတနာရခိတမိတ်ဆွေမျိုးပဲဖြစ်ချင်ပါတယ်လို့ဟုတ်ပါခင်ဗျမမင်းမျိုးချစ်တဲ့ဇောနဲ့ကိုခင်ဗျကျွန်တော်ကိုလောက်ကြံပြီဒါပေမဲ့ကျုပ်ကတော့ခင်ဗျကိုမိတ်ဆွေဖြစ်လက်ခံပြီးတဲ့နေ့ကစပြီးကျုပ်ပဂရိအတိုင်းခင်ဗျကိုဒီတသက်မိတ်ဆွေလူပဲသဘောထားပါမယ်။ဒါကြောင့်လဲမမင်းမျိုးကိုဒီကိစ္စမသိအောင်တမင်အเจ้าရှာကြီးအပြင်ကိုလွှတ်လိုက်တာပေါ့။မမင်းမျိုးသာဒီကိစ္စသိသွားရင်ခင်ဗျားကိုလူရုပ်မှာဆိုပြီးမုန်းသွားလိမ့်မယ်သိလားကိုဟုတ်လား
จมมาวะเสี่ยกุมูดิจมจมมาวะจกกูควยละมาจกจนจนจุติบาระกูฮอล่ะเยมัมมี่มิวกูฉิดเตสิ่งจอกผิดปอล่ะเรมนาลูสิกเตมาไม่ไล่ขากูออร่าเยดาจ้องมันเลเสี่ยรอกมากะเทวะลิงกามายากะนัพพันยกจานั่นนุจินตวนยุบมาสุดท้าละเวจ้องป้าบาระกูติโนจ้องชิโกวีโนตาบาบาระกะเนี่ยตะลุกะเนี่ยเสี่ยรูจินตาบาบาระกะจ้องกะตะโคบาเปะตะโคบาจ้องกูไม่ชิโกบาเนี่ยลูโซราစိတ်ကအောက်တန်းကြပြီဆိုရင်ရုပ်မာတာပဲဗျရုပ်မာကျုပ်ကလည်းအရင်ကလိုပဲမိတ်ဆွေအဖြစ်သဘောထားပါတယ်ဒီပေါ်လေဒါပေမဲ့ဒီကနေ့ကစပြီးခမည်းကျွေးတာဆိုရင်ဘာမှမစားတော့ဘူးချုပ်ကတော့အဲ့ဒါလေးကိုတော့ခွင့်လို့ပါကြောတာကျုပ်တို့တခိုးဆိုတာအကျင့်တစ်ခုရှိတယ်ဗျထောင်ချောက်ရှိတဲ့နေရာကိုထပ်ပြီးဘယ်တော့မှမသွားဘူးဗျဘယ်တော့မှမသွားဘူးဟာခင်ဗျားတော်တော်လူခဲခန့်ညံ့နာပဲခေါ်ရည်မမင်းပြူဟာခင်ဗျားကိုကြိုက်နေတာဗျကျုပ်ကလည်းဆရာတယောက်လိုပဲလေးစားတာပါဗျာမမင်းမျိုးကိုခင်ဗျားပဲရမှာပါခင်ဗျားကျွန်တော်ရမယ်ဟိဘောเอลีดีโดเลปี้ตัวดาบาเวกูออราเยเกกูลูโดตะเหมียวยูมาบาเดพั่วซาเยอผีโดยะบีบะฮู้ล่ะเสียเบลูยะละเสียกูมูดิจ้วซะหมอดิโลบะตะเหมียวเยอายุเบ่มากะพั่วซาแตแตบะตะเหมียวไอ่เบ่มากะพอบุงพอนี่ต่อเจบะโอ้อืมดำหนองเนี่ยตะไอ้นึกสโลไม่ยะเบเนတော့ตะคู่ยิงอ่ะบ่ามาตํากูไม่ชิโอ้โหโอเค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 ดีพั่วซาเนี่ยอดิเป๋กูจุบเบลูลุบพอနိုင်เลยสู่ราโอเคခင်ญาတို့กูပြောပြနေလဲမထူပါဘူးလေကဲဒါတွေမလို့တော့ပါဘူးညာโอเคအဲพั่วซาเนี่ยอดิเป๋ကဘာရင်จ้นนี้တောင်อันนี้တဲ့ဒီနေ့ညာလဲခီးစားထွက်မယ်ပြုတ်ခင်ญาจุบတို့ตွားလူတဲ့နေရာကိုไล่ปุ๊บแม่ยွက်လေလဲยะပြီဗျညာဒီနေ့ညနေအငိမ့်ဖက်ခန်းကြီးမှာကျုပ်တို့အားလုံးမမင်းမျိုးကိုနှုတ်ဆက်ပြီးသွားကြတာပေါ့အေးလေအဲနှုတ်ဆက်တဲ့အခါမှာဘယ်ကိုသွားမယ်ဘာလုပ်ကြမယ်ဆိုတာတော့လုံးဝအသိမပေးရဘူးကြားလာကိုော်လာကြားပါလေဆရာကိုမူတီကြားပါလေအဲကျုပ်နဲ့ကိုတိတာကတော့တခါတည်းအပြတ်နှုတ်ဆက်ခဲ့မဲ့လူတွေဩကိုော်လာခင်ဗျာခင်ဗျားကတော့မကြခင်ပြန်လာမဲ့လူဆိုတဲ့အကြောင်းပြောပြခဲ့ပြီတော့ဟုတ်လားဟုတ်ကဲ့ဆရာဟုတ်ကဲ့ဒါနဲ့ဆရာရေဟင်ရွက်လေရအောင်ဘလူးမဲလိုက်စီစဉ်လိုက်ကြလေဆရာရေဒီလိုဗျဟုတ်ကဲ့ရွက်လေကိုငှားတာကလွယ်ပါလေဟုတ်ဒါပြီးမယ်ကျုပ်တို့ကယရနာကြီးရှာကြမှာဆိုတော့လိုက်ပို့ဖို့နဲ့ရွက်လေကခက်ရှားရှားမှာလားဩဟုတ်ကဲ့ပြီးတော့လေအဲ့ဒီလိုဖွင့်ပြောပြီးခေါ်သွားရင်အန်နီရောင်ဖြစ်နိုင်သေးတယ်မဟုတ်လားဟုတ်ကဲ့ဟုတ်ကဲ့အဲ့လူဆိုတော့ဘယ်လိုလုပ်ကြမလဲဆရာဟိုကျုပ်တို့အခုသွားမှာကပင်လေဓမြတွေရဲ့ဟောဗျာရွက်လေလေဟောဗျာအမင်းနဲ့ပေါ်လာဒီတိုင်းကိုလောက်ရမှာလားဟုတ်ပင်လေဓမြနေနဲ့သွန်းလို့ဖြစ်ပါမလားဆရာကမုန်းကြီးရဲ့ကျုပ်တို့ရတနာတွေကိုသူတို့လုကုန်မှာပေါ့ပူးမနေစမ်းမှာနဲ့ကိုဩရာရဲ့ခင်ဗျားဟာပူတဲ့အလုပ်ပဲထိုင်လှုပ်ရှားနေကိုကောင်းပါဆရာဆရာအယုံမာဆုံးအရက်ဆက်ဆုံးပင်လေဓမြတွေရဲ့ရက်လီကြီးနဲ့တွားဖို့စီစဉ်ပြီးပြီဗျဟွန်းအခုတရက်ချောင်းစိတ်မှာအဲ့ဒီရက်လီကြီးစိုက်နေတယ်ဟုတ်ကဲ့ကိုတစ်တာရဲ့အစွန်းနဲ့ရက်လီဘောကဂေါရင်ကြီးဖေးသမား9ယောက်ကိုပေါင်းပြီးစီစဉ်လှုပ်ထားပြီးပြီဗျโอ้กูติดตาหีก็တော့อากูจะบาเวเด้อเปียอเมนจุ๊กส่งเยอะผู้ตาวินยะท่าได้เคสอะไรมาฮอรี่เคสก็ปูตองเข็ดได้จุ๊กไม่รู้ยาอ๋องผ่านนี่แหละเนาะอเมนฮะขมย้าปองมาจีด้าน่ะก็ตนักกะลิตะเล่บาล่ะเอ๋ยากูมูดีมาแล้ว6หลุมตะเล่เปียเน่นะจูเยใบเอ็งก็ตนักตรีเปียโอ้ติดตาตက်ปีโคลาล่ะลิโคโดเลยยะลาดาบาเวกูออราเยอ
ဲမမင်းမျိုးရှင်းကဲကျုပ်ရှာပေးထားတဲ့လူရှင်တော်တစ်ယောက်နဲ့ကခဲ့တာလေအတော်သားကြပြီပဲရှင်းပိုင်းနောက်ပိုင်းဟောပရာကစအားလုံးသိချရပြီလေဒီတော့ကဒီတော့ဘာဖြစ်လဲကိုမိုးတည်းရဲ့အဲကျုပ်တို့ခီးဆက်ကြတော့မယ်မမင်းမျိုးရှင်းကျုပ်တို့ခီးဆက်ကြတော့မလို့လာနှုတ်ဆက်တာကျုံမာလဲလက်ဆောင်ပေးဖို့ဘာတစ်ခုမှမရှိဘူးမမင်းမျိုးအဲဒါပေမဲ့ကျုပ်ကိုယ်တိုင်တယုတ်တရထုတ်ထားတဲ့ဟောဒီတရားမင်းလူရောင်ဆောင်ပြီးလူပြည့်ဆင်းလာတဲ့ရုပ်ထုလေးကိုလက်ဆောင်အဖြစ်ပေးခဲ့ပါရစေကျမဟိုကျမလေးနေဦးမမင်းမျိုးကျုပ်ဆက်ပြောပါရစေမမင်းမျိုးဒုက္ခတွေ့တဲ့အခါတရားမင်းကိုယ်တိုင်ဆင်းပြီးမှသလိုကိုကြီးနိုင်မဲ့လူတွေပေါ်ပေါက်ပါစေဆိုတဲ့စေရနာဒိဋ္ဌာနဲ့ထုခဲ့တဲ့အရုပ်ကလေးပါအကုမိုးတိနဲ့မမင်းဖြူဘယ်တော့ပြန်တွေ့ရမှာလဲဒီတသက်တော့ကျုံနဲ့ပြန်ပြီးတွေ့ကြဘူးမရှိတော့ဘူးမမင်းဖြူရှင်ဘယ်လိုဟုတ်ပါတယ်ဒီအတွက်ကျုံလည်းစိတ်မကောင်းပါဘူးမမင်းဖြူရဲ့ကျုံလည်းနှုတ်ဆက်ပါတယ်မမင်းဖြူဆရာမိုးတိလိုပဲတခါတည်းအပြီးနှုတ်ဆက်တာပါမမင်းမြူဒုက္ခတွေ့နေရင်တော့မိုးဘော်ကဘိုးတရားကိုယ်တိုင်ဆင်းပြီးကဲဆဲသလိုကဲဆဲမဲ့လူပေါ်ပေါက်ပါစေလို့ကျုပ်လည်းဆုတောင်းပါတယ်ဗျာကျုပ်လည်းသွားမယ်မမင်းမြူဒါပေမဲ့ကျုပ်ကတော့မမင်းမြူစီပြန်လာခဲ့မှာပါကျုပ်ကစောင့်နေပါမမင်းမြူကျုပ်ကသွားတာသွားတယ်ပြန်လာရေးပါကိုမိုးတည်ရဲ့ပြန်ရေးပါနော်ရေလုံးမှာကျိုးနဲ့တည်ထားတဲ့စုံလေးတစ်ကောင်နဲ့တိမ်စုံကိုပဲရောက်ရောက်မိုးကိုပဲဖောက်ဖောက်ကိုအောလာရဲ့တန်တာကြီးမင်းရချင်းနေရောချင်းကွဲတရားလုခဲ့တာလားကိုမိုးတီးရဲ့ခမောကိုမိုးတီးရဲ့ကဘာအစနဲ့အဆုံးကြားကတာရကနဲ့ဒုံအမတွေပြောရမယ်ဆိုရင်ပဂါသနနဲ့အမုံတရားဆိုတာဟာအာဟာရမယ်နှလုံးသားနဲ့ကိုမိုးတီးကမမင်းမမခွဲနိုင်ဘူးဟဲ့ဟဲ့ကြာဟိုအာဟာရမယ်ဟိုကြာဟိုနှလုံးသားရုပ်ကိုမေ့နိုင်ဖို့ကြိုးစားပါလားမမင်းကြီးဟုတ်ပါတယ်ခမောကြိုးစားဖို့ကောင်းပါလားကျမအငင်းကတိုင်းငိုးနေရမှာလားယဆရာကိုမိုးတီးရဲ့ကျုပ်တယောက်လုံးပြန်လာခဲ့မှာပါမမင်းကိုရောလည်းပြန်လာမှာပဲမမင်းကြီးရဲ့ကျမကိုငရေပြီတာပုတ်ခဲ့ပါတော့ကိုမိုးတည်ရဲ့ကျမကဲကျုပ်တို့သွားတော့မယ်ကြားလို့မရလဲသွားတော့ဖို့ကိုမိုးတည်ရဲ့မမင်းမြီမတားပါဘူးဟာဒီမမင်းမြီရဲ့အဖိုးမတန်နဲ့ကျမကြောက်ပလဲပလီလေးကိုလက်ဆောင်ပေးလိုက်ပါစေ။မမင်းမြူအသေးရနေသေးပြီ။ဒီဘေးလေးကိုဆောင်ထားပါအကုမိုးတီးရဲ့။ကိုအားရသွားမယ်မမင်းမြူ။သွားပြီဦးနော်ကိုမိုးတီး။ပြာ ဒီလိုနေအောင်ပဲဆရာ။အဒီဘက်ကလူကထမင်းချက်ဟိုဘက်ကအကောင်ကဘုံပတ်လို့ကပါဟာဆက်ကထမင်းချက်မင်းနာမည်ဘယ်လိုခေါ်လဲကျွန်တော်နာမည်မိုးဒီပါဗျာအဲမင်းထမင်းချက်လို့ဟုတ်လားဟမ်လို့ခုပါတယ်ဗျာဘိုးအိမ်မှာထမင်းချက်လို့ရင်ညာကြီးခိုးလို့ထောင်ကြပြီးထွက်လာတာပါအေးကောင်းတယ်မင်းတော်ကပင်လည်းရင်းမှာစောက်ဖို့ရိတ်ခါမပြအောင်ဝယ်ရမယ်ပြတော်ရင်မင်းကိုတတ်ပြီးစားရမှာပဲကောင်းပါပြီဗျာဟဲ့ဟောဟောမင်းနာမည်ကကျွန်တော်နာမည်ဩရပါဆရာရင်အရင်ပါတော့ခုရဲ့အငိမ့်ထဲမှာကားဆွဲပါအေးဒီမှာလဲမင်းရွက်ကျိုးဆွဲရမယ်ဟုတ်ကဲ့ကုန်းသားပါတက်ရမယ်ဟုတ်ကဲ့တို့လူကတစ္ဆာဖောက်လို့မရဘူးဟုတ်ကဲ့တစ္ဆာဖောက်တာနဲ့တက်ပြီးပင်လည်းတဲ့ကိုချပစ်ရမယ်တိလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပြီးတော့လဲပြီးတော့ပါပဲဆရာရင်ပါကောကျေရတော့ညဟုတ်ကဲ့မင်းချက်ထားတဲ့ကျတော်ဟင်းတို့ငါခင်မှာဆောက်ပြတာခါလိဟုတ်ကဲ့ဆရာဟဲ့ဟုတ်ပြီငါထမင်းသားနေတော့အဲ့နာမမတရနဲ့ဟုတ်ကဲ့ဟဲ့လို့အထာအကုန်လုံးပဲတို့စားပြီးမှမင်းတို့ဆောက်ရဟဲ့ဟဲ့ဟဲ့တဲဟင်းနဲ့ငါပြစ်ဆိုင်တာပဲဆောက်ရနော်ကျတော်ဟုတ်ပါဟုတ်ကဲ့ကျားပါလေဆရာဟဲ့တက်တာဆိုရင်ငနေဦးမနာလို့လိုက်တာကွာဆရာမူဒီကထမင်းချက်
nga ga ywa chu swe kong ma tai tani tani lou lai ya ai di tit ta so le ngane ya ro pa ma ma lou ba be akhan da kong ba paw ma lan shao lai pin le le shu lai a pyo tin mo shao si ni le we la min na cha ni ai li tu ga ro si ni kong ni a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  ole a lou lou kha pi ni ni ole ta ta la la ku ma chi ก็มาบิกเนี่ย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 ก
်ဒီကောင်းကောင်းထားပါဟောရရဲ့ပြီးတော့လဲပြီးတော့ပါပဲကွာအမေជីជីတယ်ဆိုပြာဒီမမဒီမစီအကူပေါကောင်ရင်းနေကတုန်တုန်ပြီးချာချာနာတယ်အေးပါပြီအဖျားဝင်လာတာနဲ့တူတယ်ဗျဟဲ့ဟိုဒုံးလေးချက်ကောင်ရာရင်းနေတူမြေမြေတက်ယူခဲ့သားဟုတ်ကဲ့ဆရာလာပါပြီအားမတွေ့ရမင်းတို့ပင်လေသမားရွက်လေကြီးရဲ့ခေါင်းဆောင်ဥပတ်ကောင်းတဲ့သူ့လက်ယုံကိုဟောရီတရနဲ့ပြစ်တက်လိုက်တွေ့ရမလားဟေးဒီရွက်လေကြီးဟာမာတို့ရဲ့ရွက်လေကြီးဖြစ်သွားပြီဒိုးဆောင်းမင်းနမနမနဟေးကျေမတော်လဲမိုးကြီးကိုဒီလိုမလုပ်နဲ့ကြည်သာလေးအတောင်လိုက်နှောက်ထဲလိုက်မှာပေါ့ပါကိုတိတာကြီးတို့ဟိုမှာအိတ်ကျော်နေတဲ့ဟောဒီ၃ယောက်ကိုပင်လေရင်နဲ့ချိုးပစ်လိုက်သမ်းပါပေါ့ကဲသွားပြီဦးတော်ဟိုရကပြီဥပကောင်းရေ1 2 2 3 go အမေအမေမေဒီမှာကြာဖို့စီရင်ကြီးရလေကြာဖို့ဆရာကြီးကသေးတာတော့ကြာဖို့နဲ့ရိုက်မဲ့မြခွန်းမျိုးနဲ့ကွာသေးနေလားကြည်စမ်းပါဦးပြီးတော့လည်းပြရပါပဲပိုက်တာကြီးရဲ့ကဲကဲကဲငကားကြီးကငကားမလေးကိုပွားဖမ်းပြီးတော့ဗျာကိုတိတာကြီးဗျာဟိုမှာဓာတ်ကူကြီးနဲ့ပြေးလာတဲ့ကုန်းပတ်ပေါ်ကငနေလေးကောင်ကိုဟဲ့ပြီးပြီးတော့ဘုံပြကြအောင်ရော့ရော့ဓာတ်ဟဲ့ကောင်မင်းလည်းမပြင်းနဲ့တင်းဖို့တော့ပြင်ဆုပြအဲ့တန်းကြီးအော်ရ
नाले क्वा ली चंगा जी सुपर नाले क्वा शेखा बा ढानो पीरा बाबा चंगा जी ए ना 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 आलो ना गाँव जा दिनेगा सारी ढीले जी हाँ आपाई ने ले जी के त्वारी ढीले जी है माले हूँ जी आ को राई चावो यूं भी फीस है मैं आलो ना जगागो ना ठाऊंगा मैं ऊबा काऊ ने तू न्याले योने हो पिनले चमी अमा ना यू खेले दीसुरा नीनो नी मैं मल ए आते छंदा पेठावे तिमोदा लुट मारी रे आ मागु टोलना में पोंका में आना पीजा में सोए हरी बा जीजान चेपी रे धारे हरी कोटे डा आये दुधिया गाँव जाऊँ फिरे हरी को और आगा पेले खीज इंद शाव मा मेनो साये ताऊ ये गुटावों यूपी सीमान छब जो चुले โอ้กูอ่ะจุกกูรอเบลูมามาเอามีเนี่ยเนาะเนี่ยจุกก็รอเงาเปียวดีซาบียีกูเว้ตองนี่เปียสิอ๋อกูติดาเลยเปียสิไม่ก้องเสียโหดะกูอ่ะจุกก็ตะโคหมูล่ะตะโคสู่ดากยูยูลูเรโลมุพุตึกตริก้องยะเด้เปียฮอกกะเสียกูมูดีกูเค้าเหมียกอฟฟี่ไต่เตนี่ก็ซาบีจุกดีต้ายจินตงบุซ้องแฟปีบีสู่ดาเค้าเหมียละติดาเว้จุกต้องมามาเลยกูติดาเลยวันนี้บาเลยกูอ่อละเย ดีลูฮาดีลูอิ่มยูชื่อเลยสู่ดาตีทาบี้ยินจุกกะตะตะลุไม่รู้ไม่อยากเลยลูซาမျိုးเปียนาดิกิลดานาดิกิลดานาดิกิลดาดาดิกิลดาดาดิกิลดานาดินดินนานาดินดินนานาดินดิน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 น
ဲ့ကူဩရတယ်အဲ့ဒီကျုံးမမဘုံကပြောပြအများဆုံးပောက်တယ်ဗျကျုံးကမုံပြပြကလေးပဲမြင်ရအောင်ရှိသေးတယ်ဆရာဘယ်နဲ့လုပ်ပြီးလမ်းမြင်နိုင်တာလဲဆရာရဲ့ဘုံကပြောပြပောက်တယ်လို့ဘယ်နဲ့လုပ်ပြီးပြောနိုင်တာလဲကျုံးသမောင်ဆရာရဲ့လွဲပါတယ်ဗျာအဲ့ဒီဦးငပြောပင်ကအရွက်တောင်ဖူးကြည့်ပြီ။ဟာ။ဟောဒီမှာတွေ့လား။အဲ့ဒီပင်ရဲ့အရွက်အစလေးတော့။ဟုတ်ဗျာ။ငပြောရဆိုတာကတော့ဟုတ်ပါပြီ။ဘယ်လိုလုပ်ပြီးများအဲ့ဒီဦးငပြောပင်ရဲ့အရွက်အစလေးကိုရရခဲ့တာလေ။ကိုလူကလည်းသိလဲနင်းနေနေနဲ့စဉ်းစားမနေပါနဲ့လား။ခေါင်းကစရည်တွေဖြူးကုန်လို့မမင်းမြူမကြိုက်ဖက်နေပါဦးမယ်။ဟုတ်ပါရှာ။ဒီမှာဟုတ်ကဲ့။ဆိုပရာမွေးထားတဲ့ကိုလီမလေးတကောင်ရှိတယ်မှာ။ဟင်ဟုတ်ကဲ့ဟုတ်ကဲ့ဒီပါလေဆရာအဲအဲ့ဒီခုလေးကိုလှုပ်ပြီးတေးရခုခံလိုက်တာဗျို့ကဲရှင်းမလားကဲအားလုံးသိထားကြဟိဒီကျုံးပေါ်မှာလူသားစားလူတိုင်းရဲ့လို့တယောက်မှရှိဟာမတူပေမဲ့အခုခဏတော့တွေ့နေရတဲ့မီမက်စီလို့ခေါ်တဲ့ပြားကောင်တွေကတော့အကောင်သေးသလောက်အစိတ်ကတည်းပြင်းနေတို့ကဲမျက်လုံးပေါက်တော့ပဲခြံထားပြီးဒီကိုယ်လုံးအခုတည်းစီးထားကြပါဟုတ်ပါဟုတ်ပါလက်ကြီးတကောင်တို့လက်ကြီးတကောင်ဟာကြောက်တုံးကြီးပါဗျလက်ကြီးပါဗျကြောက်တုံးကြီးပါအဲခင်ဗျားတို့မျှောက်စလို့မှန်ပါတယ်လက်ကြီးတကောင်နဲ့တူတဲ့ကြောက်လုံးကြီးကဟာဆရာကမုန်းတည်းတော့ဟာလက်ကြောကုန်းပေါ်မှာမစ္စတာလျောင်းဆိုတဲ့နာမည်ကိုအင်္ဂလိပ်လိုရေးထားပါလားဟန်ကြပြီယူကဲကဲကဲအားလုံးအဲ့ဒီလက်ကြောက်တုံးကြီးကိုဘေးကိုတွန်းပြကြရမယ်ကဲလား1 2 2 3 4 5 5 5 တွင်းကြီးတစ်ခုဖြစ်သွားပြီဗျောတွင်းကြီးတစ်ခုဖြစ်သွားပြီဟုတ်တယ်ကိုတိသာလေးတွင်းတွင်းမင်းကြီးသမောင်းမင်းကြီးသမောင်းကဲနေရဲရနာရီလားလေဟုတ်ကဲ့ဟုတ်ကဲ့ကြည်လားရွှေရင်းကားလေးစိမ့်တွေပလဲလေဝလက်စားလေးအိုးပလဲရင်းလားလေဟင်ရှီဟောင်းစင်းတူတော်တွေတောင်ပါပါသေးလားပြီကဲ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 လောဘမတက်ကြပါနဲ့ဟုတ်ကဲ့ဟုတ်ကဲ့
จ้าตู่ต้องยอมมาบะจังอลุตมาอาลุงโหญาญาตาราไถไรตานันเวซุคွဲไปเมน้าเลยจ้ะเหรอจนรู้อั่วก็กูอ้อไรตีโลบะจีอ๋อโลบะโลบะจ้าตู่ข้องจองต้องยอมก็รออาชาบาซงปิสีเนี่ยยรณาริเดะกะအကောင်ဆုံးယတနာတွေကိုစိတ်ကြိုက်ရွေးပြီးရင်သုံးပုံအညီမျှခွဲဝေယူကြမယ်။ဘယ်နဲ့လဲ။ကျင်းရပါလိမ့်ဆရာကောင်းကြီး။ဆရာကြိုက်တယ်လို့ဝေလား။ဆရာကြိုက်တယ်လို့ဝေလား။ကိုတိတာကဟုတ်ကဲ့။ကောရင်ကြီးကလားရီနဲ့ရွက်လီကြီးကိုယူသွားပြီပေါ့။ဟုတ်ကဲ့ဟုတ်ကဲ့။ကိုအောရာကတော့ဟုတ်ကဲ့။မတ်မင်းဖြူစီကိုပြန်သွားပေါ့ဗျာ။ဟုတ်လား။ဟုတ်ကဲ့။ကျုပ်ကတော့ဂျုံညာရွက်တင်မောတစည်းနဲ့နိုင်ငံသားကိုသွားမယ်။ကိုမာပဲအခြေချတော့ဆရာကဲကိုရခင်ဗျားကမမင်းမြူစီကိုပြန်သွားမှာဆိုတော့တရုတ်ငကားရုပ်ပါတဲ့ဟောဒီကျွန်းတစ်တာလေးထဲမှာဟုတ်ကဲ့ပလဲတုံစာလက်ဝတ်လက်စားတွေထည့်ပေးလိုက်နော်ဟုတ်ကဲ့ဟုတ်ကဲ့မမင်းမြူအတွက်ကျွန်တော်ပေးလိုက်တဲ့လက်ဆောင်ပေါ့ဗျာတကယ်ပဲအပီးပိုင်းခွဲကြရတော့မလားဆရာမူဒီရဲ့တကယ်ပေါ့ကိုဟောရရဲ့တကယ်ပေါ့ဗျာဒါကြောင့်မို့လဲမမင်းဖြူစီခင်ဗျားပြန်ရောက်ရင်ဟုတ်ကဲ့ကျုပ်တို့နှစ်ယောက်ပေချံရစ်ခဲ့ပြီလို့ခင်ဗျားကိုအပြောခင်းလဲရတာပေါ့ဗျာကိုဟောရကညာခင်ဗျားလည်းယောက်ျားမဟုတ်တဲ့အတိုင်းပဲယောက်ျားမဟုတ်ကျွန်တော်မကောင်းဘူးရှင်ငိုမနေသမှာစိတ်တင်းထားတာကိုဟောရရဲ့ဟိုရောက်လို့ဟုတ်ကဲ့မမင်းဖြူကမေးလို့ရှိနေဟုတ်ကျုပ်တို့နှစ်ယောက်တေးကြံရစ်ခဲ့ပြီလို့ယုံကြည်လောက်အောင်ပြောကဲငိုးမနေနဲ့ပေါ်လာတဝယ်ရောက်ရင်ဟုတ်လူချင်းခွဲကြတာပေါ့ဗျာติดดารุลามาซงยาอีหอล่ะโหเกมาเมมยูหอบาชิมาพี่หาเลงาตุเยดูรอรู้เยจิตุชิมิใส่ไม่ก้าวมาอูกูก้าวนี่อ่ะเพชกหอบไม่จ่ายเสียบารามองล่ะเลยหอบาเลยดูรอเป็นเนขี้ก็แล้วจ้างสุดรมงไนงอไลงอมีบีจนรู้ยัดนี่ยี้อ่ะไลงอกูยกตัวไล่ตึ้งไม่ก้าวมรู้ผิดไล่เนตะตองกะเนอะผิดมาเฮ้ยตะมาเสียยกเนี่ยตัวเปี่ยวชิ้นมะเปี่ยวซุงจ่ายให้แค่ล่ะบ่เว้ยครับไลน์ปุ๊บเนี่ยแล้วกูป่าตัวจ่ายได้ทีนั้นมั้ยกันเน้ไล่ด่ากูโมติเอจม้าตรีเป็ดจิกูไม่รู้ผิดหาพี่กูอ่ะเหรอเจ้ามามารอเลยจินีนี่จม้าโอ้ฉิดิฉิดิโลเปียวหนูเปียวหนูเนี่ยจนเตียวลงสิบาได้มาเม็งอยู่เว้ยจนเตียวลงสิบาได้ดิကျုပ်ပြန်လာတာကမမင်းမြူရဲ့ဘွားကိုစောင့်ရှောက်ဖို့ပါဘယ်နဲ့လဲမမင်းမြူဝင်ဝင်လေးလေးဖြည့်စေချင်ပါလားဘယ်လိုလုပ်ဖြည့်ရမလဲကိုမိုးတီးရဲ့ကိုမိုးတီးရဲ့ဖြစ်ကဆိုးလို့လို့ဟာမမင်းမြူဘယ်လိုဖြည့်ရမလဲဖြည့်ပါမမင်းမြူဖြည့်ပါဆရာဦးမိုးတီးကိစ္စကိုလည်းဖြည့်ပါကျွန်တော်ကိစ္စကိုလည်းဖြည့်ပါခင်ဗျာနှစ်ယောက်စလုံးကိစ္စကိုဝင်ဝင်လေးလေးဖြည့်ပါမမင်းမြူအကူမူတီအကူမူတီရေဒီသက်တော်မပြေနိုင်တော့ဘူးအကူမူတီရေဒုက္ခပါပဲဗျာကျွန်တော်အနူးအညွတ်တောင်းပါမှာလေမမင်းပြေအဲ့ဒီတော့မပြေနိုင်ပါဘူးဆိုတာကသမျိုးကြီးပါခင်ဗျာရှင်းရှင်းလေးလေးဝင်လိုက်ပါလားကျွန်တော်မိကုံကိုမပြေနိုင်တာလားဆရာအကူမူတီသုံးတာကိုပဲမပြေနိုင်တာလားဆိုတာကဲမောရာမိမတယောက်ကိုဒီလောက်တော့အသေးရရအရှင်ရရအနားမရဖြစ်နေလေငါပဲယူလိုက်ပါတော့ဟဲပြီးတော့လည်းပြီးတာပါပဲညာဖြစ်ပါမလားကိုဩရာရေဖြစ်ပါမလားကျွန်တော်ထမင်းဦးလေးကွဲသွားပါဦးမယ်ဗျာဖြစ်ပါတယ်ဝဲချော်ကောင်ရေမင်းကဒီအညိမ့်မှာလူပြတ်မို့လားဟုတ်တယ်လीလူပြတ်ဆိုတော့ကမင်းသမီးလုတ်တဲ့မမင်းမြူနဲ့နီနီကက်ကရင်းရင်းနီနေခွင့်ရလို့ငါဒီလူပြောခိုင်းတာပါကွာဟဲ့ဒီမှာဗျာတနည်းကိုတခုမဲ့စအင်းနော်ဟဲ့ဟုတ်ကိုအော်ရာကြီးတနာပါတယ်မမင်းမြူရဲ့သူခမားမစားနိုင်မအိမ့်နဲ့ဖြစ်နေရှာတယ်အဲဒါဆိုတော့ပြီဒါဆိုရင်ရွှေတင်းက
တပြာဟုတ်ကဲ့ခင်ဗျာတကယ်ပေးမှာလားဩတကယ်ပေးမှာလားပေးမှာပေါ့ဟာငါလေဟုတ်ကဲ့ကားဆွဲဩရာမဟုတ်တော့ဘူးကွာတတိလေးဩရာဖြစ်နေဗျာတကယ်ပေါ့ဟောဒီမှာလေဒါတော်တော်မောဩရာကြီးကိုရတဲ့မင်းကလေးဟာရွှေလင်းကြီးတဲ့ခုန်ချတယ်ကျေစောနားနေမှာတော့စူးရသေးတယ်အဲ့တလောက်ဒီချမ်းသာမာမာမင်းကြီးရဲ့အဲတော်ပြီအဲ့တလောက်ပြောလိုက်ရင်ဟောရွှေတင်ငါတပြားအဲ့အဲ့ဒီရွှေတင်ငါကပြောပြီးမှပေးမှလားအခုပေးမှလားဟာပြောတော့ပေးမှပေးနိုင်ဘောဟာဝဲကြောက်ကောင်ရဟင်ပေးပြီးမှမင်းမပြောဘူးဆိုငါဖက်နေလုံးမလဲအေးလေဒီလိုဆိုလဲကျုပ်ပြောပြီးမှခင်ဗျမပေးရင်ဘယ်နဲ့လုံးမလဲအဲ့ဒါကဲမှဝဲကြောက်ကောင်ရမင်းလည်းတိသားနဲ့96ပါယောဂတပြိုင်နဲ့ခန်းစားရရင်တော့ငါယောဂအချင်းနေဒီလိုအသေးဆုံးဖြစ်မှာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ယုံယုံနဲ့ယုံနဲ့ပါလေမင်းကမယုံလို့လားယုံမှလည်းဆရာကိုဩရာရဲ့ယုံမှပဲခင်ဗျားအကြောင်းမမင်းပြူကိုတခါလှော်တိုင်းလှော်တိုင်းရွှေတင်းကားတပြားစီတာတကယ်ရမယ်ဆိုရင်နေတိုင်းလှော်ပါမယ်တခြားတခြားဟဲ့ဝဲကြော်ကောင်ခင်ဗျားအာရမြတ်လှော်တဲ့လှော်နေတာလေကိုဟောညီပဲစားတော့လှော်ရောင်းဖို့တိုင်မင်းနေတာပါပြရစီဦးမမီးရဲ့မမီးဒီတနေ့တော့ဝါအောင်ကကျင်နေတယ်ဟာမမင်းဖြူကလည်းဗျာဟာဝါအောင်ကတာလည်းကတာပေါ့အိမ်အောင်ပြုတ်လိုက်မယ်ဆိုရင်လည်းအချိန်နှောင်ဝါလာတာပါပဲဗျာဟဲ့ဘာဝင်ပြောနေတာလဲအိုးဝါတဲ့အကြောင်းမှာတော့တဲဒီကောင်လူပြက်လူပြက်နေရနေတာမဟုတ်ဘူးဟာတော်တော်ကလည်းလူပြက်နေရနေလို့မင်းသမီးကိုပြလုံးထုတ်တာပေါ့လူပြက်နေရတာမနေရင်မိသားဖာသားတို့တောင်းရညီမပေါ့ဝဲတရိစံခင်ဗျာအော်မရှိဘူးခင်ဗျာ။ဟိုဦးလေးလာပါအပြင်သွားတယ်။မမီးကလေလေယူဖို့နဲ့ဖက်စကားပြောနေတယ်အလကားတက်တယ်။ကဲသမီးညီနဲ့စကားပြောရတာကလည်းအေးအယူဖို့နဲ့ဖက်ပြီးစကားပြောရတာလည်းတောင်းပို့ဆိုးနေသေးတယ်။ကဲစောစောကပြောတဲ့ကိစ္စသာပြက်ပြက်သားသားပဲအဖြေပေးပြီတော့သမီးရဲ့။မောင်ဩရာခင်ဗျာဆိုရင်မြန်တို့ရှာလုံးလို့လူလေသေးမရှိမိမိတို့အပေါ်မှာသမီးပြူဖို့ကနေတနေ့တော့ခွဲခါနေတယ်သမီး။ခမရလက်ဖက်ဆိုင်တဲ့ကဟောဒီစပွဲမှာလက်ဖက်နှစ်ခွက်မှာပြီးတဏီကုံလားထိုင်နေတယ်ဆိုတဲ့လူကြီးမလာသေးပါလားဟမ်အေးဗျာဒီနေ့ပေါ်မလာသေးဘူးဗျာကိုကြီးမီးဩလာတိုင်းလက်ဖက်နှစ်ခွက်မှာပြီးအခုခမရထိုင်နေတဲ့စပွဲမှာထိုင်တဏီကုံမြင့်လေဘက်ကိုညှော်ကြည့်ပြီးညနေဆောင်တော့ပြန်သွားပြန်ဩဗျာပြီးတော့သူထိုင်နေတဲ့စပွဲမှာသူမြတ်ဝင်ထိုင်တာလည်းကြိုက်တာမဟုတ်ဘူးအဲ့ဒါကြောင့်ကျုပ်ကလည်းသူစပွဲမှာရွေးထိုင်တာဗျာအဲသူ့ကိုတမင်စောင့်နေတာပေါ့ဗျာဟောဟိုဟိုမှာအဲ့ဒီလူကြီးလာနေပြီကိုကြီးမြေတရော်လေးထိုးပြီးတော့စောင်းလိုက်ရင်ပေါ့ဗျာဟေးလက်ဖက်ရွှေရုံနှစ်ခွက်ဟေးဒီမှာမောင်ရဲကြာနေရာဖက်ပြီနော်ဒီစပွဲဟာကျုပ်နေတိုင်းနေတိုင်းထိုင်နေတဲ့နေရာအိုးဟိုဘက်မှာခုံတစ်လုံးရှိသားပဲဗျာသွားထိုင်ပေါ့ဘာလဲဒီခုံမှာထိုင်ရင်ညူသွားမှာဆိုလို့လားဘာမဖယ်နိုင်ပါဘူးဗျာမဖယ်နိုင်ပါဘူးအေးแกไม่ไปเห็นน่ะค้าน่ะไกลไปเม็ดแท้ปิดชาเลยมะจุกก็เลยเยชูชินน่ะเนี่ยอตอเว้ยจ้ะเออเล็กเล้ยเนี่ยอ้ายเองสะปยาเลยว่าไตไปอุ๊บพ่อจ้ะเนาะอาเมนแม่งโหดีใจปิดชามั้ยเนี่ยหมั่นเลยฮะค้าโหจุกเนี่ยเนี่ยอ๋องชูพี่มากูปิดชาเลยมากว่ะติจุกก็เลยค้าอชูขันยินนี่ล่ะอตอเว้ยจ้ะเสดนาရှင်อปูเล่บ่าทุบไปตัวอูบ่อาเมนไม่เอ๋มวยเด้อก็ဒီခါဘာမှမဖြစ်ဘူးသေးဘူးဗျဒီပေါ့ခါကျိုးတယ်ဆိုတာဘယ်လိုလဲလို့သိချင်ဇံပါပြီဗျာမင်းတိုးတိုးလာတဲ့ကောင်ပဲဟမ်ကဲ
ติจายอบอกว่าแกโอ้ดีโลไม่ลงเนี่ยดิดีกองเบซูลุฮะม้าโจ้ไก่บีเตียวนอกเปลี่ยนทุ่เนี่ยกะม้ายำมูเมหลุดตาโจ้มาเล่ไม่อยู่เว้ยเตียวโบดันเนี่ยง้าเม็ดลงโหลั่นทอดไล่ตาง้าอาจารย์ก้องบีลุกูกันปัญญาတော့ตอรอตัดปုံยะโพจีอัตตจีมาญัสสีผ่าเป็ดผิดตวออุ้มเนาะญะลงตะลงมาเบลอกอโพตันเนโซราดีอัตตอยวยจียောက်นี่ขะมะน้ำเลยเตวุทินเนถ้าอย่างเนดีเนี่ยมาบูลุกนี่ล่ะโหฮะแกจุกก็เวอะชงไปบาနော်ဟုတ်ကဲ့မွေးကလေးကမျက်လုံးလဲမကမ်းမှုပါဘူးမျက်လုံးကန်းနေဆိုတာလဲဘဲနေနေတယ်ဆိုတာလဲကျုပ်မသိဘူးမျက်စိတစ်လုံးအဆုံးခံပြီးကျုပ်ကလည်းမစူးစမ်းဝမ်းမအောင်နော်မောင်ရင်ကကျုပ်တဲ့မိုက်ပါလေဗျာမိုက်ပါလေကဲကျုပ်ကပဲဟိုဘက်ခုံမှာထိုင်မှာတော့ဂျင်းနာတယ်မလားဂျင်းနာပါလေဂျင်းနာပါလေယောဂုံပြုတ်တဲ့အနေနဲ့ဟောဒီလက်ဖက်ရည်နှစ်ခွက်ကိုတယောက်တစ်ခွက်စီတောက်ကြရအောင်နော်ก้องบาลีเปียไม่เดี๋ยวลุงเนี่ยทีนี้เนี่ยเสียอะไรจีบาล่ะกว่าเอ้ยมาเนี่ยยาเมื่อเราเนี่ยละเป้ยกว่าเดิมมาจุกก็อไส้คัดท่าล่ะกว่าไม่จากันมาเว้ยอูดิเป็ดไปเมนอไม่ชุบมะล่ะเสียတော့เว้ยเสียတော့ဟလာဒီလိုဆိုတော့လက်ချံလေးကိုရင်းနှင်းနဲ့ကျင်းပြီးတောက်ပြစေအောင်ညာအာအရသာရှင်းလိုက်တာမအိမ်မွေးတွေကတခါမှဥမပြတ်သေးဘူးဗျာကူပြတ်တယ်ဆိုတာဘယ်လိုလဲဆိုတာသိရတာပေါ့ဗျာဘိုးကြီးဟလာဒီမှာမောင်းရင်မင်းဒီမှာကိုနင်းနေမှာမကြောက်မွေးကလေးကတခါမှမသေးဘူးသေးတော့သိတယ်ဆိုတာဘယ်လိုပါလဲလို့တိတ်သိချင်တာပဲဗျာသိချင်တယ်သိချင်တယ်ဟာဟုတ်ပြီဟုတ်ပြီဟုတ်ပြီတေးလေးတက်တီကောင်းတာပဲဟုတ်ပါဟင်ကဲကျုပ်သွားမယ်မောင်ရဲ့ကောင်းပါပြီခင်ဗျာရော့ဟောဒါလေးစားလိုက်ပါဟုတ်ရောပါမုတ်ဖက်ထုတ်ပါကွာထားခဲ့ပါလေထားခဲ့ပါစားပါစားပါအကိုလေးတို့အကိုလေးတို့ထိမ့်မှုဟင်မှုလေးများစွန့်ကြဲခဲ့ပါလားခင်ဗျာအများတကာလို့လုတ်ကိန်စားတော့နေတဲ့ဘဝမျိုးလေးဖုတ်ပါဘူးကိုလေးရဲ့ရွှေကောင်းလည်းမရှိမျိုးကောင်းလည်းမရှိကဲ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 ရွှေကောင်းမျိုးကောင်းလို့သဘောထားပြီဟောဒီမုတ်ဖက်ထုတ်ကလေးကိုစားလိုက်ပြီတော့ပြောသာဓုပါခမညာသာဓုပါခမညာဇောတီလာစတိကမာရင်ငါတဲ့ကဲ့သို့ယရနာရွှေမိုးများလဲဘယ်ကလာမာရင်ငါမှာလဲဗျာမာရင်ငါတရောင်းစားกว่าတရောင်းစားဟိုတီယိုးညွှန်းတိုင်ဆိုရတာပါကိုလေးရယ်ဆိုဆိုနောက်ဘွားငါတရောင်းစားဖြစ်နေမင်းကိုလာပြီးဖဏောင်းနဲ့ပေါ့မယ်နော်ကိုလေးအိုးကိုလေးခါတိုင်းလိုမုန်းဖက်ထုတ်လေးများမစွန့်ကျဲခဲ့တော့ဘူးလားကိုလေးရယ်ပိုက်ဆံမထည့်ရင်နေပါကိုလေးရယ်စွန့်ကျဲနေကြမုန်းဖက်ထုတ်လေးတထုတ်တော့ဖြင့်ဘယ်လိုလဲကိုမာရင်ကလက်သေးရယ်ကြောက်ရတာလဲမုန်းဖက်ထုတ်တွေကိုနေတိုင်းခမားကိုကြီးပြေးပြေးနေရတာရှည်ရယ်တောင်ရှိသွားပြီကိုလူရှည်ရယ်ဆိုတော့ရှစ်ထုတ်တော့ရှစ်ထုတ်ဆိုတော့တရုတ်ရွှေဒင်းကရှစ်ပြားမဟုတ်လားဗျာဘောတော့ဟာရှစ်ပြားရရင်တော်တော့ရောဗောခမညာဟေးဟေးခမညာလေးပါလေလုံနေစမ်းနဲ့ကိုလူလဖက်ရည်ဆိုင်မှာလားထိုင်နေတဲ့ဟိုလူကြီးစီကကျုပ်ဒီနေ့ရလာတဲ့မုတ်ဖက်တုပ်ကိုဒီနေ့မှစားချင်စိတ်ပေါက်ပြီးဖြီးကြည့်လိုက်တော့ငကားတစိတ်အကြီးအကောင်ဆုံးရွှေဒင်းကတပြားကိုမုတ်ဖက်တုပ်ထဲမှာတွေ့ရတယ်ကွာတွေ့ရတယ်ကျုပ်ရထားတဲ့ရွှေဒင်းကရှစ်ပြားတွေကလေးပြားကိုပြန်ယူပါကုန်။မလိုပါဘူးညာမလိုပါဘူး။ခမရရပြီးသားခမပစ္စည်းပေါ့
ဟိုဟိုလူတဲ့အခါအချိန်မီပြန်ပြီးပါမယ်ကိုလေးရေဟိုဘယ်တော့မှလည်းမလိုဘူးဘယ်တော့မှလည်းမလိုဘူးဘယ်တော့မှလည်းပြန်မတောင်းဘူးကိုလူရေကဲကျုပ်သွားမယ်ဗျာမုန်းဖက်ထုတ်တဲ့ကနိုင်ငံသားရွှေတင်ကရှစ်ပြလက်ဖက်ချိုနှစ်ခွက်တောက်ပြီးမျက်စိဖက်ကိုမျိုးနေတတ်တဲ့လူတော်ကြီးတရောတို့အလွန်ကောင်းတဲ့လူမိုက်တကပါကျင်ဘောကထုံကျင်းကြီးဆိုတဲ့လူတပုတ်ဦးပြဿနာတစ်ခုဖန်ပြီးဖို့တားဆီးနေရပြီဖြစ်နေလက်ဖက်ရည်ဆိုင်တဲ့မျက်စိကြားမှာတောင်စားနေတဲ့သရုံးစားကြီးငါကူများငွေဟောက်လို့အစိတ်ပြင်းတဲ့စားပလင်းနှင်းမောင်းလို့ဒင်းတို့တိသွားကြစားပလင်းနှင်းမောင်းတဲ့မမီးยันนาบุงมาขวาถ่ายดีช้างตานี่แหงออแล้วเอ้ดิยันนาริก็เลยตะดุขะชวยเด้งก็ซูแล้วอายจูพี่มายองซาแกะระบวะแล้วว่ายันนาซูยินแล้วจိတ်ไปถุยะคว้ยยะยองชะนะเปียงๆตินๆลูกไก่ซาตอกอะไรก็ไม่ใช่บ่เอ้โหตะลอกะหุ้นนี้ตะบ้าเสียยัดไล่เดตองไม่ยอกไม่ยอกดาลงนี้ตะลงก็อจองปะบิเอ้ดิดาลงมาเวชวยผิดตะยองยองဖူကန်းနဲ့ဝင်တောင်ထိုးမြောက်ထိုးအဂိယအကြောင်းကြီးတော်မြောက်တောင်မြောက်တဲ့ရှောက်ပြောအဂိယဆရာကြီးဥဩရအဖြစ်နဲ့ပတ်ဝန်းကျင်အလဲမှာညာဝါဖြီးဖြန်းပြီးလောက်ကင်စားတောက်နေလေလို့ပေါ့အင်းလေအမှန်ကတော့ဒီပစ္စည်းတွေဟာငါ့အဖေရဲ့ပစ္စည်းတွေပဲဘာငါစိတ်မတန့်စရာရှိတယ်လေဒါလည်းမဟုတ်သေးဘူးဟင်ငါ့အဖေကပင်နေတယ်များပဲတခိုးလည်းကတဝက်လူထားတဲ့တိုက်ရပါပစ္စည်းတွေတော့ပေါ်ပေါ်ချင်းတုံးလို့ပဲဖြစ်တော့။အိုးဘာပဲဖြစ်ဖြစ်တနည်းပြည့်ရင်တော့မာမင်းမြူတို့သားမျိုးရန်ကုန်ခေါ်ပြီးလက်ထပ်ဖို့စီစဉ်ရမှာပဲ။တွေကလည်းမိမကွဲရွှေချောက်တွေဝဲဝေးကလေလေလူနေတို့ရဲ့ကိုပြွင့်နေတယရန်ကုန်ပြန်ပြီးငါစောင့်နေခဲ့တာ။ဘာလို့လုံနဲ့တနည်းတောင်ပြေတော့။တန်ကျိုးတာခင်ဗျာတန်ကျိုးတာ။ဟေး။အိုးအေးကောင်းကောင်းပြေးပြေးပြေး။ဘယ်ကတန်ကျိုးစာများပါလဲ။အမေဆုံးပြီးအမြန်ပြန်လာတာမမင်းကြီး။ဟာ။မမင်းကြီးနဲ့ဆုံးပြီဆိုပါလား။မဖြစ်ဘူး။ငါတဝယ်လိုက်မှဖြစ်မယ်။လိုက်သွားမှဖြစ်မယ်။
ไล่ลาราเลยกว่าแม่มีโดตามีอ่ะพี่เมสิก็ตันอยู่ยะโลสุบิมะเน่ดาไปยังกูไล่ตัวจักดิเบลูเบลูแม่มีโดตามียังกูไล่ตัวหรอล่ะเอ้ยกวยโหเมสิตัวจักล่ะเลยโหเมแลตันอยู่ยะขอไล่ได้หมดฮะเบงก็ล่ะจกกว่าตันอยู่ยะมาแล้วอูเล่ฮะจกสิโหเว้ยโหมาแม่มีอเมซุ้มโลสุบิรอตันอยู่ล่ะแล้วจกกว่าดวยไล่ล่ะဟုတ်ကဲ့ဟုတ်မှန်တန်ယူစာဟာဘေးကလန်တရမလေးကွာဟာဒီတိုင်းဆိုတခုခုဖြစ်ပြီမင်းတန်ယူတော့ရိုက်ခေါ်လိုက်တယ်မို့လားလို့ဖျားစုပါစေဦးလေးဟာမရိုက်ရပါဘူးကွာကဲကဲမော်ရမင်းမြူနဲ့တင်းကျူတခုခုတော့ဖြစ်ပြီဒါမဲ့ရန်ကုန်ဒါမဲ့မြန်မြန်လိုက်ပြီတော့ဟောရရဲ့မင်းနမမမင်းမြူပါသွားပြီကွာပါသွားပြီဘယ်ဟိုပါသွားတာလဲဗျရှင်းရှင်းပြောစမ်းပါအမလေးဘယ်ဟိုပါသွားမှမသိပါဘူးမော်ရရဲ့อ่าดรอกาแล้วเปียกูตะมีเตียวลงเบ้ปาตัวมาไม่ติดรู้สู้รอโหนี่ซะหน่อยเนาะบะตูเนี่ยปาร้อล่ะโหอะไรแล้วดรอไม่ติดบ่หมออ่ะเหรอไม่ติดบ่กูพอเปียนี่กินเตียวลงลุกพี่รอกูตะมีอะปู่เลเตียวกูต่อซ้ํามาหมออ่ะเหรอง่ามายินตวาได้แท้งาดรอกาแล้วน้าท่องซ้ํามาโอ้กูเปียวซ้ํามาเปียวซ้ํามาเมสีก็ตันยุย่าราเนลิโอเคโหต้ามีแล้วฉะชิ้นไล่ล่าราเปียยางงูกูตายีแล้วยောက်တော့မင်းကလွတ်လိုက်တယ်ဆိုတော့လူနှစ်ယောက်ကလာကြူတာနဲ့လေသူသားမီးကလိုက်သွားတာပေါ့အေးဟာနောက်မှငူစမ်းပါဗျာဆုံးအောင်ပြောစမ်းပါဦးအဲလမ်းကြတော့လေသူသားမီးနဲ့ကိုဓာိုင်းနဲ့တိတ်ပြီးတော့ဟာကဲဘွားကြီးဟာဒီမှာဆိတ်ပြီးတော့ခင်မရသမက်နဲ့တွေ့ရင်ဒီစားကိုပိမလိုက်ကိုမတိုင်နဲ့ဟုတ်ကဲ့တိုင်ရင်ခင်မရသမီးအပေပဲဆိုပြီးတော့ဟောဒီစားကိုပိတာပါတော့ကွဟင်ငါလဲမင်းကိုချက်ချင်းလိုက်ရှာတော့မင်းအင်ကလည်းတကားတွေပိတ်ထားတာနဲ့ကဲတော်ပါတော့တော်ပါတော့ကျွန်တော်နားလဲပြီဘယ်မဲလီစာကဲလက်စမောင်ပြသမောင်ရော့ရော့ရော့ဩရာခေါ်အေးဆောင်ဓမြံကိစ္စကစပြီးယတနာတွေပါသွားတဲ့အထိမင်းတို့ဘယ်လိုကတုံးပေါ်ထိတ်ပွက်သွားတယ်ဆိုတာဝတ္ထုတပုတ်လို့ငါရေးမပြတော့ဘူးမင်းတို့ဟာငါမိတ်ဆွေဥပကောင်းရဲ့ရွက်လေကိုလည်းအပိုင်စီးခဲ့တယ်ဥပကောင်းနဲ့တပည့်၆ယောက်ကိုတတ်ပြီးပင်လယ်ထဲကိုပစ်ချခဲ့တယ်ငါတို့အကြောင်းမသူသိနေပါလေသင်္ဘောသားတချို့ကိုလည်းဤကိုပါကျုံးမှာကျုံအဖြစ်ရောင်းစားခဲ့တယ်ဒီတခါတော့မင်းအလှဲ့ပဲမောင်ဩရာရဲ့ဘယ်သူများပါလဲဖျားမှာဆုံးမယ်ယာဟုတောင်းမှာပန်းကပ်မယ်ယန္နာတိုက်မှာပစ္စည်းများကိုရကြင်ဟင်တုံးရောက်ပေါင်းကြီးကြံနေတဲ့ကိစ္စငါတယောက်တည်းခံလို့မှာပါလားမောင်အေးဆောင်ဖះမှာဆုံးမယ်ယာဟုတောင်းမှာပန်းကပ်မယ်ဆိုလို့သာလာရတယ်ဘယ်လိုတော်ဝါနဲ့တွေ့ပြီးဘာဆက်တော့မှန်းတော့မသိပါဘူးပန်းစည်းကြီးကင်ပြီးဖះပေါ်ရောင်ချာချာနဲ့ခက်လိုက်တာနော်ယာဟုတောင်းတော့ရောက်ပြီးပန်းကပ်ရုံနဲ့ကြံတော့တယ်ဘောအဲ့ဒါမင်းအစိမ်းနေရအစိမ်းနေရအပမေရငါဘေးမှာအုတ်ထုတ်ခန်းခန်းနဲ့ဆောင်းပြီးထိုင်နေတဲ့လူကငါ့ကိုချင်းနေလူလားအဲအစိမ်းနေရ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 ဘယ်လိုလဲစာရရမှာစိမ်းနေဟမ်မြင်ရင်ပြေးပါပြေးပြေးလိုက်ချမ်းတယ်မမင်းကိုကြောက်တဲ့ကြားရတယ်သိနေပြီကျေးဇူးတော်အဆုံးဂုံတော်နန္ဒနဲ့သုံးပုံတပုံမင်းရပါတယ်ခင်ဗျာပြေဆုံးတော်မူသောအကုန်လုံးမရပါဘူးခင်ဗျာမြတ်စွာဘုရားဘုံတော်အနန္ဒကံတော်အနန္ဒညံတော်ကျန်နေလို့ဘယ်ရောက်တော့လဲမရောက်တော့ကျန်နေလို့လေနန္ဒနဲ့အဲဟိုကျန်နေတဲ့ပုံကဟိုကဘာမင်းမျိုးဖြန်းဖြန်းကျိုးမြဆရာကိုမှုတိနဲ့ကိုတိတာတို့ယူသွားရတယ်ခင်ဗျာကောင်းပြီကောင်းပြီဖြန်းဖြန်းကျိုးမြညာဆရာယူကပ်ပြလိုက်ဒီချိန်တင်းနေရာကပန်းလို့ပြီးလာခဲ့ကြာဆက်ကြပါလားကဘာမင်းမျိုးမမင်းမျိုးမတွေ့ရတော့ဘူးလေခင်ဗျာမတွေ့ရဘူးကမတွေ့ရဘူးဖြန်းဖြန်းကျိုးငါပြောလို့မလို့မမင်းမျိုးကဗျာမင်းကတတ်နေဗျာပြန်ပြန်ကြိုးများဟုတ်ကံတော်အနန္တနဲ့ပြည်စုံတော်မူသောဟုတ်ကဲ့လာခဲ့ပါမယ်လာခဲ့ပါမယ်နောက်တစ်ခါမှပဲဖရာရှိခိုးကိုအစအဆုံးရှိခိုးပြရစီတော့ဖရာဘယ်နဲ့လဲမအောင်ရည်သမီးလေးနဲ့တွေ့ခဲ့လားသမီးလေးဘာမှမကြည့်ဘူးမလားက
ตะมี้โหบาพี่รอเปียมาขอแกยาละกวยอูตลอดตะมี้นี่ตลอดตะมี้อ่ะตะมี้เนี่ยมาเลยแท้เปียหอดิซีนี่ไม่นี่ล่ะกระเมียล่ะเดี๋ยวมาตะกระเมียตะมี้เนี่ยแหละไม่ตุ้ยแกบ่ไม่ตุ้ยแกบ่อืมเบลูอาชีนี่มาชื่อเลยสรแล้วจุ๊กไม่ตีบ่ไม่เลยพะยาเปียอาชีนี่เบ้ก็เบลูเลิกอ่ะแม้สรแล้วจุ๊กกูไรไม่ตีบ่ดุขะบาเดี๋ยวมาดุขะบาเวรู้สึกาหน้าไม่ท่องแม้จุ๊กตู่เบ้ก็เนเนะก็เลยตึ้งซ้องท้วยหน่อมาข
อ๋อยืนได้มั้ยครับเค้าเนี่ยแต่สินเนี่ยแกแกๆๆโหบ่ยอมแต่อะตบปาดองแต่ตีซะเลยอีโย जाने कहां जाए मेरी दुनिया में आकर दे तुम जाने कहां जाए मोहब्बत हो गए दिल को तो दीवाने कहां जाए सिया कुमुदी पी गए रे ज्वेलरी जी दिन ने पिन ले पिन मा लुल लुल लल्ल खी तो चसा नहीं आ डाले ต้องเหล่าตานามาสิบาล่ะสิกั้นตะคู่หยอกใต้มันมิ้นอยู่ตะเด็นเสียกูมูดีตะเด็นโหลออร่าตะเด็นสเนนายสุนซ้ายยาละแลง่ามาอ๋อหกูเทนเนี่ยไตตะตนาปอบิอะยิ่ลุไล่นี่เดอู้หมองกะเลโลหลูตะไตกะมันมิ้นอยู่กูพั้นตั้วบิโลตะเด็นจ้ายาดาโหลออร่าอเนอไทไม่ปี้โลนุ่มะลุงโลสีกั้นเป็ดโลเวเพียบาเวเพียบ มันมีอยู่เกบุงัดเสียกูโมดีสีอเมียนซงตั้วมาผิดเสียกูโมดีปีโกจ้อมมาฉิเดสุดางาติปิบิกองอยู่สึกกั้นโกกงตินยั่วเหลดะเซียงหยองซองปิงาตั้วมาดีโหมาอังกฤษอเมริกันอินเดียปะชูตะยุบะมาดัตช์ลูมิโอเตียดะบาซุนออนนี่เดเนี่ยเวะบงดงเนี่ยบาลาสกาซุยินแลกะแลอูรดูบูบิวดีเปียนติ อังกฤษพี่โหโหอสมเลยเก่าโยบงเดอัจจาราตองชาไหนเนี่ยติดตาเวเสียกูโมดีโหลหลูမျိုးพี่โหมาชาโพด้วยติดตาโพพี่โหเลยพี่ตาบาเวเลยชาดอเลยตุยตาบาเวอานิกะฮาจาเยตะราตุหิปะตาเฮติทุกอัพสาเน त्रेबिरकासंपौनन सबासेरी सुखावन जेवगे मेनेशिदेश्वा मंडारे तू स्वास्थी त्रेबिरकासंपौनन सबासेरी जरनापुरा म्यूने बलंगों म्यूए जागा जरनामीरु ठिन्शानीरे एंजी एंगाउं खुबोमा सेयाकुमुदीगु लाटुइनियाबागोला ตีโหจ้วยแลอ่ะเหมี่ยวดำปาราลุขอเดหินดายุขอท่าเดพยาบอมาขั่นกันจีติมลินคุยถ่ายบีพยาสาฤยุบผัดนี่เดเสียกูมูดีกูตุ้ยย่าละเจ็ดตีเตฮิดาเวอเมตุ้ยสิมาแลตะเพ่ๆตอกนี่เดเจ้าเมยะรณาบูฤเนมันบลุตะคู่บาล่ะดุเสียกะตอรอจีบัวนี่เดปู่เว मेरी सती आजा भगवान का दुआ से तुमसे हन मुलाकात हो गया टिड्डा वाला क्वा हो गए ए म्यासवा भैया ये गौ जीसू जाओ मैंने गाने ब्यान टुईरा वे हे सिया कुमुदी ये खम्या ने चौने क्वे द्वारा निने छीनी भी हो गए ले ब्यान टुईरेगा मैं भेगा ला ले पाकिस्तान ले मैं गु बेलु शाला सु भी आ ओ म्यासवा นี่ไดลาอะนี่แหละไอ้นี้นาจินเตี่ยวลุสะสานดล่ะเปียฮ่ามิ้นลาราก็ปินเลเดก็ลาราโอเคนาเยเมสิเยบะซะเยกูอะต้องปิ้วปีงัดสิยောက်ลาราม่ะมิ้นปิ้วกฤษะด้วยลาราเวพี่อ่ะเมสุราเมมาตี่อ่อมาลาติดตาเยเอ้เปียตุ้ยไล่ปงกะเพิ่นกั่ติเวเปียกั่ติเวม่ะมิ้นปิ้วกูอู้หมองเลโลลูซูกะพั้นทาบีเปียอืมอู้หมองเลสุราก็กะติดาหมดงารู้อะปายซี้ไล่แต่ยั่วหลีกาตูรู้ยั่วหลีเย
င်လေရမြလုတ်ခဲတဲ့ဥမောင်လေးမှာခင်ဗျားကလည်းဒီကနေထိုင်ပြီးအကုန်လုံးသိနေပါလားဗျာနော်နေစားမအောင်ကွာဗျာဟိုဩရာတို့မမင်းမြူတို့ဟိုကလေးတွေပါတွေရကြပြီလားဟင်ခင်ဗျားကလားကလေးရမှာလဲဗျာယူတောင်းမယူရသေးဘူးဗျာဟေးဩယူရနီးမှဒုက္ခရောက်ကြတာကိုမဖြစ်ဘူးဟေးဒီကိစ္စကိုတို့ဝင်ကူညီရမှာလဲနောင်နောင်ဥမောင်လေးဝင်မရှုပ်နိုင်အောင်တခါတည်းပြရှင်းရမယ်တက်တာနေစားမအောင်ဆရာကုံမူဒီဒီမှာဘာလာလုပ်နေတာလဲငါကကြောက်တွင်းတထေးကြီးလေကွာဟောကဘာဝမနဝရကိုးပါးစလုံးထွက်တဲ့နေရာကိုပြပါဆိုရင်ခေါ်ရီပီဟိုကျုံးကိုပြဟုတ်ကဲ့ရှေးရာဆိုရင်လည်းပြောရရင်မင်းလည်းသိမှာမဟုတ်ပါဘူးလေဟိုပုံမြင်နဲ့ပဲပြောမှာဟုတ်ကဲ့ဟုတ်ကဲ့တင်မောတာဆင်းပတ်တာဆရင်တက်ဆိုတဲ့ယရနာကျုံးကိုရောက်သွားတယ်လို့ဆိုရမှာလားဟုတ်ကဲ့ခင်ဗျအဲ့ဒါပြီးဟိုကျုံးကိုပြောတာကွာ။ဩ။ကဲ။မနေ့ကလေမြန်းနဲ့တို့ရန်ကုန်ပြန်ရတာပေါ့ကွာ။ဟာရစရာမင်းသိခိုက်မမင်းမြူမမပြောအတန်ရုပ်ရှင်ဇာလန်ကိုပြစ်ဆက်ရမှာ။သင်ကိုဇာလန်ရဲ့အနှစ်သာရများကိုအပြည့်အဝခံထားနိုင်ရစီရန်အတွက်တက်ကြွဆုံးလှုပ်ရှားဆုံးအနှစ်သာရအစီဆုံးတတိယပိုင်းမမင်းမြူမမပြောဇာလန်ကိုကြီးကြားထုတ်လို့ရတယ်ဖြစ်ပါတဲ့ဖြင့်ဒီနေရာတွင်ပင်ရှင်နဲ့နှစ်သိမ့်ပြီ။ရပယ်ဦးတဲ့တော်သွင်းမှာဆက်လက်ဖတ်ပေါ်လာမည်။တတိယပိုင်းမမင်းမြူမမပြောသတိမင်းကိုစောင့်မျှော်နားတော်တာသိရပါရဲ့ပြည်သူ့ဘိုင်းနဲ့ကျွန်တော်ဒီကသာသူမုံကျင်းမုံကလေးစားစွာပန်ကြအပ်ပါအကြောင်းတော်တာရှင်ပေါ့လို့ခင်ဗျာดาวကလေးတွေခုံသွားတာရင်လေးတွေတင်လေးတွေလှုပ်သွားတာဟိုမျက်စာလေးပြပြီးမေးလေးထိုးသွားလိုက်တာများကျုပ်ရင်ထဲမှာလေဒိန်တက်တက်ဒိန်တက်တက်ဖြစ်သွားတာပဲဗျာအာပြီးတော့လဲပြီးသွားတာပဲဆိုတစ်တာရဲ့ပြီးတော့လဲပြီးတာပါပဲလေဒါပေမဲ့ပြီးတာကျွန်တော်မတူဘူးဗျာမတူဘူးဒီမှာဒီဘက်ကိုကြည့်ပြီးကျုပ်တို့နှစ်ယောက်လေဟိုမမင်းပြည်ရဲ့အငိမ့်မှာလူစင်တော်လုတ်ခဲ့ရတာကိုပြန်ပြီးသတိမရဘူးလားဗျာသတိမရဘူးလားအေးငါလည်းသတိရတယ်တစ်တာရဒီမှာဆရာကမူဒီသတိရတဲ့အထက်မှာမမင်းပြည်ကိုပို့ပြီးသတိရမယ်ထင်တယ်နော်အာကဲပါတစ်တာကာဝေးကြီးကညစ်ချောင်းလာပြီအိတ်ကြပါဦးနော်ဟုတ်ကဲ့ဟုတ်ကဲ့ဒီဝါနဲ့ဆန်ဒီဒီမှာတက်တာလေတို့လာပြီးကူညီတာကိုမမင်းမြူမသိစေချင်ဘူးဟုတ်ကဲ့မင်းနဲ့ငါကိုတေသွားပြီလို့ထင်လဲစနေပဲတခါတည်းထင်သွားပါစီတော့ကွာဟုတ်ကဲ့ခင်ဗျဒီတော့ကမမင်းမြူကိုဘလို့ပြန်ရွေးရမယ်ဆိုတဲ့ကိစ္စကဩရသွားမမင်းနဲ့ကောင်းတယ်ကောင်းတယ်ကောင်းတယ်အေးတို့ချင်းဘလို့ဆက်သွင်းနေလဲဆိုတာကိုမင်းနဲ့ငါကရုပ်ဖြတ်ပြီးချီရခံရမယ်ဟုတ်ကဲ့ပြီးမှကျန်တာဆက်လို့ကြတော့နော်ဟုတ်ကဲ့ခင်ဗျဒါကမခက်ပါဘူးကွာပြီးတော့လည်းပြီးသွားမှာပါအေးမပြီးတော့လဲပြီးအောင်လုပ်ရမယ်ပွဲပဲဟေးသင်ရယာသင်ရယာသင်ရယာပြပြာကျေးဇူးတော်ဆောင်ကုန်းရာဟုတော့မှလည်းတရားအောင်မှမတွေ့ဘူး
ီအင်္ဂါတော့မှာပဲမတင်ငါစရာလူတယောက်ထိုင်းနေတာတွေ့ရငါ့ကိုစောင့်နေတယ်ဟုတ်မှုအနာကတ်ထိုင်ပြီးဖျားရှစ်ခုနေစေနေရအစေနေရအစေနေရအပမယဂျေဇုတော်အဆုံးဂုံတော်အနန္တနဲ့ပြည့်စုံတော်မူသောဖျားဒီငနေ့ငါရုပ်ဖြစ်ထားတာမှတ်မိတော်တော်အောချရအောင်လုပ်တဲ့ပေါ်လာပဲသဗ္ဗာရောသာကံဖြစ်ပြီးပြန်ပြီးသမားရောင်ဆောင်ပြီးအနာမှာအစ်ချီမှာငငယ်ရဏငငယ်ရဏဗရဏတော်မြတ်သုံးမတော်အာဘယ်လိုလဲကိုဟောရကျုပ်တို့တောင်းထားတဲ့ရဏတွေပေးဖို့စီစဉ်ထားပြီးပြီလားဟဲ့ဟိုတနေ့ကခမရတို့လူကိုပြောပြီးပြီပဲကျုပ်ကသုံးပုံတစ်ပုံနဲ့ရပါလေလို့မင်းကသာပြောတယ်ဆိုတဲ့ဟိုကောင်ကတော့တို့ကိုတည်တည်ချာချာပြန်မပြောပါလားဟောတို့လူကဟိုမင်းကိုဘယ်နေရာမှာစောင့်နေတာလဲတွေ့တယ်ပြောတယ်ဟမ်ဩယာဟုတောင်မှာပန်းကမယ်ဆိုတဲ့စာရဲအတိုင်းဟိုတနေ့ကယာဟုတောင်မှာခင်ဗျားတို့နေနဲ့တွေ့တာပဲမင်းစမ်းလာဟိုတို့စီကပေးလိုက်တဲ့စာကပြည့်စုံပါတယ်ကွာမင်းစာရဲမှာပါတဲ့အတိုင်းဘာဖြစ်လို့မလုပ်တာလဲဟမ်စာရဲမှာကဘုရားမှာဆုံးမယ်ယာဟုတောင်မှာပန်းကမလို့ပဲပါတယ်ခင်ဗျာမဟုတ်သေးပါဘူးကွမင်းခင်ဗျာဆရာကြီးကပါဇက်နဲ့ပြောတဲ့စကားကိုငါကိုယ်တိုင်ရေးရစားပဲဟမ်မျက်စိမှာပါခဲ့ရလားပြန်စားအဲ့စားပြန်စားပြန်စားဟုတ်ကဲ့ပါပါတယ်ဟောဒီမှာစားကဲကဲကဲကိုလူဘာမှဦးကြောင်လုံးနဲ့သွားပြန်နောက်ကိုကိစ္စရှိခင်အင်္ဂလာကောင်ပဲကြားလာဟင်ဒီမှာဒီမှာခင်ဗျာအိတ်ကိုလာခေါ်တဲ့တာခင်ဗျာဆင်းနေရှိပြီသွားသွားသွားတော့ဟုတ်ကဲ့ဟုတ်ကဲ့သွားလို့ပြောကြားနဲ့လေတဲ့ခင်ဗျာဟေးမင်းတို့ဒီမှာရေရန်သမားအောင်ဆောင်းပြီးရေကတ်နေတာဟွငါကြတော့စီကွာဟေးအော်ဆူလိုက်ရတဲ့ဖျားစားပါးစပ်ကူပြဲ့နေတာပဲကွာမဆိုးပါဘူးတော်တော်လေးဆူအောင်တိလိုက်ရတယ်ဆရာကိုမိုးဒီဟုတ်ပြီအဲနှုံလိုက်တယ်လူဗျာကျုပ်ရုပ်ဖြစ်ထားတာမမှတ်မိဘူးဗျာမမှတ်မိဘူးဟေးကျော့ဒီမှာစဒီမှာတော့ဒါဆိုကိုတို့သွားကြစို့ကွာအော်ဒီစားကိုလာပေးတဲ့လူကမိုးသီးတယ်ဟုတ်လားမောင်ချင်းမဟုတ်ဟုတ်ကဲ့ကဲဖတ်ဆက်မအောင်ညာဖတ်ဆက်မအောင်စားကတော့ခတ်တူတူပဲဥမောင်ကလေးစားကဥမောင်ကလေးမမင်းပြူနဲ့ငကားပစ္စည်းတွေလဲမယ်ပထမမမင်းပြူနဲ့တစ်တာနဲ့လဲမယ်လာပြီးနေမှာတစ်တာကိုတစ်တာနဲ့ပြန်လဲမယ်မမင်းပြူကိုပြန်လိုချင်ဟုတ်ပြီဟုတ်ပြီဟုတ်ပြီကွာမောင်ကြီးမင်းသူစအသေးပဲကိုငါနားလဲပြီဟောမမင်းပြူကိုတစ်တာနဲ့လဲမယ်ဆိုတဲ့အသေးပဲကတစ်တာဆိုတဲ့လူနဲ့ခဏအစားထိုးပြီးမမင်းပြူနဲ့လဲမယ်ဆိုတဲ့သဘောဟောလာပြီနေမှာတစ်တာကိုတစ်တာနဲ့လဲမယ်ဆိုတဲ့အဓိပ္ပာယ်ကအဲ့ဒီတစ်တာဆိုတဲ့လူကိုငကားရုပ်တစ်စိပ်ပါတဲ့ဒို့လိုချင်တဲ့ယရနာတစ်တာနဲ့လဲမယ်ဆိုတဲ့အဓိပ္ပာယ်ကွာအေးလေတစ်တာဆိုတဲ့ကောင်ကိုမမင်းပြူနဲ့ဒီညပဲလဲလိုက်ပေါ့ကွာဟောနော်ဟောအေးမမင်းပြူကိုပြန်လွတ်ပေးလိုက်ဟုတ်ကဲ့ဒို့ကိုဒင်းတို့กระดุ้มหมอถึกกั่วหลุไม่อยากหรอกกว่าถ้าบ่อย่าရှင်တော့ရောက်ပြီဟုတ်ဟုတ်ကဲ့ရှင်ဟင်မမင်းမြူပြန်လွတ်လာပြီဘယ်လိုလုပ်ပြီးဘသူကပြန်ပို့ဟင်အမေအမေအမလေးသမီးရအမေရအမလေးမသေးကောင်းမပြောက်ကောင်းအမေသမီးလေးကိုကျိုးနေပြီတော့လေရေရည်နစ်တပြီတော့ထင်းနေတာဟာခင်ဗျားခင်ဗျားရောက်နေပြီဦးကလည်းကငိုးနေတယ်တော်တော်များလေအိမ်ကောင်းလုံးချင်းကြီးမှာအလကခဲနဲ့ပောက်ခါနေအောင်မယ်ကဲမမင်းမြေပြောစမ်းမအောင်ဘယ်လိုဖြစ်တယ်ဆိုတာဟင်ဘေးကနေဘလို့လွတ်လာလဲဆိုတာကျမလည်းအတိအကျမပြောနိုင်ဘူးကိုရောရဲ့။ကျမသိတာကတော့လူဆိုးတွေသူတို့ချင်းချင်းအလဲလဲလှုပ်ကြတာပဲသိတယ်။ဟုတ်လား။ကျမစားလူဆိုးတယောက်ဖမ်းခံတယ်။ပြီးတော့ကျမကိုဖမ်းထားတဲ့လူဆိုးတွေကလှုပ်ပေးတယ်။အဲပြီးတော့လူဆိုးတယောက်ကကျမကိုမြင်းရထားနဲ့ခေါ်လာပြီးလိုက်ပို့တာပဲ။ရှင်တကားဝင်ပြီးတဲ့အချိန်ကျမကိုလိုက်ပို့တဲ့လူဆိုးကခြံဝါမှာစောင့်ကြည့်နေသေးတယ်လေ။ဩအေးလေ။ချုပ်ကတော့မင်းပြူလွတ်လာတယ်ဆိုရင်ပြီးရောပြီးရော
အမလေးသမီးရဲ့ယတနာသုံးပါးဂုံကျေးဇူးဖရာတရားဂုံကျေးဇူးကြောင့်သမီးလေးလွတ်လာတာပါမယ်နှုတ်မသာဆိုရင်လေလူစုတွေလက်ထက်မှာဟုတ်ကဲ့အမလေးအမလေးအမလေးတော့ပါလို့ခါပဲခင်ဗျားမလေးတစိမ့်ကြည့်ဒီကနေ့ရင်ငူရတာနဲ့တဲ့ရတာနဲ့ဒီအလုပ်ပဲလုပ်နေတာပဲပြင်းလိုက်တဲ့အတိုင်းနဲ့ဗျာတဲ့ရင်တခါလဲပါသွားပြီးရောဒီလိုတော့မပြောပါနဲ့မောအော်တာရဲ့ဘလောက်ပဲတက်တဲ့ဘလောက်ပဲတက်တဲ့ပြီးတော့လဲပြီးသွားတာပဲမလားကွယ်ဟေးမမေးပြူနဲ့လဲလိုက်တယ်တက်တာဆိုတဲ့ကောင်ကလက်ထိတ်သေးသေးလေးနဲ့လက်မနှချောင်းပူပြီးခတ်ထားလိုက်ပလားဟမ်ပြီးပါပြီဗျာပြီးပါပြီဥမောင်ကလေးဒီကောင်ကိုပဲခန်းထဲမှာထည့်ထားလိုက်တယ်လေဟေးကောင်းတယ်ကောင်းတယ်ဒီတက်တာဆိုတဲ့ကောင်ကသိညာများတာအဲ့ဒါမောင်ကျွေးမိသတိထားဟာနော်သူ့ဖို့မိုးသီးဆိုတဲ့ကောင်ကလည်းတကယ်လူစိုးလူမိုက်ပင့်လေသမျှကွာဟိုးဒါကြောင့်လဲမောင်ကျွေးမိရဲ့တတ္တိရှိပုံဒူလိုပညာကြွညွန်ဝင်တွေကိုတဆင့်စကားတဆင့်ကြားပြီးလဖေးဆိုင်မှာအဲ့ဒါကိုနီးကိုဟန်နဲ့ပေါ့လေအဲ့ဒါမိတ်ဖွဲ့ခဲ့ရတာပဲဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ဒီကောင်လေးကိုရှင်ဖို့ပြိုင်ဖို့ဆိုတာကတိတ်မလွယ်ဘူးမောင်ကြီးမီအဲ့ဒါမောင်ကြီးမီပဲတတ်နိုင်မှာပဲဒါကြောင့်မို့လဲမောင်ကြီးမီရဲ့အခုညီကိုဦးတောင်းခဲ့ရတာပဲဩဩကဲအခုတော့ဒီကောင်လေးကိုမိပြီလေသူ့ဆရာကသူ့ကိုရနာရီနဲ့လာလဲလိမ့်မယ်ဩအဲ့ဒါသူ့ဆရာမိုးသီးဆိုတဲ့အကောင်ကဟိုကျုပ်ကဒုက္ခပေးရင်နော်အဲ့ဒါမောင်ကြီးမိကကျုပ်ကကသတ္တိရှိကြီးနဲ့ကူညီရလိမ့်မယ်ဗျာကျုပ်ကလည်းမိုးသီးဆိုတဲ့အကောင်ကဂျိုနယ်လားအမီးနယ်လားဆိုတော့သိချင်တယ်ဗျာတွေ့ချင်နေတာလည်းအတော်ပဲဗျာစိတ်ချစိတ်ချဦးမောင်ကလေးစိတ်ချပါဗျာလူတောက်အသက်ကိုတတ်ရမယ်ဆိုရင်မောင်ကြီးမိရဲ့ဟိုချစ်ဒုက္ခတခြင်းကိုတယောလေးနဲ့ဖွဲ့ဝင်နေနဲ့ထိုးရလာတော့မပင်မမဘူးဦးမောင်ကလေးမပင်မမဘူးကြိုက်ပြီမောင်ကြီးမိကြိုက်ပြီကျုပ်ကဒလူစီစဉ်ထားတယ်ဟာရေရနာတစ်တာလာပြီလဲတဲ့နေ့မှာဟုတ်ကဲ့ဟောဒီတစ်တာဆိုတဲ့ကောင်ကိုမလွတ်ဘဲဟာမောင်ကြီးမိကိုတစ်တာရောင်ဆောင်းပြီးလွတ်လိုက်မှာကွာဟုတ်ကဲ့နော်မိုးဒီကတစ်တာမှတ်ပြီးမောင်ကြီးမိကိုခေါ်သွားလိုက်ပါဟုတ်ကဲ့အဲ့ဒီအခါမှာမိုးဒီကိုမိမိရရတာဆော်ထည့်ပြီးတော့မောင်ကြီးမိရေစိတ်ချပါစိတ်ချပါဥပောင်ကလေးစိတ်ချပါဗျာခမည်းမိုးဒီဆိုတဲ့အကောင်လေးကျုံနဲ့တွေ့သွားရင်ပြောပါဆိုတော့အတီးပါရေးရေးလဲလဲနာတော်တာဆင်သွားရမှာပါဗျာကြိုက်ပြီကြိုက်ပြီဟေးကဒါမင်းအတွက်နောက်ဆုံးရိုက်ခါကွာရော့မျိုးစို့တောက်ဟာစားနေနေပြီဗျာဟေးကတချီရပြီးကြီးမြတ်မနေနဲ့ချီမစားရတာကံကောင်းနေမှတ်တာကျွဲလာစားနောက်ဆုံးရိုက်ခါဆိုနေမှာအေးလေနောက်ဆုံးရိုက်ခါမှုကောင်းကောင်းစားကြင်တာဘောကွာဟဲ့မရဘူးမရဘူးမရမရဘူးကွာမရဘူးမင်းတို့ငါ့ကိုပြန်လွှမ်းမှဆရာကိုမူးသီးကမင်းတို့ကိုယရနာတက်တာပေးမှာမို့လားငါကူတည့်ရင်မင်းတို့ယရနာတက်တာပေးရပါမယ်ကွာပေးရပါမယ်ဟမ်ပေးရတော့မယ်ဦးမောင်ကလေးကမင်းတို့တော်တယ်တော်တယ်လို့ပြောတာဘာတော်တာလဲဘာတော်တာလဲအလကားကောင်ဖုတ်ဖုတ်မင်းကိုတတ်ပြမှာကွာမင်းကိုတတ်ပြမှာဟေးမင်းအစားငါ့ကိုပေးလိုက်ပါငါလိုဘန်တိုသမားကိုမင်းမပြီးမင်းမော်ဒီခေါ်သွားရင်လားကွာโอ้မင်းဟာမင်းကြေးမီပဲဖြစ်ဖြစ်ခွေးမီပဲဖြစ်ဖြစ်မိုးသီးနဲ့တွေ့ရင်ဒီမှာကုတ်လူနှစ်သိုးကြီးတောင်ကျွတ်ဆုပ်ဖြစ်သွားနိုင်တယ်ဖင်ကောင်းချက်နားလဲလားနေစမ်းပါဦးခမည်းကိုကျုပ်အစားသွားဖို့တော့ဆရာမိုးသီးကလက်ခံပါမလားဗျာဒါကြောင့်မင်းကိုအလကားကောင်းလို့ပြောတာပေါ့ကွာငါ့ကိုမင်းရဲ့အဝတ်စားတွေကိုပြေးပေးမယ်ကွာငါကောင်းကိုညနေပုံးစုံမယ်ကွာဘယ်လိုလုပ်ပြီးသိမှလဲကွာဩဒါကြောင့်တက်ပြင့်မယ်ပြောတာကိုအေးလေမသေးခင်လေကောင်းကောင်းစားခြင်းတယ်ကွာစားခြင်းတယ်မရဘူးမရဘူးမရဘူးကဲသွားမယ်ကွာဟုတ်ဗျာဒီအခန်းတကားခတ်ထားတဲ့တော့ဘယ်ရောက်သွားပါလိမ့်ဟာဟာဒုက္ခပဲဒုက္ခပါပဲတော့ငါနာမည်တော့မင်းတည်တယ်နော်ဟ
ti da le kwa te ta mo la join jin ne yee chin ga go ti ma tao piao ni ya de me yee chin go me yee cha ta kho kwa ta kho ka bai nai ke kwa jesus a mya ji tin ma le ko khwe mi ba ba kwa ko jin mi ho di ma yo khmya a khan da ga to Hey, Yamai. Yamai, sir. Oh, Jimmy, oh, did he have gone any of you be whip be like some? Okay. But I go away, see be my counsel, so. Okay. Holy, let it clean it. Now can you cut me up? Okay, okay, sir. Oh, Dana, sir, who. Let it cut taro, moving a doing, type of capo, can him a boss. Oh, Moody got to Luma be Porto Mabago. Ojara, let it choke be, eh? Jimmy got Moody Utame. Eh, let him a joke to Luma, Moody got the, you know. Jimmy go, Moody got the man. Ah, good Jimmy be Lupe, you are Melissa, eh? นี่แหละก้องน่ะเว้ยอะมันง่าတော့โมดีก็แลไม่เคยอูเนี่ยเอาซะลงตูเตโกเตฉะยามเออเนี่ยเอาลุเตเนี่ยก้องน่ะเว้ยกัวนูหมูเองโดยามะยรณาดิเรก็จีมี่โกคว่ยไปเนี่ยเอาหมดล่ะกัวแม่นแหละโหดันเนี่ยนี่ก้องเสียนะจนเราก็โกจีมี่โกบะซะแลไปเล็ดติกแลค่ําเลยสุยิงโหตูก็ค้ํามะล่ะเสียเออ อ่ะตะอบุฑาจ้วงเจินน่ะมะหุบมะคันใส่เนี่ยตัตติยาสิดาญานสิได้ก็หมุบกูกว่าดูเลยยาบาระกว่าจ้าเลยมะกองชานเปียนถั่วเตยอโทนี่ดาหลอกดาน้าเลยล่ะป้ามาติได้ก็หมุบจ้าเนี่ยเลยแกมองเจมี่ครับเอ๊ะดูดิกูหวกกว่าดามาแล้ว Moody got the Dalutima, Puppy Yuki, she down. Oh, let it cut be like, no? Do I puma, mena, sorry, hola. Come on, we did go. Ducket it, Loma, Mope, Umongli. Inch up, inch up. New, new, the gongro, Uba gong, the other loop. You jiggle, let up, Jimmy. Okay. Being a guy, other way, Yas and I don't be navy. Call me, sir. อตจําเป็ดเสร็จอู้หมองကလေးပဲสัตตุดาจินซ้าแม่ป้วยมาญาณแน่ไล่แต่จีมีตะซากันผิดต่อมาပဲงาก็ยีไม่จีบ่าวเลยตูรุถั่วตั้วยังไม่ชี้มะน้อมมางาไล่ถั่วผู้เปลี่ยนเปียหน่ะฉะควาปี้บิเวอืมดีอคันเนี่ยมาป่มท้าเดกาปิสิรีเดะก็ตะเหมียงตะช้องก็แลกันอ้าหลัวซอยะทาปี้บิเวดีญะတော့ มวยบุยโอ้ที่แม่นี่เว้ยเฮ้อู้หม่องเลี้ยกูรอหน้ารอยောက်ดิมินดีดีเนี่ยติดตาอยู่ฉะเอ้ชื่อก็ล้างอะไรเนี่ยหลูเหมี่ยวก็อู้หม่องเลี้ยสุดแล้วหลูเนี่ยหึ ညနာကိုအခုစီးထားတဲ့လူတယောက်ပါလားဘာဖြစ်လို့များတစ်တာကိုအခုခေါင်းဆိုကြီးဆွတ်ထားပါလဲညနာကိုမမြင်ရပါပဲအဝတ်ချုံထားတဲ့လူရဲ့ညာဘက်ခြေချင်းပေါ်မှာအမာရုပ်ဖြူကြီးလည်းမတွေ့ဘူးဝတ်ထားတဲ့အင်ဂျီကဝင်းလေးဝတ်ထားရှိတဲ့အင်ဂျီဆိုပေမဲ့ဟင်ခိုးရုပ်ဖာရနဲ့ပွားလုံးဝကြီးနေတယ်အခြေအနေကိုထောက်ရတာ ဒီကောင်တစ်တာပဲနေမှာဖြစ်နေတယ်။ဒါဆိုဒါဆိုဟူးမောင်လေးငါ့ကိုနှစ်ပေါက်တစ်ပေါက်ရိုက်။ဟာဟူးမောင်လေးကယန္တာတစ်တာကြီးကိုသွားတယ်။ခေါင်းစွန့်နဲ့လီကငါ့စီတဲတဲ့လားနေ။ဟာငါလူတစ်တာကြီးမျက်နှာဖုံးလေးပါလေဆွတ်လိုက်တော့ ไอ้งาญาရုပ်ရှင်တွေကဇောရိုးကြီးလို့လို့စူပါမန်ကြီးလို့လို့ ਨੇ လှပါကွာအေးလက်ဆောင်လေးပေးရအောင်မယ်ကွယ်ရောက်အဲ့ဒါတကောကြီးတဲ့မောဒီရဲ့တကောင်ကြီးရဲ့ဓမြောင်ကားကွာ
Mudi, achieve you that I be. That's who you don't do, Jamie, do I mean to do there? My view, live my. Oh, Jamie, you see, I'm Mudi done it too late. Jamie, you know, Mahoma, better look at him. Don't let it. Oh, Mongli, be like, Jesus, not a good day. Get, go on, big and leave you, Yaya, Jenny, and not you like my. Dimit, Mongli. Oh, my boys and kids, I want you to make the verbal investigation, especially. You see, in the phenomenon of the murder case, the one who is in the circumstance of door is open a well of smooth condition. You see, profoundness, eh? That is that those who can make the case will surely be lauded, especially not only lauding, but also excellence of remark on it. You see, the governor, Sir Archibald, has just arrived at noon, you see, and I'm very busy in the lack of dignity, her attached. Will have to receive the black remark. Alas, you see, by the way, where's the serpent's name on a CID? I haven't seen him for a pretty long time, you see. Make a way, find a fair channel all at once. Because he's the soul, every person who can solve this problem, you see? Oh, don't do a taste it, look at it, Rivala. A cool people on it in the long time, Luta Mugu, a Mianzo, born on low people. Okay. Born lone and Lugo Namegon Lemadi Mohobu. Yadu the same two people, Joe Darwin, you did. Mamma, me. Okay. Joe do see idea, Duyagon Sabali Nimon Gumaduva Labia. Sabali Nimonda, Diabugo Lai, Amyanu Bonemari. Do see the Niago Laiduabi, Amyanu Kogeba. Mamma. Sabali Nimon, Jubri Horega, Diopia Mogudabi, Naya, Cannibal Mingi, Naya, Cannibal. Ah, Dilu Belu Bioli. Oh, Nimon would do Manalurani, that they don't do nothing. Oh, Nado CID Tanaji the Kulo. Okay. Or the Yoma Muji Milan the Lupini de Jema Nero Bain, the Otto Mapiazalo, Sabali Nimon, I let the Otto Nidago. Okay. I be Mount Odin Sabali Nimongu, the Yoyo Koku, so Labour. Come on, me. Mindo Alone, a king Pibuan in the Niago, a Mianzo Laidwajaba. Okay, Mianzo. โอ้ปยากองด้วยโลลูกเลโดอโลชุ่งนี่จาบิกูมัมมาครับมัมมากองเดปยากองเดบลิสเจนเรกาเดลิโบนเนจูกูกนากนาเมนี่บิปยาเดยกันบดูเลยสุดะเมกุงกูสงามินีตะกาเดลิโบนเนเมนี่ดอโจตาเจ็ดดูยด้วยตะกองสุยยีดีสกากูอลุยานี่บิลูกเลโดมัมมาโอ้ซาบลินนี่มองเบ้มาเลยมะลาเดบูลาบิ นี่โรเบยินโลตะย่อโดนี่โดมะล่ะเปียอ๋อดีโลชื่อบาระทะเคดีโลชื่อบาระตะเกรอซาบลินหาดีละหมอบบ่ดีละหมอบบ่ดูฤาก็ตู้โกตอเดโลถิ่นเนจ่าดาบาดีโลหาจนเราดีซีไอดีอปอมาเสดนาแลไม่ใช่บ่อ๋อถ้าจังโหตะย่อไว้โหเอเสดตั้วไหนน่ะบ่ทะเคดีโลตะย่อไว้ฮะเฮ้ยลูกขนาดดาတော့ล่มมิชินะกูอ๋อเมียย่าลงมิกูเมียอ๋อจนเราเสียกูเน่หมองเสียกานะแก่บาบีเสียกูเน่หมองเปียไล่บาระ จานเนหารีเบ้ฉิ้งลุลุเบลุเบลุลุเบเนคาลุลุอดุรุบาเบ้เด้อนุปัญญาสัวดีตะกาผันตีลุยะเด้อนุปัญญาตะคู่ใจลุนอกตะกาผันตีลุยะยินยะจินมายะมาเด้อถ้าจ้องเตยอรหันหลุตั้มมุแท้ปูอี้จี้เด้ลุเปียวบาเด้อเสียจนเราโกรองเมนเล่มะเปียนเด้อปี้หยอกหน้าถองตวาเด้อหน้าถองยะเก้เด้ลุเปียวบาเด้อซาบลินนิมอหามิ้นดุอะแท้มาอิมตันยินจี้เด้ลุเดียวบาล่ะอ๋อมันนุปัญญากูน้าเล่เด้ กั้นซาดาเตซูดายินจิมุอะเส้นดันกูพ้อปยาดาเบ่เปียซาบลินเยสิทธิ์ดากูจูก้องกองตบอจาดาเบ่เปียคิเมียอ๋อบะเนละกอเมเป่บล่ะโอเคซาบลินเนมังกูมะซอกาเนกูตู่มาตะโกสิเด้ลุตั้มมุอะเยจี้เดอะเฉิงมา
ตะยอทูเปลี่ยนเว้ตั้วหน้าถองนี่เด้ไล่ขอรอมลาနိုင်บุโลပြောเด้ถ้าเราไม่นี่ก็อิญเจซงลูโลฉิจูเด้ไปพี่จ้ะตู่พ้องก็ไม่เตบุก่อเมไม่เตบุไม่ตุยไม่ตุเนี่ยปุ๊กตั้วเมกูลู ကောင်းစွနဲ့အတတ်ကမ်းရတဲ့သူဟာပဇမားလဲအဝတ်ဆိုးတာသေးတယ်ဆိုတော့မှန်ပါတော်တော်ကိုစမ်းတာပဲဗျာဟိုအရေးကြီးဆုံးကဒီလူဟာဘယ်သူလဲဆိုတာကိုခုဒီကြိုးတို့မသိသေးတဲ့အချက်ပဲဗျာဟာဒီလူဟာဖျောက်ဝက်ပရှုခေါင်းပြအသိဝင်တူဖြစ်ပါတယ်တခင်ဖြစ်ပါတယ်တခင်အာဒါပြင်သူ့နာမည်ကဘယ်သူလဲဗျာသူ့နာမည်ကအဲဟိုသူ့နာမည်အဲ သူ့နာမည်ကြည်မီကြည်မီနိုင်ငံကဂျေဇာလူမိုက်ပန်လူကောင်းကောင်းတတ်တဲ့သူလည်းဖြစ်တယ်ဟိုးစားပလီနေမောင်ပါလားဗျာတရော့တို့ပြန်ွယ်ကလာပြီနဲ့တို့တယ်ကွင်းမြင့်ထဲမှာတည်နေတဲ့လူကြီးရဲ့နာမည်ကဥမောင်လေးလို့ခေါ်ပါတယ်ကိုတော်နောက်မှာရှိတဲ့ခြံကြီးတဲ့အိမ်ဟာသူ့အိမ်ပါတယ် အလုကင်ကပင်လေပိုင်းမှာစမ်းသားထောင်နဲ့ပိုက်ချတယ်။နပိငချောက်လုပ်တယ်။ဒေးကြရလာသားပလီနေမောင်။တရားထိုးပြိုင်ပွဲမှာငှက်ပြီးခေယောင်ကဒန်းထလာတာနဲ့တူတယ်။ကြည့်တဲ့တေချာကပြောရရင်တော့တေသူကျင်းမြဲအိတ်ထဲကိုနှိုက်ကြည့်ရင်ငကားရုံနဲ့တေယုတ်စရန်းနေပါတယ်။ရွှေသင်းကတပြားတွေ့ရပါလိမ့်မယ်။ကိုနေမောင်ပြောတာမှန်ပါတယ်တခင်။ ဒီလူဟာကျွန်တော်တို့ကြီးမနိုင်ပိုင်ကလူမိုက်ကျင်းပြီးပါ။ဟွန်းသူ့လောင်းကိုစစ်စဲတုန်းကသူ့ရိတ်ထဲကရွှေသင်းကားတပြားလဲတွေ့ခဲ့ရပါတယ်။အိုးကဲသူဟာကျင်းပြီပဲဖြစ်ဖြစ်ဒေါင်းပြီပဲဖြစ်ဖြစ်ပရှုခုံးပြအတင်းသားတူဖြစ်တယ်ဆိုတာကိုတော့။အော်ဘာသာကိုဂိတအနာပေးတာပါမောင်အောင်ကြီး။ကြာ။ဂိုင်းတရော့တို့အင်မတန်ဝါသနာပါတယ်စပလင်နေမောင်ကျို့တုတ်ကူပါဇလုံးမလဲဗျာပါဇလုံ
ဟောဒီတည်တည်တာတွေကအင်မတန်လှပချုံမိုးတဲ့မိမတယောက်ရဲ့ဓပုံနဲ့တန်ကျိုးစာတစ်စုံတွေ့ရပြောအရေးကြီးတယ်အမြန်လာအော်ရတဲ့ဟင်ကျင်းနှန်းထိပ်ပိုင်းကလိမ့်စာကမမင်းပြူကညုံရတဝဲမြို့တဲ့ဟင်ဟုတ်ပြီပြောဟုတ်ပြီဟုတ်ပြီဟောဒီတည်တာတွေမှာအင်းကျင်းမိရိတ်တွေကဒင်းကားနဲ့ပုံစံချင်းတူတဲ့ ဆွေတင်းကားဆွဲရတခုအင်းအင်းဒါဆိုရင်မမင်းမျိုးဆိုတဲ့မိမဟာနဂါးတသိပ်ပါတဲ့ဆွေတင်းကားကိုဆောင်ရတယ်သူ့ရဲ့အသင်းတစ်ခုရဲ့ခေါင်းဆောင်ဖြစ်ရမယ်ဘီလာပြန်ဆရာစိန်တောင်ကျုပ်လောက်နီနီတွေးတက်ခေါ်တက်နေပြီကိုဗျာဒါပဲနေမောင်ပဲရောက်သွားပါလေမောင်အောင်မြင်ဒီမှာပါတခင်ကျွန်တော်နဲ့အိုင်ပီဟောဒီမစင်ဘုံကိုနန်းကြည့်နေတာပါတခင်โอ้ ဟိုက်စီစီသုံးတော့အလုံးကဒီလောက်အရေးကြီးတဲ့ပဲလွန်ထတွေရှာနေတဲ့အချိန်မှာသာဝလီနေမောင်ကမစင်မုံကိုနန်းနေတယ်ဆိုတော့ကဒါကြောင့်လဲနာမည်ကျော်ပေးတာပဲဗျာဥမောင်လေးကိုတတ်တဲ့လူသားသမားဟာအသားဝါမျိုးစီးနဲ့ကြောက်ကရောဂါလည်းရှိတယ်ကျင်းမီကိုတတ်တဲ့လူကတော့အုံနောက်ကောင်းသလောက်အင်မတန်ညံများပြီ ပင်လေရချမ်းမှာလှည့်လေကျစားနေတဲ့လူဖြစ်ရစစ်ပြင်ထိုးတဲ့နေရာမှာလဲချန်ပီယံလို့ခေါ်လောက်အောင်ကြွန့်ကျင်နေတူတယ်ဒီမှာတခင်အင်မတန်ပြင်းစရာကောင်းတဲ့ပုံမြင်တွေကိုပြောနေတယ်လူတယောက်ရဲ့စကားကိုနားထောင်နေမဲ့အစားကြီးစံဦးမောင်ကလေးအိတ်ထဲကတွေ့ရတဲ့ဟောဒီစာကလေးကိုတင်ပြပြစေတခင်တင်ပြပြဒီလို့ဆိုပပပြစာမှာမောင်းအောင်မြင်ဟုတ်ကဲ့ဦးမောင်ကလေးမမင်းဖြူနဲ့ငကားပစ္စည်းတွေလဲမယ
လာပြီနေမှာတစ်တာကိုတစ်တာနဲ့ပြန်လဲမယ်ဟုတ်ပါပါမမင်းပြူကိုပြန်လိုချင်သူကဲမမင်းပြူကဒီဇက်လိုင်းရဲ့အဓိကဇက်ကောင်ပရှူးခေါင်းပြအတင်းရဲ့ခေါင်းဆောင်ဖြစ်ရမယ်ဆိုတာမှတ်နေပြီမို့လားဗျမှတ်နေပြီမို့လားဘယ်လိုသဘောရတယ်လဲစပလင်နေမောင်သူတို့ထင်ထားတဲ့တရားခန်းတွေဟာတခုမှမဟုတ်ပါဘူး
ောင်းနေအထုတ်ပြပြီးအစ်စ်ပြန်စဉ်းစားဖို့ကြံပေးကြမှာ။ဟိုဗျာစင်းကောင်းကြီးတွေ့မှာတော့ချေရကိုရှာဖို့မလိုတော့ပါဘူး။ပြန်ချေရကိုရှာဖို့မလိုတော့ပါဘူး။ကြည်စံလုပ်ပြန်။ဒီမှတခေဒီမှတခေဒီအမှုရဲ့တရားခံအမှန်ကိုတစ်ဖက်ကကြကျွန်တော်မျိုးအပီးပိုင်ဖမ်းခဲ့ပါမယ်။အဲတဝဲကတ်ကိုအကြောင်းကြားပြီးအညိမ့်မင်းသမီးမမင်းဖြူကိုဖမ်းလိုက်ရုံပဲပေါ့။ဟုတ်တယ်ပဲ။တို့ခက်တယ်နော်ကျွန်တော်ကတော့တရားခံကိုတစ်ဖက်ကလည်းဖမ်းမပေးနိုင်ဘူး။ဖိနှွဲကလည်းဖမ်းမပေးနိုင်ဘူး။ဖမ်းမိဖို့လည်းမလွယ်ပါဘူး။ဖမ်းမိဖို့မလွယ်ဘူးဆိုတာကိုပဲဝန်းနေစွာပြောလို့ပါတယ်တခင်။ Oh, I came to understand for this one, aren't you? I say good morning. ယောက်ကနေမ嗯ခင်ဗျာဘာကြီးတွေ့နေလဲဗျာအကောင်မြင့်နဲ့ပြလက်ပြန်ဆရာစင်တို့ကတော့မမင်းမီကိုဖမ်းလိုက်ပြီဗျာဟောဟိုမှာမှုစနေလေးရဲ့ဗျ嗯အငိတ်မင်းသမီးမမင်းပြူယောက်ျားရင်ကြီးတယောက်နဲ့ကြီးစားထိတ်သည့်လူမိုက်တယောက်ကိုတတ်ခဲ့တယ်ဆိုလဲမမင်းပြူကျွေးရုပ်ကလေးလို့လှတယ် sleeping beauty ဒန္ဒာကြီးပုံရင်တဲကတန်းတိုင်းမင်းသမီးလေးစနူးပိုက်နဲ့တူပဲမမင်းပြူပါလဟာအင်းစင်စီရတီတည့်ရလားတည်ပါလေဘယ်တော့တတိကောင်းတဲ့တရားခံမဲ့ဖြစ်ဖြစ်ဟုတ်ကဲ့လားဘယ်တော့ကောင်းမာတဲ့တရားခံမဲ့ဖြစ်ဖြစ်အမှန်တိုင်းမပြောရင်ပြောအောင်လုပ်တဲ့နည်းကအများကြီးရှိတယ်ကြားလားအများကြီးရှိတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါပလိကြီးဟုတ်ကဲ့ပါကဲခုချိန်ကစပြီးငါမေးတော့မှာမှန်မှန်ပြောမလိမ့်နဲ့နော်မလိမ့်နဲ့ကျမမလိမ့်မဟုတ်ပလိကြီးအေးအေးဒီလူတတ်မှုနဲ့ပတ်သက်ပြီးမင်းဘာပြောမလဲဘာပြောမလဲကျမမမပြောချင်ပါဘူးပြောချင်ပါဦးရှင်လေလေမင်းဟာလူသောခိုင်းရဲ့ခေါင်းဆောင်ဟုတ်ဘူးလားမဟုတ်ဘူးလားဟုတ်ပါဘူးရှင်ကျွန်တော်မဟုတ်ပါဘူးပလိကြီးလူမိုက်ချင်းမီကိုနင်သိတယ်မဟုတ်လားနင်သိတယ်မဟုတ်ကျွန်တော်မသိဘူးကျွန်တော်မသိဘူးအမေငါ့ကိုလိန်တယ်ပေါ့ငါ့ကိုလိန်တော့ပေါ့ကဲလင်းအောင်ပဲလင်းအောင်ပဲဒီမှာကိုလိကိုနီကိုဟာနဲ့အလုတ်လုံနေတာကိုမနှောက်ရှက်ပါနဲ့တကယ်ပြောကြသတန်းဆိုရင်ကို့လူကစားပလိမရှိတယ်သူကအရာရှိဖြစ်တယ်ဗျအရာရှိဖြစ်တယ်အရာရှိတယောက်ကိုအရာရှိမဟုတ်တဲ့လူသောတိန်တယောက်ကဟန်တာဖို့အခွင့်အရေးပလိအဖွဲမှာမရှိဘူးဗျမရှိဘူးဟုတ်လိုက်လေကောင်မြင့်ဟုတ်ရမလားအရာရှိတယောက်ကိုမဟုတ်တာလုပ်နေတာဟန်တားဖို့ကျုပ်လိုလူဆိုးရင်းတယောက်မှာအခွင့်အရေးမရှိဘူးဆိုတာတော့မှန်တယ်မှန်ပါပဲမှန်ရမယ်ဒါပေမဲ့အဲ့ဒီအခွင့်အရေးအလုံးကျုပ်ရဲ့လက်သီးနဲ့ဒူးတွေမှာတော့ရှိတယ်ဗျဟဲ့ကောင်နင်းမောနင်းမောမင်းလူပါဝါနေတာကြာပြီမင်းကအချင်းမထားဘူးအချင်းမထားဘူးတဲဟုတ်ပါလားကွာဟဲ့ကောင်းဝင်ကားရဲဇက်လိုက်မင်းသားတို့ကားကချောင်းလုံးမျိုးကိုဆွဲထုတ်ပြီးချိန်လိုက်ပုံကားဖြစ်တယ်လက်မှန်ပါတယ်ကွာတော်မင်းဘယ်နဲ့လဲမင်းရှင်းမတော်နဲ့လို့ရှင်းမတော်နဲ့လို့ရှင်းတော်ရင်ပြစ်လိုက်မယ်မင်းဆောင်ရနေရှင်ဟဲ့မောင်ကြီးမောင်ကြီးမလုပ်နဲ့ကွာတော်မလုပ်နဲ့ကွာအိုးအချင်းချင်းကြီးပဲဗျာကောင်းမင်းဟာမလုပ်ပါနဲ့ဗျာမလုပ်သင့်ဘူးဗျာကဲကောင်းမင်းပြစ်လိုက်ဗျာခမရတတ်တိရှိရင်ပြစ်ပြီတော့ချင်းမင်းရှင်မတော်နဲ့လို့မင်းမတော်နဲ့ဆိုတော့မကြောက်ရမတော်နဲ့မကြောက်ရပါဘူးသင်ကမဟုတ်လို့ရမလားဟမ်မဟုတ်လို့ရမလားဘာက
ဒီနာကိုလူကတင်ညံ့လာနောက်ကိုမှတ်ထားမပြည့်ရဲပဲနဲ့တနတ်ကိုဘယ်တော့မှမကိုင်နဲ့နီးရတခါမှတနတ်တပြတ်ပါမလုံတနတ်ဆိုတာကြောက်တဲ့လူမှကြောက်ထားကုန်မြင်ပြီးတော့တနတ်ကိုနီးရတိုင်းသုံးလို့တင့်နေတာမဟုတ်ဘူးဗျဟောဒီလိုလက်တီမျိုးကတော့ဘယ်နေရာမှာဘယ်တော့သုံးသုံးဂျမ်းဖြစ်တယ်လို့ဘယ်တော့မှမဖြစ်ဘူးတဲကောင်းတဲကောင်းဒီမှာမမင်းမြူမမင်းမြူမှန်မှန်ပြောပါမမင်းမြူဥမောင်လေးအိမ်ကိုရောက်ဖူးလားရောက်ဖူးပါလေရှင်ကျမဒဝေကလာတော့ကိုဟောရာလွတ်လိုက်တဲ့လူရောင်ဆောင်ပြီးကျမကိုဖမ်းသွားကြတာပါဟုတ်ပြီမမင်းမြူကိုဖမ်းသွားပြီးဥမောင်လေးကဘာလို့အဲ तू ကဘာပြောလဲငကားတိုက်ကရတနာတွေပေးရမယ်လို့ပြောပါတယ်ရှင်မမင်းမြူငကားတိုက်ဆိုတာကိုသိတယ်မသိပါဘူးရှင်ကောင်းပြီခုမမင်းမြူလက်ထပ်တော့မယ်ဆိုတာကောဟုတ်ပါတယ်ကိုဩရာနဲ့လက်ထပ်တော့မလို့ပါကိုဩရာကိုဩရာဆိုတာဘယ်လိုလဲအရင်ကကျမရဲ့အညီနဲ့မှာအစစအရာရာကူညီနေကြတဲ့လူတွေပါကူညီနေကြတဲ့လူတွေဆိုတော့ကိုဩရာကြောက်ထဲမဟုတ်ဘူးပေါ့ဟုတ်ပါတယ်ရှင်အကိုမိုးတီနဲ့ကိုတစ်တာတို့လည်းပါပါတယ်ဘာကိုတစ်တာဟုတ်လား तू ကဘယ်လိုကူညီရလဲမမင်းကျမအကြိမ်မှာလူပြက်တနေရာလိုးနေလို့လူပြက်နေရာကနေဝင်ပြီးတော့ကူညီတာပါအကိုမိုးတီဆိုတာကောအကိုမိုးတီကတော့အစစအရာရာသူပဲကောင်းဆောင်တာပါပဲရှင်သူတို့နှောက်ကအခုပြန်มาလဲတည်သွားကြတာ3နှစ်လောက်ရှိပါပြီဩတည်သွားကြဒါနဲ့ကိုဩရာရဲ့ကိုမိုးသီးရဲ့ကိုတစ်တာရဲ့ဆိုတာဟာတငယ်ချင်းနေပေါ့ဟုတ်လားဟုတ်ပါတယ်အားလုံးလူမျိုးတွေနော်ဟုတ်ပါရှင်မိရတာအားနာပါတယ်မမင်းမြူအဲ့ဒီ3ယောက်ထဲမှာမမင်းမြူတကယ်မိတာရှိတာဘာတူလဲဖြင်းနိုင်ချူတာမမင်းမြူအိုးမမင်းမြူငိုနေတယ်ဖြင်းနိုင်ဖြေပါမမင်းမြူလေကျမတကယ်ချစ်တာကိုမူတီးပါရှင်အိုးဒါပဲမင်းသူတည်သွားတဲ့ဒီကျမကိုတခါမှချစ်တဲ့အရင်ရောင်ပြမတော်ပါဘူးရှင်မင်္ဂူပါနဲ့မမင်းမြူအကူမူးပြီးဆိုတာလေတည်သွားရှာပြီဆိုတော့အမှုပြီးသွားတဲ့အခါမှာကိုဩရာနဲ့လက်ထပ်ပြီးအေးချမ်းချမ်းနေကြပါဟုတ်ကဲ့ဒါနဲ့ဥမောင်လေးဖမ်းထားတဲ့စီကမမင်းမြူဘယ်လိုထွက်လာတာလဲဥမောင်လေးကိုယ်တိုင်လှုပ်ပြီးမြင်းလင်းနဲ့ပိုခိုင်းလိုက်တာပါဒါဆိုကိုဩရာအိမ်ရောက်လာတော့မြင်းလင်းသမားနဲ့မမင်းမြူမြောက်ထဲပေါ့ဟုတ်ပါတယ်ရှင်အင်းလမ်းမှာမြင်းလင်းသမားကမမင်းမြူကိုဘာမှမပြောဘူးလားစကားတလုံးမှမပြောပါဘူးရှင်မျက်နှာ우တော့ကျမမမှတ်မိလိုက်ပါဘူးအိုးဟိုးမောင်းအောင်မြင်ဘာဖြစ်နေတယ်လဲဘာမှမဖြစ်ပါဘူးမစ္စတာစတီဝတ်သနတ်ကိုထုတ်ကစားနေလို့ခဏလောက်ကျွန်တော်သိထားလိုက်တာပါအော်ဟိုဒါနဲ့တရားပလိကြီးနာမည်ကကျွန်တော်နှိမ့်မောင်ပါစားပလိနှိမ့်မောင်ပါစားပလိနှိမ့်မောင်နဲ့မမမီးဘီလုံးကမမညောမမညောမမညောစားပလိမမင်းမြို့မမပြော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 ဘယ်လိုလဲအပ်ပြီးဦးအောင်တင်မမမင်းကြီးမမင်းမြို့ကိုယုံတည်စစ်စစ်နေတာငါချင်းရှိပြီဗျာမမရမင်းကြီးခကြီးသွားနေတယ်ဆိုတဲ့ဇာပလင်နေမောင်လဲဘုရားမရောက်သေးပါလားမမခွင်းလုံးပြက်ွက်ပြင်းနေတဲ့အတွဲ SOV ရေးပြီးဇာပလင်နေမောင်ခွင့်ခေစားကိုကျုပ်စီပြင်ပါဗျာကောင်းပါပြီမစ္စတာစတီဝတ်ခစ်တယ်ဗျာတိတ်ခစ်တာပဲဗျာအေးဗျာကိုနင်းမောင်လက်တဲ့အမှုတိုင်းအားလုံးပေါ်လာကြည့်ပါပဲဟုတ်တယ်အမှုတလေမဝတာဘာပြုတ်လဲဗျာဟမ်စွန်တော့ဆိုတာဆရာဝင်လို့ပေါ့ဗျာနော်ဒါပေါ့ကိုတဲ့လူတိုင်းဘယ်ပြုတ်ပါမလဲဗျာကိုအခုလေလူနာလိုက်နာမပြောင်းတဲ့ရှင့်ရမယ်ဆိုလို့ရှိရင်ရှက်ပြီးထွက်သွားရမယ်ဆိုလို့ရှိရင်ဆေးရုံမှာဆရာဝင်တော့ရှိတော့မှာမဟုတ်တော့ဘူးကိုတော့ဗျာတမှုတလေလေးမဝတာတခါတည်းစံပြုတ်သွားရတယ်လို့ဗျာကိုနင်းမောင်ဟာအင်မတန်စိတ်သက်ကြံ့ခိုင်တဲ့လူဥက္ကိုကြီးဟုတ်ကဲ့ပြီဒီအမှုမှာ
တရားခံကိုသိနေပါရက်ကနေလက်ရမဖမ်းနိုင်တာကိုသူတိတ်ရက်သွားတယ်နဲ့ထင်ပါတယ်ဗျာအဲစုံတော့ကိုအောင်မြင့်ကတော့လေလက်မလေးတစ်ထောင်ထောင်နဲ့အောက်ချီတော်တော်လွတ်နေတယ်ဗျဘယ်လိုဘယ်လိုဘယ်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 နဲ့ဘယ်နဲ့ဘယ်နဲ့ပြောလိုက်တာလဲအိုက်ဘီဟမ်ဩဩကိုအောင်မြင့်မလားဟုတ်တယ်ဗျာဟုတ်ကိုအောင်မြင့်တို့လို့အောက်ချီကတက်လာတဲ့စုံတော့ကောင်းတွေရှိနေလို့ဟုတ်တယ်ဟုတ်လားဗမာပြည်မှာရာဇဝတ်မှုတွေမရှိတဲ့လောက်ကိုအေးချမ်းနေတယ်လို့ပြောနေတာပါဗျာပြောနေတာပါဟုတ်တာပေါ့ဗျာဟုတ်တာပေါ့ဟာတက်တာပါလားကွာဟုတ်ကဲ့ခင်ဗျာအာမမင်းကတီဟိုဒလလောက်အောင်မိပြီးကုကြီးတန်းကြီးလုံနေတာပေါ့လေဟုတ်လားကဲလာကွာဒီတစ်ခါကပူကြီးကျယ်တဲ့ပြဿနာဆရာကိုမိုးကြီးရေဟေးမမင်းမျိုးကိုဥမောင်ကလေးနဲ့ကြီးမီတတ်တဲ့မှုနဲ့ပလိမ့်နဲ့စုံတော့အဖွဲကဖမ်းလိုက်ပြီဗျဟာဒါဖြစ်တို့အစားမမင်းမျိုးကတစားခံပါပြီပေါ့အိုးဒါဆိုဘယ်ဖြစ်မလဲအဲ့ဒါလည်းဆိုတာကလာမယ့်ရှေ့အပတ်မှာနောက်ဆုံးရုံးထုတ်စစ်ဆေးမယ့်တရားရုံးတော်ကမမင်းမျိုးကိုတည်ရန်ပေးတော်မယ်လို့ကြားတယ်ဟာဒီလိုဆိုတို့ဗမာပြည်ကိုအများဆုံးလိုက်သွားမှာဖြစ်မယ်ပေါ့ကဲဒီကိစ္စကမင်းနဲ့ငါပဲရှင်းရမယ့်ကိစ္စဖြစ်နေပြီတဒါဟေးမင်းတေရမှကြောက်တယ်ဩဆရာကိုမူးကြီးကလည်းမင်းမှမေးရတယ်ပြီးတော့လဲပြီးတာပါပဲဆရာရဲ့ကျွန်တော်ဒီဟိုကိုဒုတိယအကြိမ်လာခဲ့တာကအေးမင်းတော်တယ်မင်းတော်တယ်တဒါတို့ဒီတစ်ခါဗမာပြည်ကိုသွားရမှာကကျိုးစင်ကိုသွားရမှာကွာအုံစံကျိုးနဲ့လယ်ပင်ဆွတ်တဲ့အခါရမှာပဲကျွန်တော်ကြောက်တာပါဗျ။အေးမင်းဟာငါထင်တာတဲ့တောင်ပို့ပြီးတော်နေတယ်တစ်တာကြီး။ကဲတို့အလုစရရ။ပထမအလုကတို့ပိုင်တဲ့ပစ္စည်းတွေယရနာတွေကိုဆေးရုံတွေစာတင်ချောင်းတွေသာသနာရေးအဆောက်အဦတွေကိုအတွက်လှူခဲ့ရမယ်။အေးဒုတိယအလုကမင်းနဲ့ငါဟောဒီတီဟိုကဘုန်းကြီးတော်ပါစီမှာအရှင်လက်လက်တရဏဂုံတင်ခဲ့ရမယ်တစ်တာ။ဗျာ။တို့ဟာမကြခင်မမင်းပြူအစာကျိုးပေးခံရတော့မယ်လူတွေမဟုတ်လားကွာ။အောင်ဘူရွာစွာတသီတူဝရဏံဘာဂုဒေဝစရတ်ဒီမဟီဒီယိုယိုနာတ်ပြာကျူဒယတ်တရံဒါမပရံပရမပရိသံပရမီစွမ်ဝိကနာဒိနာကံစာတံမုစတံတံတံနန္ဒကံစူရာစုဝိန္ဒရေစတံဘေဣစတောတံစတောမိပရတပ္ပံစူရာပတ်နာတိကနေစံဂိကနေစံမင်္ဂလာယနံပရမ္ဒမပရမ္ပမပရိသံပရမိသံဝိကနာဒိနာကံစာတံမုစတံတံတံနန္ဒကံစူရာစုဝိန္ဒရေစတံဘေကျမောင်လေအစ်တော်ယောက်ျားကြီးလည်းကိုတက်ခဲ့တယ်ဆိုရယ်လူတက်ပြေခံစရာဖြစ်လို့ဖြစ်နိုင်လားမလားအေးအစ်တော်နာမည်လေးနဲ့လက်အောင်ဖြူခုခုနန်းစံစံလေးဆိုရယ်စက်တည်းကလည်းရှိပါသေးတယ်ဟဲ့ဒါတော့ချောတဲ့စက်တည်းရှိတဲ့ပငယ်မဟာလူတက်တည်းခံလို့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးနောက်ဆုံးတရားစီရင်မယ့်နေ့မှထင်ပါရဲ့ဗျာပလိမင်းကြီးကမစ္စတာစီဝတ်ကစုံတော့ပဲပလိဖက်အရာရှိတွေပါစီရင်ချက်ကိုနားထောင်နေလိုက်ကြပါစင်ရဲ့ချမယ်ညီမအမူဤလက်သက်တရားခံဖြစ်သောလူသက်တရားခံမမင်းမြူသည်လူသက်မှုကိုအမှန်တကယ်ကျူးလွန်သူဖြစ်ကြောင်းအချက်အလက်များခိုင်းလုံသည်ဖြစ်၍ရာဇသက်ကြီးပုံမှ300နှစ်အရတသက်တကျွန်းသို့မဟုတ်တေရန်ချမှတ်ထိုက်ပေသည်တို့ရာတွင်မမင်းမြူသည်အမျိုးသမီးတူဖြစ်နေသဖြင့်တညာတဲ့ရောင်းကိုလည်း
ဤယုံတော်မှစဉ်းစားခဲ့ပြီ။တို့ရာတွင်အမျိုးသမီးတူဖြစ်ခြင်းကြောင့်ပြစ်ဒဏ်ကိုလျှော့ပေါလိုက်ပါကနောင်အလားတူရာဇဝတ်မှုများတွင်ပြစ်ဒဏ်လျှော့ပေါစဉ်အမျိုးသမီးများကိုပြစ်မှုကျူးလွန်ခိုင်းစေကြမည်ဖြင့်တရားဥပဒေနှင့်ပြစ်ဒဏ်သည်ယောက်ျားမိန်းမဟုသောလိန်ခွဲကြမှုဆင်းရဲချမ်းသာခွဲကြမှုမရှိဘဲတပြေးတည်းညီညာစွာရှိသည့်အတွက်လူသတ္တရခံမမင်းမြူအားဤယုံတော်မှတေတံချမှတ်လိုက်သည်ဖြစ်မှဖြစ်ရလိမ့်မယ်ငါနဲ့ရင်နာလိုက်တာတနာပါလေဟဲ့ငငယ်ရွယ်လေးနဲ့နော်ဒုက္ခပါပဲနှမျောစရာကောင်းလိုက်တယ်ကလေးမနဲ့ကွယ်မမင်းမြူကိုလှုပ်လိုက်ပါတကယ်တရားခံစစ်ဟာကျုပ်ပါပဲကျုပ်နာမည်မိုးသီးလို့ခေါ်ပါတယ်ကျင်းမီဆိုတဲ့လူရဲ့ယင်ဝါကိုဟောရီဓာနဲ့ကျုပ်ကိုယ်တိုင်ထိုးခဲ့တာပါမမင်းမြူကိုတေရန်ပေးတော့မယ်ဆိုလို့ကျုပ်ဒီဟိုကနေလာခဲ့တာตาญูนูเย็นๆนี่ตะเข้กูยกช้าช้อๆเลยลูกอ่ะล่ะโดดๆเลยไปอยู่มูเปียยงแรงงานจะวิสุงเนี่ยสุดแล้วยกชินเมนาล่ะอ้อมไม่ได้เอตูก็เบ็ดเนี่ยวนไปอภัคคันเนี่ยเปียมาลีฮะลูกอุ๋งแค่กันเนี่ยรอบเดียวถั่วล่ะเปียมาโหล่ะมามิ้นบิวโกถั่วไล่จ้ะบ่าอูหมองเล้โกจุกกูไรฮอดิดาเนี่ยโทษตักแค่ล่ะจุกนำเมติดตาจุกกูไปพ้านจ้ะบ่าเปียหือดีตังเงาก็แล้วทุกคนดูเอียคันซวยบาล่ะฮ้อๆลูกอุจาเรกะนอกเดียวโทษน่ะเนาะฮ้อดีลูกจีอ่ะอเวซาก็แลอสุอนุไอ้อสุจีเนี่ยกระงซาเวล่ะอายุเวล่ะเออตีเอียคันเนาะห่มไม่เทินหรอกลีอายุจีลูลูกระงซาจีลูลูเนี่ยลูกจีก็โมดิซูเรลูเนี่ยติดตาซูเรลูจะผิดเข้าไปดอပြိတ္တကြီးများခမကျွန်တော်သာပလင်းနင်းမောင်ပါသာပလင်းနင်းမောင်နဲ့မမီးမြူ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 သာပလင်းမောင်နဲ့မောင်နဲ့မမီးမြူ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 သာပလင်းနင်းမောင်နဲ့သာပလင်းနင်းမောင်နဲ့မမီးမြူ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 သာပလင်းနင်းမောင်နဲ့မမီးမြူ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 မမီးမြူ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 အားလုံးခင်ဗျာအခုကျုပ်တို့ရဲ့တရားခွင်ဟာတကယ်တရားခွင်အစ်စ်မဟုတ်ပါဘူးဖန်ပြလုပ်ထားတဲ့တရားခွင်ပါမမင်းမြူအမှုကိုရုံးထုတ်ပြီးစစ်ဆေးခဲ့တာဟာလဲ၅ချိန်ရှိပါပြီအဲ့ဒါလဲတရားရုံးအစ်စ်မဟုတ်ပါဘူးကျုပ်တို့လှုပ်ထားတဲ့ဟန်ဆောင်တရားခွင်မှာအဲ့ဒီလိုပြုလုပ်နိုင်အောင်ဟောဒီဟိုက်ကုတ်ရုံးတော်ကြီးမှာတာဝန်ရှိတဲ့ပုဂ္ဂိုလ်အချို့နဲ့ပလိတ်ဖက်ကစုံတော့မင်းကြီးပလိတ်မင်းကြီးတွေကစီစဉ်ပေးပါတယ်အဲ့ဒီလိုစီစဉ်ပေးဖို့ကိုလည်းအခုရောက်ရှိနေတဲ့ပြိတ္တကြီးလူလူကြီးရဲ့မိတ်ဆွေစာပလင်းနင်းမောင်ကစုံတော့မင်းကြီးဂရပင်ကနေတစ်စက်တင်ပြခဲ့ပါဒီလိုမလုပ်ရင်မိုးသီးနဲ့တစ်တာဆိုတဲ့တေခံအစ်စ်ဖြစ်တဲ့လူနှစ်ယောက်ကိုဖမ်းမိဖို့မလွယ်ဘူးဆိုတဲ့အကြောင်းအမှုရဲနဲ့တကွတင်ပြခဲ့တဲ့အတွက်ကျုပ်တို့ကအခုလိုပြုလုပ်ခဲ့ရပါပိဋကကိုလှည့်စားဖို့မဟုတ်ပါဘူးဒီမှာဆောင်ရွက်ကြတဲ့နှစ်ဖက်သောဝက်လုံတွေကလည်းတကယ်ဝက်လုံတွေမဟုတ်ကြပါဘူးပိဋကကပုံကိုယ်တွေပါပဲဒါပေမဲ့ကောလိပ်တုံးကလောကိုတည်ယူခဲ့တဲ့လူတွေပေါ့ဗျာကျုပ်ဆိုရင်လည်းပြင်းမနာကပလိတ် DSP တယောက်ပါဆက်ရှင်တရားသူကြီးမဟုတ်ပါဘူးကိုပိုးဒီကိုပိုးဒီမသိဘူးနော်တသက်ပြန်မတွေ့ခင်ကလမ်းကိုသွားခဲ့တဲ့လူဆိုတော့တီးပြီလို့ဆိုတာတခါဝကြပါတယ်မမင်းကြီးရဲ့ဟောဒါနဲ့ကိုဟောရာတယောက်ကမဆရာကိုမိုးဒီဟိုဟောရာကျွန်တော်ဒီမှာပါဆရာပြန်ပြီ
တွေ့ရသေးလို့ဆရာဒါဘောကွာရရဲ့ကျုပ်တို့မှဖမ်းမခံရင်မမင်းမြူဟာရေရင်နစ်သွားမှာဗောဗျာဟုတ်ပါဆရာဟမ်မမင်းမြူအတွက်ဖမ်းခံမှုလာတဲ့ကျုပ်နဲ့ကိုတစ်တာဒီတခါတော့တကယ်ကိုသွေရသွားတော့မှာကွာရရေသွေရသွားတော့မှာဗျာသေလူပြောလိုက်တာလဲကိုမူတီရဲ့ဖြစ်ရလေဆရာကိုမူတီရဲ့ဆရာကိုမူတီကတရားမင်းလေဗျာမမင်းမြူဒုက္ခရောက်ပြီဆိုရင်ပဲသူ့ရဲ့ဗန္ဓုကပလာမြတ်ကြောက်ဖြာကတင်းမာလာလေတော့လာပြီးကြဲရတာပေါ့ကိုဩရရဲ့ဟုတ်ပြီသူကတော့တရားမင်းကိုအကျိုးပို့လို့ရတဲ့ဝိတိတုံနဲ့သားလေဗျာကျေးကြီးပါဗျာဟောကိုတိတာလားဗျာခမားအသားတွေခင်းငယ်တွေဝါနေပါလားဘလို့ဖြစ်လို့ကျုပ်အမေကရွှေမုံစားပြီးငွေထားလို့မဟုတ်ဘူးကိုဩရရဲ့စီဂျုံနဲ့ကြောက်ကက်ယောဂဖြစ်နေလို့ဗျဖြစ်နေလို့ဖားပလဲနှင်းမောင်ဆိုတာခမားကိုအေးရနောက်ဆုံးကျုပ်ကိုလက်ထိတ်ခတ်တဲ့လူဟာဗမာပြည်မှာအတော်ဆုံးဖြစ်တဲ့စားပလင်းနှင်းမောင်ဆိုတဲ့စုံတော့အကျော်ဖြစ်နေလေတော့ကျုပ်အဖို့ကြိုးစင်မဟုတ်ဘူးခြေချင်းနဲ့နဲ့ကြည့်တက်သွားနိုင်ပါပြီ။ဒါပေမဲ့ကိုရင်ကရဲ့ဗျာအဲ့လေဟိုကိုမိုးဒီရဲ့ကျုပ်မှသာလွတ်ပေးနိုင်တဲ့တကူအာဏာမျိုးရှိရင်ဟုတ်ကဲ့ကိုမိုးဒီကိုမမင်းယူနဲ့တခါလေးလက်ထပ်ပေးပြီးအခုပဲလွတ်လိုက်ချင်သားပါလေဗျာယုံပါတယ်ကိုနှင်းမောင်ရဲ့ကျုပ်ယုံပါတယ်ကျုပ်တို့ကိုလက်ထိတ်မခတ်ပဲ CID ဝင်းတော့မှဧကောင်းဆောင်ကောင်းနေလို့လွတ်လွတ်လပ်လပ်ကျွေးမေးပြည့်စုံထားတဲ့ဟောရီကကိုနှင်းမောင်ရဲ့စေတနာကိုကျုပ်လေးစားပါတယ်ဗျာတကယ်လေးစားပါတယ်ကျွန်တော်ရဲ့ကိုတစ်တာရဲ့ကိုရေးဆောင်လို့ခေါ်တဲ့ကိုဩရာရဲ့ပြီးတော့ဟောရီမမင်းမျိုးပါဝင်ကျွန်တော်တို့၄ယောက်ရဲ့ဘဝဖြစ်စဉ်နဲ့ဖက်ဆူချက်တွေကိုတော့အပွင့်လင်းဆုံးအယိုးသားဆုံးအမှန်ကန်ဆုံးအသေးစိတ်အစ်စ်စီခံပါလေဗျာကျေးဇူးတင်ပါတယ်ကိုမိုးဒီခင်ဗျားတို့၄ယောက်ရဲ့ဘဝအကြောင်းနဲ့ဆွဲဆိုချက်၄ခုကိုပေါင်းမှထူးဆန်းတဲ့ဇလန်းရှိတပုတ်ဖြစ်လာနိုင်ပြီဆိုတာသိလို့အခုလို့ကျွန်တော်စီစဉ်ရတာပါဟုတ်ကဲ့ခင်ဗျားတို့မှုတွဲကြီးကိုတော့ကျွန်တော်ဒီလိုနာမည်ပေးမယ်လို့စိတ်ကူးထားတယ်ဗျာဘယ်လိုများပါလဲကိုနေမောင်မမင်းယူမမှန်ပြောလို့လေမမင်းယူမမှန်ပြောဟုတ်လားဟုတ်မမင်းမြူမမှန်ပြောတယ်မမင်းမြူမမှန်ပြောဟုတ်ပြီဟုတ်ပြီဟုတ်ပြီစာပလင်းနဲ့မောင်လေးမမင်းမြူမမှန်ပြောစာပလင်းနဲ့မောင်လေးမမင်းမြူမမှန်ပြောမမင်းမြူမမှန်ပြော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 မမင်းမြူငိုနေတယ်ငိုပါနဲ့မမင်းမြူတိတ်ပါတိတ်စမ်းပါမမင်းမြူမငိုရဘူးဟုတ်လားဟုတ်တယ်မမင်းမြူပြောရတဲ့အကူမောင်းတည်းရဲ့မမင်းမြူရင်းနေဝင်းကြည့်စမ်းပါအကူမောင်းတည်းရဲ့မမင်းမြူမဖြေမရှိဘူးပဲစောစောမမမင်းငိုပြရစေမမမင်းဝါအငိုပြရစေကုမွန်ဒီရဲ့မမမင်းဒီမှာကြည့်တာမမမင်းမမမင်းဒီမှာကြည့်တာမမမင်းမ
ဟောဒီကျုပ်လက်မောင်းမှာသွားလျာအမြဲတမ်းခြိထားတဲ့ထမကြောက်ပလဲပတိလေးကျုပ်ဘယ်ဘဝရောက်ရောက်မမင်းကြီးကိုအမြဲတမ်းသတိရနေမယ်ဆိုရုံအမှန်ကတော့မွေးတယ်ဆိုတာလည်းမဆန်းဘူးသေးတယ်ဆိုတာလည်းမဆန်းဘူးတွေ့တယ်ဆုံတယ်ကြုံတယ်ကွဲတယ်မုန်းတယ်ချစ်တယ်ဆိုတာလည်းအမှန်တော်တော့ကိုမသိရဲ့နေရဝိမတရားရှင်ကြီးကိုမမင်းကြီးကိုကြည့်ကြည့်ပါလေမမင်းကြီးကိုမသိဘူးချစ်တယ်မမင်းကြီးကျုပ်ကျိုးစင်ပေါ်ကိုဖြောင်းဖြောင်းတန်တန်ကြီးတက်သွားပြရစီကျမငွေကလေးကငိုတတ်တဲ့ကောင်မှုဘူးမမင်းကြီးဟောဒီကဘာမောင်ကျုပ်မျက်ရည်တစ်စက်ကိုလိုက်ရှာဖို့ဆိုတာမလွယ်ဘူးဘယ်လိုဘဝမျိုးပဲရောက်ရောက်ကျုပ်အားလုံးကိုပြုံးနေပြချင်ရည်ရေပြချင်တယ်မမင်းကြီးကုမဒီရဲ့ပါရမီမင်းနဲ့ဟာရီမီမင်းမျိုးရောငိုစရာရှိရင်လေကျွန်တော်ကလည်းပွင့်သွားငိုလိုက်ချင်လေရည်စရာရှိရင်လေရင်ပွင့်သွားအောင်ရည်လိုက်ချင်လေကောင်မဒီယမမင်းဒီချစ်တယ်စင်နာကြည့်တမကောင်မဒီရဲ့မမင်းမြေချောင်းကောင်မဒီဒုက္ခရဲ့မျိုးမျိုးရောက်ရောက်နေမကဘူးအခုရှုံးစင်မှာသင်ရမယ်ပြည့်စရကဲမမင်းမြူငိုငိုအားရအောင်လားငိုပြီးတော့မမင်းမြူအဲအားရအောင်ကိုပြီးရင်ကျိုးစင်ပေါ်တက်ရတော့မယ်အကူမူးဒီအတွက်နောင်ဘဝအထိယူဆောင်သွားနိုင်မယ်ချိုမြငင်းကြတဲ့အပြုံးမူးတပွင်တော့ပြုံးပြခဲ့စမ်းမှာမဖြစ်ဘူးမမင်းပြုံးတာအကူမူးဒီကြည့်စမ်းမရနင်းစမ်းမရစီအချစ်နော်နော်မမင်းမျိုးပြုံးလိုက်စမ်းပါဟာကိုရင်ကနဲ့ညိုသိတူပြန်ရောက်လာကြပြီလားဟမ်ဟုတ်ကဲ့ဟုတ်ကဲ့ပါဠိလိုခေါ်ပါလားကနော်ရဲနော်ကြောင်းသားကိုခေါ်တာခေါ်ပါလားကိုရင်ကနဲ့ဆောက်ရညိုသိတူပါလားပြန်ရောက်လာကြပြီနော်นี่สมองหอกกองไปดูดิไปดูไปดูได้หอกกองนี่สมองไปเนี่ยกะละเซร่าอองเนี่ยกองอ่ะลิเอ๊ะส่อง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 มาป่าวล่ะฮะเดี๋ยวไปดูเอ๊ะส่องกูรู้เกษตรพี่แกพี่ล่ะโปรเฟสเซอร์กูใส่ฟว้าโปรเฟสเซอร์กูใส่ฟว้าพี่แกบาพี่ครับเกษตรเนี่ยอ้าแล้วเราจะพี่แกบาพี่โอเคพี่แกบาพี่แกบาจะไม่ပြောหูล่ะพี่รอแล้วพี่รอมาเว้ยลิพี่รอแล้วพี่รอมาเว้ยลูกเอ๊ะอ๋อเนงกูลูกဒီကတော့ကျိုးစင်ကိုကြကြလေးမထင်နဲ့ဟုတ်တယ်ဆရာစိတ်ဖွာရေဒီတခါတော့ကျိုးစင်ကိုတက်ဖို့လာခဲ့တာပါပဲဆရာတပည့်ညိုသိလဲကျုံနေအတူဂျိုးပြခါမှာပါပဲလေဟုတ်ကဲ့ဟုတ်ကဲ့အော်အုံးဆန်ဂျိုးနေတော့မလုပ်နဲ့ဘူးဟုတ်ကဲ့ဟုတ်ကဲ့မလုပ်နဲ့မလုပ်နဲ့ချိုးကရားတာတဲ့ဟုတ်ကဲ့တရုတ်ဆရာမူကြီးရတဲ့အန်ဆရာကောင်းနေလို့ဒီပဲကျိုးစင်တက်ရမှာကိုဟိုတယ်တက်ရမှာကြနေရပဲဟယ်လိုဆာဗလင်းနေမှာမလားမလီလေးခင်ဗျားနေဗျာကျုပ်ကိုနှောက်တောင်မဆက်ပါလားနှုတ်ဆက်မှာပေါ့ကိုလူနှုတ်ဆက်မလို့ပါဗျာကိုပါခင်ဗျားစကားပြတ်သွားမှစိုးလို့ကျုပ်လည်းထင်တော့ထင်တယ်ဗျာကိုရင်ကကိုထောင်နဲ့ပြန်သွင်းနိုင်တဲ့လူကတခြားလူတော့မဖြစ်နိုင်ဘူးဆာဗလင်းနေမှာမဖြစ်ရမယ်လို့သူတွက်နေတယ်ကိုရင်ကရေခင်ဗျားလည်းတကယ်တော်တဲ့လူပဲဟွန်းကျုပ်ကလည်းမှားလိုက်ဖို့မေ့နေတယ်ဗျအပြင်းမရသွတ်မှုကျွတ်လွန်တော့မယ်ဆိုရင်ဟောဒီဆာဗလင်းနေမောင်ဆိုတဲ့လူကိုအရင်သတ်ပြီးမှဖြစ်မယ်ဒီလူရှိနေသေးတော့တဲပြီးမလွယ်ဘူးနော်ကိုရင်ကတဲပြီးမလွယ်ဘူးဆရာကိုသိဖို့ကိုရင်ကနာမည်ပြောင်းထားတယ်ဗျသူ့နာမည်ကကိုမူသီလို့ခေါ်တယ်ဟောမူသီဆိုတဲ့နာမည်ဟာတခါကကျုပ်ကိုဆာဗလင်းနေမောင်လာဖမ်းတော့ကဆာဗလင်းနေမောင်ကသူ့ကိုသူကမ္မထမ်းဆရာမိုးသီဆိုပြီးနာမည်ပြောင်းခဲ့ဘူးတာပဲကဲ
ကျားတို့မိုးသီးနှစ်ယောက်ပြေကြတာပေါ့နော်ရှာကူစိတ်ဖွားရင်ကြာကျုပ်တော်လို့ကိုမိုးသီးကိုမိတာမဟုတ်ဘူးဗျဟုတ်လားကိုမိုးသီးကမမင်းမျိုးကိုတနာလို့လာပြီးအဖမ်းခံတာပေါ့အင်းကိုမိုးသီးဟာတကယ်လူတော်ကြောက်ပါဗျကျုပ်လည်းစိတ်မကောင်းပါဘူးကဲစာမလင်းနေပါလေပြန်မယုံတော့ပြန်မယုံတော့ပြန်မယုံတော့နော်ကဲအိုက်ပြီးတော့ပါကုန်နေမှာ ဝရန်လေးနဲ့ထောင်ကထွက်ပြီးခဲ့တဲ့ကိုရကိစ္စတင်ငန်းကြောင့်ကကဖမ်းပြီးအမှုဖွင့်လိုက်မယ်လို့ဟုတ်ကဲ့ပထမအမှုကအမှုမှားကြီးဗျဟုတ်ကဲ့ရှင်းနေကောင်းကောင်းနဲ့ရှောက်နိုင်ရင်လွတ်နိုင်ပါလိမ့်မယ်ဗျညို့ဟိုနေသားမအောင်ကိုနေမအောင်ဟိုခမည်းကကြုတ်ကိုမှားနေရအောင်ဟိုဘယ်သွားအောင်မလို့လဲဗျဟင်အမှုကကြလာပြီဗျ ပြီးတော့လဲပြီးတာပါဗျာပြီးတော့လဲပြီးတာပါပဲခင်ဗျားတို့အားလုံးကိုကြုတ်ကန့်ွက်တယ်ဗျခင်ဗျားတို့အားလုံးကိုကြုတ်ကန့်ွက်ပါပြည်လို့လို့ဗျဒီပြီးတော့လဲပြီးတာပါဘဲဆိုတဲ့စကားအကျုပ်မှတ်ပုတ်တဲ့စကားဗျဟုတ်ဟုတ်ဟုတ်ဘယ်လိုလဲကြုတ်ကိုပိုင်စကားအဲကဲဆိုတော့ဘယ်လောက်ပဲခင်ဗျားတို့ကပြီးတော့လဲပြီးတာပါပဲပြောပြောခင်ဗျားတို့ပြီးကျင်တိုင်းလဲမပြီးဘူးကြုတ်ပြီးကျင်တိုင
le bira ba be so de piro le bira ba be so de chou nyin ya neiban go yauk ja ma byo ta du tong nyin kho lai ba de professor ku saip phwa ye sa ye sia min tain kha ye wudu ji du wa bai ne cinar gita sa so mong jin mong ye atan yauk shin phit de da be u te dan do ye a chu thot lo mu a pi sin မမင်းမျိုးမမှန်ပြောပြတဲ့တတိယဇသိမ့်ပိုင်းမှာပါဝင်ထားကြတဲ့အတန်သောက်ဆောင်များကတော့ရုပ်ရှင်မင်းသားအကယ်ဒမီကောလိပ်ကျင်တွင်ရုပ်ရှင်မင်းသားရောဇော်လင့်ရုပ်ရှင်မင်းသားအောင်လွင်ရုပ်ရှင်မင်းသားဓာတ်ပြင်းလင့်အောင်အကယ်ဒမီသိုးရွှေအကယ်ဒမီအန်ကျော်အကယ်ဒမီဦးကျော်လို့ဇော်ခင်လေးစွေတည်တံ့ရှင်ပကြီးလေးဝင်းနဲ့ရုပ်ရှင်မင်းသမီးရောချော်ပြုံးလို့ဖြစ်ကြပါလေ။သဝင်တည်သချင်းများကိုရုပ်ရှင်မင်းသားဇော်လင်းရုပ်ရှင်မင်းသမီးချော်ပြုံးကြည်ရောဆိုတော့ဇော်မင်းလေးခက်တရားတမချိုးမုံမင်းရမုံစိမ့်များတို့ကစီစိုးပေးထားရပြီးအေဝမ်ဥစံဥခင်ဥနဲ့အဖွဲ့ကသူ့အတန်ဖမ်းယူပေးထားကြပါကြောင်းဖြစ်တော်တာရှင်ဘုန်းတို့ခင်ဗျာ။